ngeten di Jemaya, Sonia Bagano. Ini rumah luar loh. Lalu ya. Aye, tapi ini bayar dong. Obi, aku belum yolo. Tapi ini bu, belajar ni tu. Ini belajar lah, ini belajar lah. Apa daya barai, no? Alena barai, itu baru belajar lah. Baru tu leh sih, no? Tadi soalnya, jadi ani ini belajar lah, jadi dalam tu leh. Oi, tu punya tu jalan lembut dia, no? Eh, tu punya tu eh, dia tu diluli, dia naya buku eh, jika tak beli jalan tu belajar efek, jadi anak ni job, no? Wanita barai tu punya tu dia lah, jadi tu, namun lagi ni tu ada tu. Nampaknya ini lari ni ada ni ada bukan ni kan? Jangan lari ni. Kalau lari jam jam itu ini lari ni ada, nampak lari ni ada apa? Biasa ni tu kan? Jodoh nol, jodoh apa? Ayat debat orang yang kita, lawan kita ni. Ayat debat orang itu lawan kita ni tu kan? Oh. Aili itu lagi seorang lagi. Kalau saya dua orang kalau dia nak, dia ni tinggi ni rupanya. Dia ni tinggi ni miram juga. Jadi ni saya dua orang lalu. Oh, cuma lekas seorang lagi mana lalu jadi ni. Dia ni tinggi ni sekarang. Eh, cuma lekas lalu jadi. Dia ni ni nampak ni gaya macam. Ini bahasa negara. Oh, jadi ini juga ada cara bukanya ni jawab tu. Eh, jadi ini juga ada cara bukanya tu. Jadi, jika kita yang dekatnya tapi pola, dia pola dia. Kita beri leju tu alam. Jadi, mana tu yang ini salah siapa? Jadi, mana ini? ก็เราจะรู้เราจะรู้เราไม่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 รู
Aku baru punya rezeki aku tidak nanya nanya aku tidak mengelak mengpidato kan aku hari itu kalau no era itu sih mistro era ya ada mandanila ulu pada dia no ah mengelak mesin ni dia sama mengelak tu dia tujuh lah bidari mesin ni lu mulu dari dia ni cakap ni dia sama dia no pidato kan tujuh lah มันจะมีลูกใช่เดี๋ยวมิตรตุกันก็เลยมาดามุกเวลาตุกันก็เลยมาดามุกเด็กเราใช่ตุกันก็สุดแล้วตุกันก็สุดแล้วสุดแล้วก็ที่มีลูกเดี๋ยวชาบีก็ที่มีพอพี่ว่าที่มีเลยพี่ยังโอ้โหเนาะเรียบเยอะกว่าที่มีสุดแล้วเด็กเอ้ยที่มีเนี่ยกู ที่ข้าพเจ้าทำได้ที่ข้าพเจ้าทำได้แล้วเป็นเด็กดูมาดูดีอย่างเอร่าเรียกูจีริเจ้าทำมาทำยาทำผิวไม่ดีเอริสารีกูเจ้าทำเจ้าทำแล้วบ้ามันผิวเอริสารีกูเนี่ยมาลูกเป็นลูกยัง เอาไอ้ลูกมีลูกที่ได้ไปเลยตัวแต่เจ้าอาญาแต่เจ้า
အဲအဲ့လိုမျိုးလို့ဆိုတော့အာမြန်မာလူပြန်တတ်တဲ့အနေထားတော့ရောက်တယ်ဆိုဘာဖြစ်လို့လဲဆိုရင်သူလွဲထားတယ်သူတို့ဘာလွဲထားတယ်လဲလို့ဆိုတာလေးကိုများတို့ဒီချာချာသူပြီးကြပါဗျာ။ဘုရားနေပြီးတော့သမထကဘောဓနာတုတ်္တာဟောတဲ့အခါမှာယန္တို့ရေအဲတို့ယန္တာကိုဖြစ်ပြီးပါဗျာ။အဲ့ဒီကနာပါအဲဒီကိုညတော့ရှင်မအတ္တဒီကိုရှင်ဝါပါတော့သာရှင်နာပါဟုတ်အဲ့ငါပါယံမဖြစ်သေးပါဘူးဒါလို့လည်းပဲဒါလူမဟုတ်တော့ဘူးသူကလူမဟုတ်တော့ဘူးဒါလူရေလုံးကြိုင်စားတော့ပြီးမဟုတ်ဘူးတို့ကသူ့ရဲ့အတ္တိတရားရဲ့သူ့ရဲ့အမြင်များကပဲကိုယ့်ကိုယ်ကိုဥချုပ်ပြရတော့သိသိငွေရတဲ့တော့သူကလုံနေတယ်ဘယ်ဥချုပ်သူ့အောက်မှာတို့မနေဘူးအဲ့ဒီဥချုပ်သူတွေကိုလည်းပဲသူကနေပြီးသူ့ကိုဥချုပ်ပေးဖို့အတွက်အခွန်ဘာသာတွေလည်းပေးအောင်လို့ပြင်ဆင်ရတယ်အဲအခွန်ဘာသာမသွေးတယ်လို့သူတို့ကနေပြီးကြီးစိုးနေတဲ့အလုပ်တွေလည်းဘယ်အလုပ်မှမလုပ်ဘူးအဲကြောင့်မို့လို့သူကတော့ယဟန်တော့ယဟန်လို့ပြောရတာပေါ့အဲလိုလည်းသူတို့ဘုရားဝါဒာမှာမဖြစ်သေးတာဆိုဘုရားဝါဒာယဟန်ကိုဆွဲဟာမျိုးလို့ပြန်သွားမှာဆိုလို့ယဟန်လို့တော့ပြောလို့မရဘူးပေါ့ဘုရားတော့ပေါ်လိုက်တာတော့ပြိတ္တူကြီးပြိတ္တူကြီးဟုတ်ပါရဲ့နော်အဲတကယ်ကြတော့အဲ့လိုဟာတော့ပြင်သူ့ရဲ့သာသနာနဲ့သူနေတဲ့သူတွေဆိုတဲ့အလူအဖက်ကြီးဝင်မဟုတ်တဲ့အတွက်သူတွေဆိုလိုက်တယ်တော့ရင်တော့လူသားတို့ရေးလူသားတို့ရေးနဲ့ပုံမှာပေါ့တော့အဲ့ဒီသူတွေကိုသူပထမဆုံးတဝက်ကြလေးမှာပြောခဲ့တယ်ဣတိကျကျတော့သူပြောခဲ့တာတော့ဟုတ်ချင်တာဟုတ်ချင်တာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကတော့တရားရဲ့တရားတွေကိုဘုရားပဇတ်ထရားနေပြီးတော့ဒီမိသားစုကြီးကြောက်ပြောလိုက်ဒီသားစုကြီးတွေကနေပြီးတော့ဒီလူမျိုးလို့ညာဟောတာကြီးဦးတယ်လို့ပြန်ပြောတယ်ပြန်ပြောအဲ့ဒုတိယလူကလည်းပဲဆက်ပြီးတော့အဲ့ဟောတဲ့တရားကိုတောက်ထားတယ်ဟုတ်အဲ့ဒီသူကနေတတိယလူတတိယလူသရုပ်ခမြေသူသားလူသူတို့တရားကြားတာဆိုတော့ကောင်းကြည့်ပြီးတော့တောင်းပါမယ်ဒါပေါ့ဒီရောက်နေရောမှာပေါ့လို့ပြောပါတော့အဲ့လိုပဲဒါလည်းသူကနေပြီးတော့ပြောလိုက်တယ်ဒါလည်းပြောဝကြတော့အတိအကျမဟုတ်တော့ဘူးလို့သူပြောပါဗျာနော်ဝကြတော့အတိအကျမဟုတ်တော့ဘူးလို့ဆိုတော့ဗျာပြောခဲ့တာတော့ဒီကြောင်းရဒီလူလေးပြောခဲ့တာပဲလို့သာပြောလိုက်ပါဗျာသူကဘာပြောလိုက်တယ်လဲလို့ဆိုရင်အစဆုံးသူပြောလိုက်တာကြီးဟာအေးတဲ့တို့တရားကျင့်ကြတဲ့သူတရားရကြဖို့လုပ်တာတို့ကတရားရကြဖို့လုပ်တယ်လို့ဆိုရင်တရားရကြဖို့တားမြစ်တဲ့အချက်နဲ့ချက်ရှိဘယ်လိုမှသူတရားမရနိုင်တဲ့အချက်နဲ့ချက်ရှိအဲ့ဒီအချက်နှစ်ချက်ထဲမှာပထမတစ်ချက်ကဘာလဲဆိုတော့ကာမဒုက္ခံကြံလို့ဆိုလို့ရှိရင်ပြောမစင်တော့အကြိုက်နောက်လိုက်တဲ့ဟာမျိုးပေါ့အဲ့ဒါမျိုးမလုပ်ပါဘူးအဲ့ဒါမျိုးအကြိုက်နောက်လိုက်ပြီးလုပ်နေတာကတော့သူတရားမသိနိုင်တော့ဘူးအဲ့ဒီမှာနောက်တစ်ခုကြတော့အဋ္ဌကိလေသာမျိုးပေါ့ဒီတော့နောက်ပြက်တော့လည်းရဘူးပြောတာပေါ့နော်သူကနှစ်စုံရပြောတာဒီအစွန်းနှစ်စုံပြောကြတာဘာဖြစ်လို့ဒါကြီးသူပြန်ပြောနေတာလဲလို့ဆိုတော့ဒီအစွန်းนี่ကိုလိုက်လို့ရှိရင်တရားမသိဘူးဆိုတဲ့အကြောင်းမျိုးပြောတာပေါ့နော်ဘာလို့ဆိုတော့ပပ္ပစီဒေနပထမဝတိတ္တပါဒီပပ္ပစီဒါဟုတ်ကဲ့နော်စာဆုံးကျင့်တယ်ပို့ကျင့်တယ်ကျင့်တယ်ဆိုတာဟိုလုတ်တတ်တဲ့ဟာကိုလုတ်တတ်အောင်လေ့ကျင့်တာကိုကျင့်တယ်လို့ပြောတာညာနော်ဥပမာလက်သမားမလုတ်တတ်ဘူးဆိုရင်လက်သမားနောက်လိုက်လက်သမားတွေလုတ်ဘယ်ဟံမလုတ်တတ်ဘူးဆိုရင်ဘယ်ဟံနောက်လိုက်ဘယ်ဟံဒီလုတ်ဆက်ကြည့်ရတယ်။ဒါပြေးမလုတ်တတ်ဘူးဆိုရင်ဒါပြေးတဲ့လူနဲ့အတူတူဆက်ကြည့်ကြအောင်လုတ်။အဲဒီလိုပဲထမ်းတက်တာတွေဥလုတ်တာတွေလုတ်တတ်ဘူးဆိုရင်ဟောတာဒါကျင့်ရတာကြာတော့ဘာဖြစ်ဖြစ်ကျင့်ရတာပဲတအားကတော့များတို့အခုစကားတွေတတ်နေတာ
တရားပြောကျင့်တာလို့တတ်တာနော်ဘုရားတို့လမ်းတွေဘာတွေသွားတတ်နေတာဟာလည်းပဲဘယ်ကြီးတော့သွားတယ်လေပါနော်အဲကျင့်တာလို့အဲ့ဒါဆိုတော့ဝစီတပါဆိုတော့ကျင့်တယ်ကျင့်တာဘာကျင့်တာဆိုတော့မားတွေကိုကြားမားတွေကိုထုတ်ထုတ်ကျင့်တာဆိုဝစီတလို့ပြောတာပါနော်ကိုကြားမားတွေထုတ်ကျင့်ထုတ်ကျင့်တာကိုကြားမားတွေကိုထုတ်ကျင့်ခြင်းတယ်ဆိုလို့ရှိရင်ဘာလို့မှာတော့ဆိုတော့ဒီစနေရမှာကဖဲနဲ့ပြန်ပြောရတာနော်အဲတော့ကိုစီမှာလဲဘယ်ကြီးနဲ့ဖြစ်ဖြစ်မားတော့ရှိရမှာပါဗျာလူတိုင်းလူတိုင်းကပေါ့နော်ဥပမာသူတို့ငယ်ငယ်တစ်ချိန်ကြောက်တတ်တယ်တစ်ချိန်ကြောက်ပြောမစီကြောက်တာပဲဘယ်ရဲ့ကြောက်တတ်တယ်ဘယ်ရဲ့ကြောက်ပြောလဲတကယ်တရားကြီးတွေလည်းရှိနေတယ်လို့ပြောချင်တယ်ဒီကြီးတွေလည်းတကယ်ကြီးရှိနေတယ်လို့ပြောချင်တယ်ဒါကျတို့ခေါင်းထဲမှာဝင်နေတယ်အဲ့ဒီနေ့ကြီးလာတဲ့အခါကျတော့ဒီအတိတရားကြီးလာတဲ့အခါကျတော့ဒီအတိတရားလေ့ကျင့်လိုက်တာပါပြီးတော့အဲ့ဒီတိတိတရားရှိလို့အဲ့လိုဖြစ်သွားတယ်ဗျာနော်အဲသူကတော့ထုတ်ပြရတယ်လို့ဆိုတဲ့အကြောင်းလေးကိုပြောတာပါဗျာနော်မဟုတ်တဲ့ဟာကသူကသူတို့ကောင်းနဲ့ဝင်နေပြီဆိုရင်ဘာကြောင့်မဟုတ်မှတည်ဖြစ်ကုန်ပါဗျာနော်အဲ့ဒါကြောင့်မို့လို့တတ်နိုင်ကြများဒီဒီကိုလေ့ကျင့်ကျင့်တယ်ကျင့်တယ်ဆိုတာဟာမှားနေတဲ့ဟာတွေကိုကိုယ်ငွားရလက်ခံထားရတာပဲဆိုတော့အဲ့ဒါကိုထုတ်ပြတာလူသိတာအကျင့်ကျင့်တယ်လို့ပြောတာပေါ့နော်အဲမြတ်စွာဘုရားလည်းပဲသူအကျင့်ကျင့်မှုအတွက်သူတို့ဘုရားဟောတော့အေးငါဟောတဲ့တရားအကျင့်ကျင့်တာကိုရအောင်တဆေတော့တဲ့ဟောရအသွန်မခုကနေလွတ်အောင်နေကြပါမလို့ညပါဗျာဆိုတော့အဲ့ဒါလေသူပထမဆုံးဟောတဲ့တရားဗျာတရားဖြစ်ပြီးနောက်သူကတရားမဟုတ်သေးဘူးအဲ့ဒါလို့ဟောတာပထမဆုံးဟောတဲ့တရားမှာအဲ့ဒီဟောတဲ့တရားရဲ့ပထမဆုံးပြောတဲ့စကားလုံးပါဗျာသွန်ရောက်နေတာရှိတယ်အဲ့ဒါကိုမင်းတို့မချင့်တတ်ကြနဲ့နာသေးဥစ္စာပါလို့ဆိုမပြီးဝဲကြနဲ့ဒီဥစ္စာပါဆိုတာပြီးဝဲတာပေါ့ဗျာနော်မပြီးဝဲကြနဲ့လို့အဲ့ဘာမပြီးဝဲရမှာတော့လို့ဆိုတော့အဲ့ခုနပြောတယ်ကိုယ့်ကိုအပြက်လုံးနာနေတာမျိုးဒီရရပါအခါကိုကိုအပျော်လုပ်တဲ့လုပ်ငန်းလေအပြီးရရပါဒါအပျော်နဲ့အပြက်လိုပဲပြောချင်ပါသူများနော်တကယ်တော့အပျော်ဆိုတာဒါဘာဒုက္ခလေးကဒီရောကအပြက်ဆိုတာကတော့အတ္တကြီးလည်းမထားဘူးရောကဩပျော်စရာမရှိုံတယ်ငါပဲနဲ့ကိုကိုကိုပြက်သွားအပြက်တယ်နော်အဲအကြောင်းမလို့သူကဒီဝဲရမှာနှစ်ခုရှိတယ်လို့သူတရားကိုသူကနာတော့နာပြီးတော့သူတရားကိုကြိုက်တော့ကြိုက်ပြီးလို့ဆိုတယ်တကယ်လို့ပြောကျွတ်သွားနေပြီးတော့အပြုံပြီးဝဲနေတယ်ဆိုရင်ဖြစ်အပြက်ပြီးဝဲနေတယ်ဆိုရင်မရဘူးဟုတ်တော့သူတို့ကပြီးမှကမ္ဘာတစ်ခါလုံးပါပါဗျာဘုန်းကြီးတွေကသူတို့လည်းပဲတကယ်တော့အဲပြီးဝဲကြပါလေဗျာဆရာရဲ့တရားတွေပေါ့နော်ဒီဝဲပြီမလို့သူနေရကြဘယ်လိုစလဲတရားမမရဘူးလို့ပြောအောင်ဗျာတော့ရှောက်ဒီလောက်သွားကြည့်နိုင်လေလို့မင်းတို့လည်းဒီကြောင်နေဘယ်လိုမှပါနိုင်ပါဘူးဗျာတော့ဟိုသူများနိုင်ငံထားလို့ကိုယ်နိုင်ငံနဲ့တောင်မှကိုယ်နေတဲ့နေတဲ့နေရာနဲ့လွဲပြီးကလာရှိတဲ့ပုံကြီးတွေကျော်ရတွေ့ပြီးတော့မဟုတ်တာပဲတော့ဘာဖြစ်လို့သူတို့တရားမရဘူးလို့ပြောရတာတို့သူတို့ပြောရမှာအဲ့လိုတရားမရဘူးလို့ပြောရတာတော့ကျင်တော့တကယ်ပဲသူတို့လွဲနေတာကိုပြီးရတနည်းမှားနေတာကိုပြီးရသူတို့တရားမရဘူးပြောရတာတော့အဲ့တော့သူတို့တရားမရဘူးလို့ပြောလိုက်တာကတက်တဲ့အဲ့ဒီသူတွေကိုပြုတ်ချခြင်းလို့ပြောလိုက်တာလို့မှတ်နေတော့ညာတို့ကိုယ်တိုင်ကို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 ဒါအာငါတို့ပြူသားပြီးလောပါပဲဟာလို့မြင်တတ်ပြီးကျင်လို့ပြောလိုက်တာလို့ပြောရပါတော့တော့လူရတော့ဖြင့်ဘုရားတရားမရဘူးဆိုရင်သူတရားရဟုတ်တော့အဲလို့ဆိုတာဒီလိုမှာပေါ့အဲတို့ကဘုန်းကြီးမှမဟုတ်ဘဲနဲ့ဘယ်နဲ့လို့လုပ်မလဲလို့ပြောတော့တော့ရှေးခါတော့တရားလည်းပဲဘုန်းကြီးမှပဲလုပ်ရတယ်ကြာတော့ဒီမင်းနေ့ခေတ္တဆိုတဲ့ခင်ဗျာလူအဲ့ဒီလူတွေကိုတိုင်းလူတွေတွေကိုရှင်ဘီကလားပိုင်တာဗျာတော့အဲလိုလေရှင်ဘီကပိုင်တာကိုကြည့်ကြပါပါခင်ဗျားတို့ကဘုရားနန်းတော်ကြီးကိုကြည့်လိုက်တာနဲ့ပဲဟုတ်နော်
အဲလူတွေအိမ်ကြီးဆိုတာကတော့ဒီလိုတက်တော့ကြီးကိုကြီးကိုရပါမလားဗျာနော်လူတွေအိမ်လေးတွေကတော့ပင်လေးအဲ3လေးပင်လောက်တယ်ဗျာနော်တကယ်အဲ့လိုလေးနဲ့သူနေနေရမှာဒီနေ့4ပင်လောက်4ပင်အိမ်လောက်ပေါ့ဗျာရ4ပင်အန်30အာမှန်နေပါပဲအဲ့ဒါလောက်နေပါပဲနော်အဲ့ဒါတော့ဗျာဒါတော်တော်ကြီးအလေးထားပြီးပြောလိုက်တာသူတို့ရွာဘက်ပြောဆိုသူတို့အမေတို့ငယ်ပါတယ်နော်အဲ့လက်မိုးကြီးဒါလည်းပဲဒီသားကိုတကယ်ချမ်းပြီးတော့ပဲခါရဲလက်နှလုံးတော့လက်လေးလုံးတော့လက်လေးလုံးတော့ဒီသားကပြောကားလိုက်တာမြေကြီးဆိုင်တာသူတို့လည်းမြေကြီးနေကြတာဗျာအတွင်းထဲမှာမှတကယ်လည်းမြေကြီးအိတ်ကြရဲဒါဒီလိုအိမ်ကအိတ်တလေးရှိရတာဆိုအိမ်တိုင်းရှိတာဒီလိုတရွာလုံးပေါ့နော်ကိုလေကျွတ်လို့ရွာတာရှိရလားဆိုတဲ့ရွာဖြစ်တယ်လို့ဦးကြီးကျဲဟုတ်ကဲ့ရှိခါကပြောရတယ်နော်ကြည်ပြင်းကြတော့ကြည်သမောင်းမလားနော်အဲ့တော့ဘုကုဏ္ဏတော်ကြီးလည်းကြည်သမောင်းနော်အံ့ဩကြကုန်လိုက်တာနော်အဲဘုကုဏ္ဏတော်ကြီးကလားလို့မန္တလေးနန်းတော်ကြီးဒါတော့လည်းအိတ်ထိတ်နေကြနော်အာတခါလေဘုကုဏ္ဏတော်ကြီးကတော့ကုဏ္ဏတော်ကြီးတွေပဲများပါတယ်ဟိုကိုယ်တည်းဒီကိုယ်တည်းမများဘူးနော်အဲနန်းတော်ကြီးရဲ့အဲနန်းတော်ပြတ်တက်ကြီးကြီးရတာဆိုတာကြီးကြီးပြန်နော်အန်လီကတော့အဲ့နန်းတော်ကြီးကသူ့နန်းတော်ကြီးရဲ့အရှိပိုင်းနန်းလေးမှာပဲကြည်ရတာတော့ဟိုအနောက်ပိုင်းနန်းမှာတော့ဒါတဲ့ဒီအိမ်ကြီးအိမ်ကြီးပေါ့ဗျာသူ့အမြင်ကလည်းပဲအဲတရက်တော့မကြဘူးတဲ့သူလေဗျာဝရင်းတော့လေးနှစ်ချီတော်လုံးမြင်မယ်တဲ့သူခုန်လွတ်ခိုင်းသူ့အိမ်ခုန်ကြီးလူသားတော့ဖြစ်ပဲရှင်းခါကဖြစ်ပဲလူတွေကဘရင်ဆိုတဲ့သူတွေကဖြစ်ခြားထားလိုက်တာတော့အဲ့ဒါတော့ဘီရင်ဆိုတဲ့လူအောက်မှာကိုကနေနေရပြီဆိုလို့ရှိရင်ကတော့ဒီသူကပဲလွတ်လပ်တော့တယ်နော်အဲ့ဘီရင်ကနေပြီးတော့မိမတယောက်ယူပြီးလို့ဆိုရင်အဲ့ဒီမိမတယောက်ကရွှေတစ်ဆယ်ပြိတာရတယ်ဒါအဲ့ဒီမိမတယောက်ကပထမမိမမဟုတ်ဘူးဒုတိယမိမမဟုတ်ဘူးနောက်တယောက်ယောက်မိမပဲပေါ့နော်ဒီဘီရင်ကယူလိုက်တာ ਨੇ အဲ့ဒါဒီလိုဆိုတော့ဒါပေဟောပြောဝဲတစ်ခုမှာဟောပြောတဲ့ဟာလေးကိုကြားရတယ်တမ်းပြီးပြောတော့ပါဗျာနော်အဲဘိမတယောက်ကရွှေ30လားရပြီလေရွှေ30လားကလားလို့ငေးရွှေတင်ပြူးကလည်းရသေးတယ်နော်ရွှေတင်ပြူးကလားလို့ဆိုရင်တော့ပြီးသေးတယ်ဘိမတယောက်လည်းရတယ်တဲ့သူပြေးမဲ့ဘိမတွင်ချက်ကျွေးမဲ့ဘိမတယောက်လည်းရတယ်တဲ့အေးအားပြင်းမဲ့ဘိမတယောက်လည်းရတယ်တဲ့ဒီစီဘာတွေတခါထိမ့်သိမ့်ပြေးမဲ့ဘိမတယောက်လည်းခိုင်းစီရတာကြောင့်ပြောတာနော်သူဘိမလေးတယောက်အတွက်နဲ့သူပြေးလိုက်ရတာဖြင့်နေရမလို့နော်ဒီတော့ဒီမိမတွေတယောက်တည်းယူရလည်းမဟုတ်ဘူးတော့မိမတွေအများကြီးယူပါလေတော့အဲ့ဒီတော့အဲ့လောက်ကြီးများတော့ဖြစ်နေပါတော့ဒီသူ့ရဲ့တိုင်းသူဒီသားတွေဆိုတာဆင်းရဲတော့စဉ်းစားတာကြည့်ရတာဘယ်လိုနေမလဲဆိုတာတော့အဲအဲ့လိုမျိုးလို့ဆိုတော့သူ့ရဲ့တိုင်းသူဒီသားတွေကအဲသူ့တိုင်းရဲ့ဒီသူထားမှနေဟုတ်တော့သူ့ကြိုက်တယ်လိုက်နေရတာသူ့တို့ကကျွန်တော်ကျွန်တော်နဲ့ပြောပြောနေရတာခလားကျွန်တော်ဆိုတာကဒီသူ့ကိုမင်းရဲ့ကျွန်ဖြစ်လို့သင်စားပြီးငါကျွန်တော်လို့ပြောတာမဟုတ်ပါဘူးလို့ပြောပါမယ်နော်အရှင်မင်းရဲ့ကျွန်ကြီးဖြစ်လို့ကျွန်တော်လို့ပြောတာနော်တကယ်လို့ရှင်မင်းရဲ့ကျွန်ဟုတ်ဘူးတခြားလူတယောက်ရဲ့ကျွန်ဆိုရင်ကျွန်နှုတ်လို့ပြောမှာနော်နှုတ်ဆိုတော့အနုဆုကုဆုဆိုတာပေါ့နော်အဲ့ဒီအနုဆုကုဆုတစ်ခါရဲ့ကျွန်ပါပေါ့ကျွန်နှုတ်ပေါ့နော်အဲ့ရှင်မင်းရဲ့ကြွန်ကြရတဲ့ကျွန်တော်သူ့အောင်ဆုံးကကျွန်တော်ဖြစ်တယ်ကျွန်တော်လည်းပါပြောမှန်းသိတော့ပေါ့ဗျာကျွန်ုပ်လည်းပါပြောမှန်းသိတော့ဟုတ်ပါဗျာနော်သိတော့အဲ့သူရတော့ရှင်အဲ့ဒါတော့အကြည့်ကိုသူကမလွတ်လပ်တာဗျာရှင်မင်းလေးဖြစ်ကြတော့နော်သူကဘယ်လို့မလွတ်လပ်တာဖြစ်တဲ့အတွက်သူ့တမင်းလေးစားဖို့တော့မသူတော့မင်းလုံနေရမယ်သူနော်အဲ့အဲ့လိုဆိုရတဲ့သူ့လိုလို့တရားဖြတ်နေအဲ့တော့ခုတော့ခေတ်ကလည်းပဲတခြားလေတော်တော်ကြီးကိုတိုးတက်လာပြီဆိုတဲ့အကြတော့တိုးတက်လာတယ်လဲတိုးတက်လာတယ်ဆိုလို့ပြန်တော့ပြက်ပင်ကားလို့ပြောလို့တော့မဟုတ်ပြန်တော့တိုးတက်တဲ့ဆရာနေပြက်နေတာလေတော့ရှိတာပေါ့နော်အဲ့ငယ်ပြောရင်လို့လည်းပဲတိုးတက်တာတော့တိုးတက်တာဆိုခင်ဗျားတို့တရားရပြီလို့ဆိုကြခင်ဗျားတို့ရတဲ့တရားကိုဖြန့်လို့ရတယ်နေနေရမှာပေါ့နော်အဲ့ဒါကြောင့်မို့လို့အဲ့ဒီတရားဖြန့်တာလေးဟာအဲ့တော့ဘာဖြစ်လို့တရားရတာလဲလို့ပြောတာပြောတယ်အတွင်းရောက်နေတာတွေအဲ့တော့ဘာကြဖဲနေတရားကျင့်နေကြလို့ပြောကြလို့နော်အဲ့တော့ကိုရတဲ့တရားမ
ရေဘူးရမှာဘူးတဲ့ကိုရတဲ့တရားကိုသုံးဖို့ကလေးတင်ပို့ဘူးကိုရတဲ့တရားဟာကိုသားလည်းရစီမှာပေါ့ကိုသမီးလည်းရစီမှာပေါ့ကိုသမီးလည်းရစီမှာပေါ့ကိုကြီးလည်းရစီမှာပေါ့ဟုတ်ပြီနော်အဲ့ဒါလေးကိုတကယ်တမ်းကနှလုံးသွင်းရတာပါလို့ပြောချင်တာပါဗျာနော်ဟုတ်လို့ဆိုတော့ကိုတရားရတယ်လို့တော့ထင်တယ်ကိုသမီးလည်းမရဘူးကိုဇနီးလည်းမရဘူးကိုမီးလည်းမရဘူးဟုတ်ပါရဲ့နော်ဘယ်သူမှမရဘူးဆိုရင်တရားရပါဘူးဘယ်လိုပြောရမလဲနော်ဟုတ်လို့ဆိုရင်တော့သူတရားရတဲ့ဟာဆိုလို့ရှိရင်ပြပြောရမှာပဲသူနဲ့ဆက်နေတာဇနီးလည်းဆက်နေတယ်ဇနီးလည်းဆက်နေတယ်မီးလည်းဆက်နေတယ်ဟုတ်တော့ဒါလည်းဆက်နေတယ်သူလူဆက်နေတဲ့လူတွေကိုသူသိနေတဲ့ဟာကိုပြောရမှာပဲပေါ့နော်သူဒီတစ်လုံးမှရအောင်မပြောနိုင်ဘူးဆိုရင်တော့သူကတကယ်လုံးချင်းနဲ့တစ်လုံးမှထုတ်เสียမရှိဘူးသိတယ်လို့သိတဲ့ထင်တာပဲရှိတယ်လို့ဒီလိုပြောရမှာဗျာနော်အဲတရားရတဲ့သူဟာသူ့အတူတင်မိရမဟုတ်ဘူးအဲ့တော့တရားရတဲ့သူဟာသူ့အတူတင်မိရမဟုတ်တော့သူ့အဆက်ဆက်တွေတရားတွေဖြန့်ခေါ်တော့တရားဖြန့်တယ်ဆိုပြီးတော့တတ်တတ်ပတ်ပတ်ဖြန့်တယ်လို့မဟုတ်ဘူးပဲသူသိအောင်သူပြောတာပေါ့ကပြောတဲ့ခါကျဟိုသူတို့ဒီပြန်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 သွားတာပေါ့တော့ပြန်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 သွားတာဘာလို့လဲဆိုတော့ငါကြီးကောင်းအောင်လုပ်တယ်ဟုတ်တော့ငါကြီးကောင်းအောင်လုပ်တာဆိုတာဘာအတွက်မှလုပ်တာမဟုတ်ဘူးတကယ်ကျတော့သူသိတဲ့အမှန်တရားလေးတွေကိုအမှန်တိုင်းသူတို့လည်းသိအောင်ပြောတာကိုဒါလောကအတွက်ပြုစုနေတာလို့သူပြောရပါဗျာနော်သူကြီးလည်းဘာမှအကုန်တရားခံပြီးတော့မဟုတ်ဘူးသူသိနေတယ်ဒါကလည်းပြောရမယ်ဆိုတော့ပြောလိုက်တာပဲပေါ့နော်အဲ့ဒီကြည့်ကြပါဗျာနော်အဲကျွတ်တို့ဘုရားဟောလာခဲ့တာလဲငငယ်ကလေးရပါပဲအဲကျွတ်တို့လည်းသိတော့ဟောတတ်တာလို့မဟုတ်ဘူးဈေးဘဝနောက်ဘဝတွေမอยู่ကြဖို့ဆိုတဲ့အပိုင်းဆိုင်ရာဒီပဲအဓိကဟောကြပါတော့နော်ဟောလို့ဆိုတော့ကျုပ်ကဘုရားကြီးကနေရခဲ့တယ်ဗျာအဲ့ဒီကနေစရခဲ့တာဟုတ်ဗျာနော်ဈေးဘဝနောက်ဘဝကိုမอยู่ရနေတော့အဲဈေးဘဝနောက်ဘဝမอยู่ရင်ကုသိုလ်ဆိုတာရှိပါမလားဒီဝနဘဝမယူရင်အကုသိုလ်ဆိုတာလည်းတို့ပေးเสียရှိပါမလား။ဘာလို့လို့လို့ဆိုရင်တော့အကုသိုလ်ဆိုတာပေးရတာကနောက်ဘဝမှာမကောင်းနေသဘောကျိုးတွေဖြစ်မှာလို့ပေးရတာ။ကုသိုလ်ဆိုတာပြုရတာကလည်းနောက်ဘဝကောင်းစားမှုများအတွက်ပြုရတာဆိုတော့ကောင်းတာဖြစ်တာကလည်းနောက်ဘဝကြမှာဖြစ်မှာ။မကောင်းတာဖြစ်မှာလည်းနောက်ဘဝကြမှာဖြစ်မှာလို့ပဲ။ဟောနောက်ဘဝကိုပြုရဗျာခင်လိုက်လို့ပြုကလည်းခင်လိုက်ပြီဆိုတဲ့ကျတော့အဲလူတွေအကုသိုလ်ဖြစ်ပြတာပေါ့ဘယ်လိုလုပ်အကုသိုလ်ဖြစ်ပြတာဘယ်လိုလုပ်မလုပ်နဲ့ပေါ့နော်သူတို့ကလည်းကုသိုလ်နဲ့အကုသိုလ်ဆိုတာရတော့နေတာပေါ့သားလေအဲဒါမလို့လေဘယ်လိုဖြစ်တာလို့သိဘူးညာသူ့ကိုယ်ထဲမှာကုသိုလ်ရဲ့အကျိုးတွေဖြစ်နေရတဲ့အကုသိုလ်ရဲ့အကျိုးတွေဖြစ်နေတယ်မသိဘူးညာနော်အဲလိုဖြစ်တဲ့အတွက်ပြောလို့ရှိရင်တော့ကုသိုလ်တို့အကုသိုလ်တို့မသိတဲ့အတွက်အာရှိဝနဘဝပဲရတာရတော့ဖြစ်ပင်ဟာလို့အဲကုသိုလ်တွေအကုသိုလ်တွေတော့ပဲရတော့မယ်ပုံပြရတယ်အဲ့လိုစီပယ်လိုက်ရင်တော့ဘယ်လူပေါင်းဖြစ်ပါဦးမလားဟုတ်အကုသိုလ်ကိုပယ်လိုက်ရင်မင်းချင်းလို့လုပ်နေတာပေါ့ကုသိုလ်ကိုပယ်လိုက်ရင်လည်းပဲသူ့ရဲ့ဘက်ကိုလုပ်ချင်မှလုပ်ပါလိမ့်မယ်ချင်းလို့လုပ်ပါလို့ပြောတယ်တော့လူပြည့်ဖြစ်သွားမှာပေါ့အဲ့လိုမျိုးလို့ဖြစ်သွားမယ်ဆိုရင်တော့အဲဒီလူဟာဒီတော့တယောက်ဖြစ်တဲ့လူရတဲ့အတိအမှတ်ပြုတာခံရပါမလဲပေါ့ဟုတ်တယ်လို့ဒီကုသိုလ်ဆိုတာလည်းသူကြီးမားခြင်းဖြစ်တယ်ဟာအကုသိုလ်ဆိုတာလည်းပဲမသိခင်သူ့လူမှာတယ်အဲ့အကုသိုလ်လုပ်တဲ့လူမှာတယ်မဲ့အကုသိုလ်ဖြစ်တာဆိုလူသက်ကိုသူကသူညင်းလာတာဗျာနော်အဲ့ဒါလေးဘသူကဥစ္စာအကြောင်းနေရောအကျိန်တစ်ပေါင်းမကလာကျလို့ရုပ်ခဲ့ဖတ်ခဲ့ဘူးနော်ဗျာနော်သိဘူးအဲလုပ်တဲ့အတိုင်းဖြစ်တဲ့ဖြစ်ရတွေကိုသိရတဲ့အခါကျမှသူတို့လည်းပဲဥစ္စာကိုသိပါတာဗျာအဲ့တော့ကျုပ်ပြန်ကျုပ်ပဲစသည်တယ်လို့ဂုံယူရမဲ့ပုံစံကြီးတော့ဂုံယူခြင်းလို့ပြောတာမဟုတ်ပါဘူးဂုံယူရမဲ့ပုံစံကြီးပဲဥစ္စာကငါပဲစသည်တယ်ဘယ်လိုပြောရတော့မလဲအားမျိုးရနော်အဲ့တော့အဲ့လိုမျိုးလို့သိတာကဒါအရိယာမျိုးလို့သိတာဗျာအရိယာရှိသိတာပေါ့နော်အဲ့တော့အာလို့ဒီဝိပဿနာကိုငါဒီမှာဖြစ်နေဆိုတော့ဒီဝိပဿနာရနေပြီးတော့ဒီဝိပဿနာနေပြီးတော့ဘာဖြစ်သေးလို့
디우베가 말에 우베케니 말에 우베가 오기리다 자사료 대한 파우다 하고 나 디베가 디디디비 디베 묘 나서 사이네 아우데 말로 아버데 이 에피야 아지 그냥 사이다 그래 디우베가 네비오 살라레 아지 하고 나 그냥 사이래데 카제로 피다 예 차라 오 해제로 우벨레 디디리다레 디 간레 디오 디디리다리아 간이 우치디야 우파 에디간이야 우벨도 우치디야 우파네 차레벼 그게로 비야지야 니비요 시와 너보하고 무유라 그레 디 인가 니비요 쭈보가 에로 시와 너보하고 쭈가 땡베 디제나 보노 쭈비엔 단가 마하나이가 아프에기사 총나리 블록킹 레마 89 분이 뭐, 80 분이 마당가 마나이가 뭐야, 토나 오야, 너. 89 분이 예, 구라, 바이마. 얘가 래 구예, 니야, 너. 엄마, 야야, 왜, 89 분이 구라, 바이, 구예, 니마. 왜, 뭐, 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 뭐,
ဘွဲတိစိတ်တော်ရနဲ့ဟုတ်နော်ဆရာတော်ကြီး30နဲ့ဒါပါဘူးသူကတခါပြီးတော့ဝဲလို့တာရင်တော့လေဒီလူပြီးတော့ဝဲမရှိပါဘူးအဲ့ပြီးတော့ဝဲမှာအဘိဓဇမဟာရကကုသဘာပြီမှာ3ပါးပဲရှိရတယ်တခါပါအဲ့ကမှာပဏိတလည်းပဲ5ပါးလာပြီပါတယ်ကနော်တခြားတခြားသက်ကြတရားဓမ္မသရိယာတွေတို့အနောက်တခါတရားတွေလည်းဟောနေတဲ့ဥညာဏိဒတို့ကဲဆိုတော့တခါတဲ့ဓမ္မသရိယာဆရာတော်တွေတို့ဆိုလို့ကနော်အဲ့ဒီဆရာတော်တွေရဲ့ပွဲလောက်တာကိုသုံးခံသွားရင်းနဲ့အိဖိဋ္ဌာလေးကိုတွေ့ရအဲ့ဒီကိုသုံးခံတဲ့အိမ်ပါပေါ့ဗျာတွေ့ရတာဟာဒီပွဲကတော့တော်တော်ကြီးမားတဲ့ပွဲပဲလို့ဒီလိုပညာရှင်တွေသူ့ဝေးတာတခါရှိဘူးကဲဒါလို့ဆိုရင်တော့ဒီပွဲကိုတော့အဘူဇောဝတ္တကူလောက်ဘူဇောရာတခုလောက်ပါပဲဆိုတော့သူကနေပြီးတော့အဲ့ဒီပွဲကိုဘူဇောဖို့ရတယ်အဲဒါသူကြီးတော့တာပေါ့အရှင်ကြီးလည်းမဟုတ်ပါဘူးဒါပေမဲ့လေနှမျက်နာလုံးနဲ့နားလောက်ရှိတာလေးပါပဲဘာကြီးတူဆိုတဲ့ကြတော့ဆရာတော်တူကဲ့သို့သောဒီပညာရှင်အခုဝေတစ်ခါမှမသိဘူးလားဖြစ်တယ်ဆိုတော့သူ့လိုဖြစ်တဲ့အခုဝေပါဒီတော့ဘူဇောခြင်းလို့ပါလို့အဲ့ဒါပါလဲလို့ကျွန်တော်ဒီဘဝနောက်ဘဝတွေကိုလို့မြတ်စွာဘုရားအယူရဘူးလို့ပြောပါတယ်လို့ဒီလိုဗုဒ္ဓဘာသာတွေကအလုံးယူနေကြတယ်လို့အဲ့ဒါကြီးကိုလို့သင်ရှားပေးကြပါသာသုတောင်းနေတာဗျာနော်အဲ့သာသုတောင်းနေတာဒါတို့ရဲ့ဒီအစဆုံးဒီမြေမက်ကိုထုတ်တဲ့ဟာလေဗျာနော်ပြုတ်ပြီးရဲ့ဟာတိုင်းဟုတ်ဆိုသူကအဲ့ရှိဘဝနောက်ဘဝပယ်လိုက်တာနဲ့အကျိုးတွေရရလို့ဗျာအကျိုးပါအကျိုးရတယ်ဆိုကံပြီးပါဒီပဲတည်ပါကိလေသာလည်းတည်ပါကဲတကယ်တော့ကျွတ်တော်ဘုရားဘာသာတွေကိလေသာဆိုတာဘာလို့မေးကြရလဲသူတို့တကယ်ကြည့်ကြည့်ကြပါဦးဝိပက်ဆိုတာကြောက်ဝိရောဤကိုကြည့်အဝါကြပါဖြစ်မှာနေတယ်ကြည့်ကြလားအဲ့တော့ဟာလို့ကြည့်တော့ပဲလို့ပြောတာအဲ့လိုမျိုးလို့ပါကတော့အဲ့အနေကျုပ်ကဟာတည်နေတာလေကတော့သူတို့ပြန်မှာဖြစ်တယ်လို့သူတို့ပြောလိုက်တယ်အဲ့ဒီတော့ကိုပြရှာပါအဲ့နောက်တစ်ခါပါသေးတယ်အဲ့ဒါပါလဲကျွန်တော်ငါမဟုတ်ဘူးသူမဟုတ်ဘူးပုဂ္ဂိုလ်မဟုတ်ဘူးသတ္တဝါမဟုတ်ဘူးယောက်ျားမိန်းမမဟုတ်ဘူးလို့ဆိုရဲအာဟုလည်းပဲပြန်လိုက်ကြပါပေါ့ငါလည်းမဟုတ်သူလည်းမဟုတ်ယောက်ျားမိန်းမလည်းမဟုတ်ပုဂ္ဂိုလ်သတ္တဝါလည်းမဟုတ်ဘူးဆိုရင်ဟုတ်တော့အဲ့လိုမဟုတ်ဘူးလို့ဆိုလို့ရှိရင်ကဲဘာဟုတ်တော့မှာလဲပေါ့အဲ့ဒါကြောင့်မို့လို့အဲ့ဒါကိုလည်းပြေပါတယ်လို့ပြောအဲ့ဒါကဒီရတာမိစ္ဆာတိပါလို့မိစ္ဆာတိပိုးပြင်းတာနဲ့လို့ကိုကိုကငါမဟုတ်ဘူးလို့ပြန်ယူပြီးလို့ဆိုရင်တော့မိစ္ဆာတိကဖြုတ်လို့မရတော့ဟုတ်တော့အဲကိုကိုကကိုကလွဲတဲ့တခြားသူတွေလည်းသူများတွေမဟုတ်ဘူးလို့လုံးလိုက်ရင်တော့အဲ့ဒီပါဘယ်လိုမရတော့ဘူးမိစ္ဆာတိကနော်အဲ့ဒါကိုဒီရမိစ္ဆာတိလို့ဆိုတယ်ဒီရမိစ္ဆာတိလည်းဖယ်ရှားပါအဲရှိဘဝနောက်ဘဝတွေဖြစ်တယ်လို့ဖြစ်ဘူးလို့ယူတာကြတော့သတ္တရာမိစ္ဆာတိကြီးတို့ဥသေရာမိစ္ဆာတိကြီးတို့မိစ္ဆာတိကြီးပဲဖြစ်သေးတယ်။မြဲတဲ့မိစ္ဆာတိကြီးမဟုတ်သေးဘူး။သူကငါမဟုတ်ဘူး၊သူမဟုတ်ဘူး၊ပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမမဟုတ်ဘူးတဲ့ပြန်တော့။အဲအဲ့ဒီကတော့ဒီတာမိစ္ဆာတိကြီးဖြစ်ပြီဗျာ။ဟ
ဟုတ်တော့ကဲအဲ့လိုဆိုတော့ဒီမိစ္ဆာလေးဒီနဲ့မျိုးရတော့တယ်တော်တော်ကိုမကောင်းတဲ့အရာပဲသူကပြန်ထိုင်တာပေါ့ဗျာတော့သူကစာရေးရှည်ကြီးတွေနဲ့တစ်ပါးတစ်ပါးအတွက်စာရေးတရွတ်တရွတ်ထည့်ထည့်ပြီးတော့အဲ့ဒီစာရေးရှည်ကြီးရော35ရေပေါ့နော်စာရေးကြီးတွေထည့်ထည့်စာရေးကြီးတွေထည့်ထည့်ပြီးတော့အကြီးဆုံးကိုကြီးတွေကိုအဲ့စာရေးကြီးကိုတိုက်အဲ့စာရေးကြီးကလိုက်တဲ့ခါကျမှအကြီးဆုံးကိုကြီးရနေတာပေါ့ပြီးလာဒီတိုင်းတွေကိုပြေးလိုက်ပါဆိုတာမျိုးသူခဲမှာပေါ့နော်အဲသူကတော့တယောက်ချင်းစီကိုကတ်နေရင်လည်းပဲတို့ခန့်နေဝင်လက်ခန့်နေနေဖြစ်နေမှာသူအတွက်အကြီးဆုံးခွင့်ကြီးစီပဲဆိုတာခံနေတာပေါ့နော်သူတို့လက်ထဲတော့ရောက်သွားတယ်ဗျတော့အကုန်လုံးကိုသူ့ပြီးတော့ပြည့်စုံနေတယ်ဒါပုံကြီးပါလို့ပြောရနော်အဲ့ဒီလောက်အထီကိုကိုသူ့ရဲ့ဒီသားစကားတို့ရရတော့ညာနေတာအာနေတာလို့သူပြောရမှာပေါ့နော်အဲတုတ်ဖြစ်အဲ့ဒါကတော့လုတ်တယ်လုတ်ကောင်းကြီးကြီးသားကလုတ်တာပေါ့နော်ဘာမှမဖြစ်သူ့ရဲ့အဲ့ဒီသားကိုကတ်မလို့လုတ်တော့အဲဒီကနေ့မနေ့ကလောက်ကိုကတ်ရမှာပေါ့အဲမနေ့ကကတ်နေပြီတော့စိတ်တုံလုတ်နေတယ်တုံလုတ်နေတော့ဘယ်လောက်ဖြစ်စာရေးရေးပြီးပြီကောင်ကအဲ့ဒီတော့ချက်ပြီးပြီသူ့ရဲ့နောက်ဆက်ပါ3ပိုင်လောက်တိုင်း3ပိုင်လောက်ဝေးတဲ့နေရာမှာအင်းကြီးရှိတယ်ရေမြကြီးအင်းစာအဲ့ဒီအင်းကြီးလည်းရေပြည့်တယ်အဲ့သွားပြီးတော့ရှိကောင်းအောင်ပါတခါမှလည်းမရောက်ဘူးပေါ့ဗျာအဲ့ဒီအင်းနဲ့လည်းတခါမှမပြောဘူးဒီလောကဆိုလူ3ယောက်သွားကြတယ်အဲ့ဘုန်းကြီးတော်ပါပေါ့ဗျာနော်သွားပြီးဟိုကြားတဲ့ခါကျတော့တန်ခါလေးတစ်ပြင်းကငှားဒီခဲလိုပဲတန်ခါလေးတွေရှိတယ်အဲ့တန်ခါလေးတစ်ပြင်းငှားပြီးကြလားလော်ခိုင်းတယ်ခဲကောင်းမရှိဘူးတော့ဟာလို့ဘာလို့စိတ်တရားလှုပ်ရှားနေတဲ့ခါကျညင်နာနဲ့ပါအာမတော်ပါနဲ့ဗောလေတိုင်းနေရာလည်းတက်တယ်ညာတော့တိုင်းနေရာလည်းတက်နေဆိုတော့တော်ပါနဲ့ဗောအဲ့ဒါတော့ရွက်ကလည်းမရှိရွက်တိုင်တော့မရှိဘူးကွာရွက်တိုင်မရှိဒီခါလဲလော်တက်ကိုလက်ကထောင်းဟုတ်လားအဲ့လော်တက်ကိုအင်ဂတီကြီးကိုလည်းလောက်ပြီးတော့ခါလဲရွက်လုံလိုက်တဲ့ခါကျအဲ့လေရတဲ့ခါခလဲဘက်ကိုသွားပြီးဟာမလိုက်ဘူးမလိုက်ဘူးမလိုက်ဘူးတဲ့ခါအဲ့ဒုက္ခရဲ့အတူဘာလဲကပ်ပြရတဲ့ခါတယောက်ကနေပြီးတော့အတင်းသွားနေကန်ကပ်ပြီးကန်ကပ်ပြီးနေတာကျတော့ကန်ကပ်ပြီးသူချထားခဲ့ချထားခဲ့ပြီးတော့ကကဲဒီမှာမြောက်သွားလို့အဲမြောက်မှာကျတော့ဆိုင်တယ်သူတော့မလုပ်ပါနဲ့မလုပ်ပါနဲ့ပြောကြတာပေါ့ဗျာဒါနဲ့အလေဘက်တော့မသွားတော့ပါဘူးအဲကန်နာလောက်ကနေပြီးတော့ကန်နဲ့ဝါနဲ့ရိုက်လို့ရလင်အားရဝီးတဲ့နေရာဆိုတော့ပဲဟုတ်ကဲ့သူသွားကြည့်ကြည့်အဲ့လေလေကချိန်ပိုင်းဝေးတာညအဲ့ဒီကချိန်ပိုင်းလောက်ကြည့်လိုက်အဲဒီလောသွားကြဘာလို့တော့စိတ်ရှုပ်ရှားလို့ဒီစာခက်ခက်ရမှာဝမ်းသာပြီးတော့ခံတယ်စိတ်ကတိရှုပ်ရှားလို့အဲ့လိုဖြစ်တာပေါ့နော်နောက်တော့အဲ့ဒီစာကိုဝင်နေပြန်ကြတော့စက်ကအဲစက်ကပြီးတော့ဝမ်းလေးလာခဲ့တယ်အဲမင်းတို့ပြည်နေတော့နေပေါ့ဗျာအဲအဲ့ဒီလိုမျိုးလို့စက်ကပြီးမယ်အဲ့ဘုန်းကြီးတွေလည်းဘာမှကိုလုံးလုံးကြဘူးညနော်အဲ့ဒါနေဆက်ပြီးကြလားသံဃာဘာသာဧကဖွဲ့ရဟိုရင်းကြတော့ပေါ်ပါလေတော့ဗျာဒီခါတဲ့ဒီ80ခုနှစ်ကြတော့နော်ခုနကတော့89ခုနှစ်အဲ80ခုနှစ်ပေါ်တဲ့ခါကျတော့အဲ့ဒါမျိုးပဲတစ်ခါထပ်ပြီးတော့သရဏဂတ်တော့ဗျာသံဃာဘာသာဧကဖွဲ့တော့နော်သရဏဂတ်လည်းပဲအဲ့ဒီသံဃာဘာသာဧကဖွဲ့ကလည်းဘာမှတော့ပြရသောက်တော့ရေးပြီးတော့ဘိုးဘိုးကတ်သေးတယ်ဗျာသောက်တော့ရေးပြီးတော့ကတ်တော့လည်းဘာမှတော့အဲ့လိုရှိရတော့ကျုပ်ကတော့ဘယ်နဲ့မှမလုပ်ဘူးအကျဉ်းပါတော့ဘယ်နဲ့မှမလုပ်ဘူးဆိုဘာမှရေးမိဘူးလို့ပြောတာပေါ့နော်အဲသူတို့ကတော့ဖြင့်သူပြောတဲ့စကားသိရှိပါပဲနော်သိရှိသွားသူများတို့သင်သွားမှလည်းသိပါတယ်ကွာနော်ဘာဖြစ်လို့သိရှိသွားမလဲလို့ပြင်တော့သူကလည်းပြောလို့ပဲသုံးနိုင်အောင်လို့ရှိတာဗျာဟုတ်အဲပြောလို့မသုံးနိုင်အောင်ရှိတာဖြစ်တဲ့အတွက်အဲသူစီကပြောလို့ကတော့မဝနိုင်ဘူးဟုတ်ကဲ့နော်အဲအဲ့လိုနဲ့ကျုပ်လည်းပဲခါရဲသူ့ရဲ့မဟုတ်နေတဲ့အနေအထားကိုဟုတ်တယ်နော်ဆယ်ရှားခြင်းသူတသာသနာတော်လုံးမဟုတ်ဘူးဟာမဟုတ်နေဘူးလို့ဆိုတဲ့ဟာတော့ငါဆယ်ရှားခြင်းနဲ့ဆိုတော့ဒီသံဃာမန္တရကအဖွဲ့ပေါ်တော့လည်းပဲသောက်တော့ရေးတယ်သာဝလေးတော့ရေးတယ်အဲ့သာဝရဲ့နာမည်ရေးတာတော့တက်ရှိကိုကြမ်းလို့ပြောရပါတယ်တက်ရှိကိုဟမ်ဓမ္မဘူတာပေါ့နော်အဲဓမ္မဆိုတာတရားဓမ္မပဲဘူတာဆိုတော့ဘူတာပေါ့နော်အဲဓမ္မနဲ့ဘူတော်တဲ့တရားဆိုတာဖျက်ချိုးကြတယ်နော်ဘာဘူတာဖျက်ချိုးကြအ
အဲ့မှာအခန်း၅ခန်းလောက်ပါအခန်းတစ်ခန်းစီတော့လေနည်းနည်းကလေးပါမင်္ဂလာတုတ်ဟာဗျာနေပြီးတော့အရိယာဖြစ်ကိုဟောခဲ့တယ်တရားဖြစ်တယ်မိတ္တတုတ်ဟာဗျာနေပြီးအရိယာဖြစ်ကိုဟောခဲ့တယ်တရားဖြစ်တယ်အဲ့လိုကြီးသက်သာတာဗျာနော်ပြုတ်ဘူးဗျာအဲ့လိုကြီးရတယ်ပဲအဲ့ဆိုကြပါစို့ဘွားစုဦးလောက်ကသက်သာတယ်တရင်ကျော်လည်းပြုတ်ဘူးအဲ့နောက်ကြတော့ကျုပ်ကတရားဆွဲတယ်ဖြစ်ရောတော့တရားဆွဲတဲ့ဖြစ်ရောက်တဲ့အခါကျတော့ဒီနေ့ကနေကျုပ်ပြန်တရားဆွဲရတော့တာပေါ့ဗျာနော်ရသရကြီးရောသူ့လိုမျိုးလို့ကဲအဝါနေပြပြရတော့တယ်ပြုတ်ရဲ့နော်အဲအစ်ဘူတာလုံးဆရာကြီးသူ့လုံးချင်တာကြီးလုံးဝကိုလုံးဆရာကြီးတို့ကိုလုံးချင်တာကိုလုံးခဲ့ပြဲနော်ကိုလုံးတာကနေပြီးတော့ဒါဖြစ်တဲ့ဖြစ်ရကတော့အပြာဖြစ်သွားတာပဲနော်အဲသူတို့လက်မခံနိုင်တာကြီးအပြင်းချဖြစ်သွားတာပဲနော်အဲ့လောက်ဖြစ်လို့ရောမစင်တော့ကျုပ်စကားနဲ့ပြောရင်တော့မိုက်ကကြပါးကကြတာလို့ပြောရအောင်ပေါ့နော်ไอ้เจ้าจะพากันจ้ะตุ๊ดโหมโหมหมดป่ะตุ๊ดตีดาวตีดาวหมดป่ะตุ๊ดก็เลยแบบต้อจ้องนี่แหละบุญนี้ก็เลยแค่จะไปตีมาเลยเนี่ยป่ะเนาะหมดป่ะตุ๊ดตีมาไม่ตีอ่ะเออใช่ไหมดีเยอะแยะกาตุ๊ดไม่รู้ว่ามันหลุดอ่ะหลุดไงเนาะเออรู้สุดแล้วขาจ้ะรอตุ๊ดตึกเออวีนี้เนี่ยเดี๋ยวซวยแล้วขาจ้ะรอဒီကနေပြီးတော့အဲဝီနည်းနဲ့တရားစလို့ကျုပ်ကပါရမီကကြပြီလို့ဆိုတာနောက်ဘုရေတီတော့ပြပြီးသွားရင်တော့ကျုပ်ကတော့ဟောဒီဧရဝါဒကိုသွန်တော့ပါသူတို့သိချပြောတယ်အပြောပြီးတကယ်လည်းပဲသူတို့ကလည်းပဲသုံးချက်တယ်သုံးချက်တဲ့ကျုပ်ကလည်းသွန်ပါတယ်ဆိုပြီးသွန်လိုက်တော့တော့အဲသွန်လိုက်တော့ကျုပ်တို့လည်းဘလောက်အမြင်ကြီးရှိနေပါဘူးလမ်းမှန်မှန်သိနေသွားလိုက်တယ်ကျုပ်တို့ကဧရဝါဒအမြင်နဲ့ရောက်သွားပြီလို့ဆိုတော့ဧရဝါဒစီမြင်နေကျုပ်တို့ရေးယူတော့မရဘူးအဲ့လိုဖြစ်လာကြတော့အဲဒီလိုအပြာဝနဲ့ဘုန်းကြီးနဲ့တစ်နှစ်လောက်နေလိုက်တဲ့အခါကျတော့ဟုတ်နော်မှပဲသူတို့အဲနောက်ထပ်ဥပဒေကိုထုတ်တာပေါ့နော်အဲ့ဒါအဲ့ဒီဥပဒေကပါတော့ဆိုတော့ဘုန်းကြီးအတုဥပဒေပေါ့ဘုန်းကြီးတို့ဥပဒေကိုရေးရမယ်ပေါ့ဘုန်းကြီးတို့ဆိုတော့မလုပ်တာလဲလို့မျိုးလို့ရှင်ဘုန်းကြီးဟုတ်ခဲနဲ့ဘုန်းကြီးအောင်တောင်းနေတဲ့သူတွေကိုကာကွယ်ဖို့ရကြပါပဲဒါပေမဲ့သူတို့ကလည်းပဲသူတို့အနေနဲ့ဘုန်းကြီးမဟုတ်ဘူးလို့ဒီလိုဖြစ်ကျုပ်ကလည်းဘုန်းကြီးကိုပြောတာတဲ့ကြတော့ကျုပ်တို့လည်းခန်းတော်တော့ပါဗျာနော်ဒါပေမဲ့လို့တရားစီရင်တဲ့အခါကျကျုပ်တို့လည်းထုံချတာပေါ့နော်ထုံချပြီမလို့လည်းကျုပ်ကနောက်တရားရုံးနဲ့ပဲတက်နောက်တရားရုံးနဲ့တက်ဘူတရားရုံးရောက်တဲ့ကြတော့ကျုပ်တို့နိုင်ပြီကျုပ်ကနိုင်တာပဲလို့သူပြောမှာပေါ့နော်ကျုပ်ကတော့ကျုပ်တို့လည်းပဲဘလို့အတိတရားတွေရှိရှိနဲ့နေနေရတော့မဟုတ်ဘူးပုံမှန်လေးကနေဘယ်တော့မှမရွေးအောင်လုပ်တာဖြစ်တဲ့ဆိုရင်ကျုပ်ကမှားဘူးဘယ်လိုပြောမှာပါလဲနော်အဲအဲ့လိုဆိုတော့သူတို့မှားနေကြတယ်သူတို့မှားနေကြတာဖြစ်တယ်တယ်သူတို့လည်းကြားငွေပြီးတော့နေကြတာပြောကြဆိုနော်အဲအဲ့ဒါကိုဟိုအရေးစီကိုပြန်သွားကြမယ်ဆိုတော့တရားကိုဘုန်းကြီးလုပ်တယ်ဆိုတာတရားကျင့်ဖို့ပေါ့တရားကျင့်တာလည်းမကဘဲနဲ့သူများတွေ့ကိုတရားကျင့်တတ်ဖို့ရံတယ်လူတွေကိုသုံးသပ်ဖို့ရံတယ်သူတို့တရားရတာလည်းဘာမှမဟုတ်ဘူးနော်အဲသူတို့တယောက်တရားရပြီလို့ဆိုလို့ရှိရင်အဲ့ဒီတယောက်ကနေလေပတ်ပြီးတော့တရားဟောပြီဆိုတော့ဗျာအလူတွေအများပြားတရားရကုန်ကြပါဗျာဟောအဲအဲ့လိုဆိုတဲ့အခါကျတော့ဒီလောကကြီးတစ်ခုလုံးဖြူးပြင်းရင်းချင်းပြီးတော့နေဖို့ရံအတွက်ဒါဘုရားကြီးကိုတောက်ကပေးဆက်ခါကြတော့အဲသူတို့အပြည့်သူကိုယ်တိုင်းသူတရားမရဘူးတရားမရတော့ဘုရားကမပြောတာဘူးတော့သူတို့ကပြောပါဘုရားကြီးနေတာပါပို့တာပဲရွာတိုင်းရွာတိုင်းဘုရားကြောင့်ရှိတယ်ဗျာအေးတရားဆိုရင်ဘုန်းကြီးကျောင်းတောင်းရတော့အဲလိုရှိတာပဲပေါ့နော်အဲလိုဆိုရင်အေးတရားလောက်ရှိတဲ့လူလေးလောက်တော့ဒီဘုန်းကြီးတစ်ပါးကနေပြီးတော့ဒီပြောနိုင်အောင်ဟောနိုင်ထိုးပါနိုင်တာပေါ့ဗျာနော်ဒါဆိုရင်တရားလုံးဟာတကယ်ကိုကိုတရားသိကြတဲ့လူတွေဖြစ်မှာကြတော့သူတို့သာသိရင်ပေါ့ဗျာအခုတော့အေးတရားမဟုတ်ဘူးအေးတထောင်လည်းပဲဒီအေးတသုံးရှိတဲ့မျိုးပြလည်းတရားမှမသိဘူးဗျာအာတရားမှမသိအောင်ဘာဖြစ်လို့လဲသိတော့တကယ်ကိုအဲ့လိုဖြန့်ဝေဖို့ရသူတွေကတရားမှမသိဘူးဟုတ်ကဲ့နော်တရားမှမသိတာဘာဖြစ်လို့လို့ဆိုရင်အစဆုံးဘုရားပြောလိုက်တဲ့ဝိနည်းဘိက္ခူအန္တာရဲ့လို့ရေးအသွုံးကနှစ်ခုရှိတယ်ဗျာပေါ့ပပိစီဒေတာနာဒေဝိတာပါဘုရားကျင့်တဲ့သူအနေနဲ့မဆွဲရဘူးဗျာဒီလိုပြောခဲ့တာဗျာနော်အဲ့လိုပြောခဲ့တော့
အဲ့ဒီပြောရတယ်တူတူကြီးတယ်တူတူမရောက်ဘူးအဲ့ဒီသွားပါဆိုအတ္တကိလေသာညောကသမဇ္ဇနာအတ္တကိလေသာညောကဆိုတာအပြည့်လုံးလို့ဆိုကြတယ်နော်ဘောဆိုယုတ်တန်တွေကိုတခါယူဆမ်းနေတော့ငယ်ကယုတ်တန်တွေကိုရှုခဲ့ရတာကနော်ယုတ်တန်တွေရှုတော့ယုတ်တန်တွေအပြည့်တယ်ဆိုတာဘယ်နာမအပြည့်တာမရှိဘူးသူကသာတော့သူထွက်ထွက်ပြေးနေတဲ့အတွက်သူလိုက်ခံနေရတာကြောင့်သူခက်ပေါ့နော်သူ့ကိုမိသွားပြီလို့ဆိုရင်သူပြက်တာတွေပဲပြနေတော့ရုပ်တွေလည်းအဲ့ဒီတိုင်းပဲရုပ်တွေကလည်းပဲသာတော့ဒီရုပ်ပေါ်မှာစိတ်တည်လို့ရတော့နည်းနည်းခက်ဒီရုပ်တွေနဲ့သူ့ပေါင်းပြီးတိထောက်ထားတဲ့အဲသမုဒ္ဓိတွေကိုပဲသူကကြည့်တာဟုတ်ရနော်သမုဒ္ဓိတွေပဲကြည့်နေတာရှိရတယ်နေပြောအဲရုပ်တွေပဲကြည့်မယ်ကွာသမုဒ္ဓိကိုလောက်တော့ဘာဒီအသောကိုကြည့်မယ်သင်โอเคတွေပဲကြည့်မယ်သွားကြရမျိုးလို့ပေါ့နော်ဒီโอเคတွေနဲ့ဆောက်ထားလို့ဘို့လို့တောက်တော့ဖြစ်ပြီပဲโอเคမမြင်ဘူးဒါအသောကိုပဲမြင်ပေါ့နော်အဲ့ဒါကိုโอเคကြည့်တယ်သူတို့တရားပြတယ်ဘုရားခိုင်းတာပေါ့နော်အဲ့လို့ဆိုတော့သူတို့ကလည်းပဲဒီခါလဲโอเคလည်းကြည့်ရောဟုတ်ကဲ့ဖြစ်ပြလဲမြင်နေတယ်တော့ရုပ်ကြည့်ရင်လည်းပဲဖြစ်ပြပဲတွေ့ပါဉာဏ်ကြည့်ရင်လည်းပဲဖြစ်ပြပဲတွေ့ပါဟုတ်ဒီဖြစ်ရက်ကတွေ့ပြီဆိုရင်ဒီဖြစ်ရက်ကသုံးတော့မှာဗျာဒီဖြစ်ရက်ကသုံးပြီတွေ့ဟာနေပါကြောက်ပြီဟာနေပါရတာဟာတယ်ဟောပြောတဲ့သူကလည်းနေပါရတယ်လို့ဆိုရဲအကြောင်းကိုအတူအတိပေးတော့တာဗျာအဲ့တော့ဟာငါတော့နေပါရောက်ပြီငါသာသနာတော်ကိုပြတ်ဖို့ရဆိုတဲ့တကယ်ကိုပဲအကျိုးများလိုက်တာလို့သူပြောလွယ်လို့ဆိုရင်တရားတွေတော့ဘူးတော့ခေါ်လိုက်တာပါအဲ့ဒါတွေပဲမဟုတ်လားဟုတ်ရှုပ်ချခြင်းလို့ပြောတယ်လို့မှတ်နေတော့ဒါဟုတ်ကြီးလည်းသူချောက်ရှုပ်ချနေတာပဲလို့မှတ်နေတော့ရှုပ်ချဖို့ပြောတာမဟုတ်ဘူးသိပါရောတန်ဝေကလို့ဆိုတယ်ခွေးချမ်းစိတ်ဖြာပြီးပြီးဖို့ရနေတယ်ရှိတာဟုတ်တယ်နော်အဲခွေးချမ်းစိတ်ဖြာပြီးပြီးဖို့ရဖြစ်တဲ့ဒီချက်လက်တွေကိုပြောနေတာပါဗျာနော်ဘုရားကပြောနေတယ်တော့ဒီတရားလုပ်တဲ့သူကတော့ကာမတုခိကပြောတာမဟုတ်ပါဘူးဗျာသူကပျော်လို့တာမဟုတ်ဘူးဘုရားလုပ်တာတော့ဗျာနော်တရားနာရာမှာပြောတာလေဆိုရှိသေးတာเนาะအဲတရားပွဲကြီးကဒီကိုလန်းထဲမှာရှိတယ်ဆိုရင်တရားသွားနာကြတာပဲဗျာเนาะဒီလိုဒါပြောနာတာဗျာเนาะအဲလက်ဖက်တော့ကြီးယူသွားဗာလေးယူသွားပေါ့ဗျာเนาะသူကြီးတွေရောက်လာကြတယ်ဦးကျော်ဘယ်လိုဒီမောင်ကျော်တို့တော့ဗာဒီနေနေကြတယ်သူကသုံးတာပဲခါတယ်ဟုတ်ဘူးเนาะဒါရင်းတော့သူကလည်းအဲ့ဒီဒီလေးတစ်ခုခုစားပြီးတော့ခါတယ်ချိန်တော့အဲတရားပြောကြပါဗျာเนาะအဲ့လိုလုပ်တာနော်ဟုတ်ကဲ့ပြောရမယ်ဗျာဟုတ်ကဲ့ဒီလိုလားအပြောလာတာအတွင်းအားမျိုးခက်နေတယ်လို့ပြောတာတကယ်တော့အဲတရားပွဲမှာရန်ကုန်မြို့ထဲမှာတရားပွဲတွေရှိတယ်ဆိုရင်သွားကြတာကုရောက်ကွယ်ထဲမှာရှိနေတော့ဘုံတော့ဟုတ်လို့တာမရှိဘူးတော့ဘာလို့တော့ပြောသွားတာကြာအဲ့ဒီတရားကြီးကဘာရခဲ့လို့ဘာရခဲ့လို့ကြာတော့ကဲရိတ်တာကြာတော့အပြောသွားတာမဟုတ်တော့ဘူးအဲ့အပြည့်သွားတာဗျာအပြည့်သွားတာအပြည့်သွားတယ်ဆိုတာဘာလို့အပြည့်သွားလဲအပြည့်ကြည့်ရမှာဟုတ်ရောက်တယ်ခင်ဗျာရုပ်နာကြည့်ရမှာဟုတ်ဗျာရုပ်နာကြည့်တဲ့ခါကျရုပ်နာကကြည့်လိုက်ရင်ကိုယ်ကြည့်ပါများသွားရင်ကိုယ်ပြည့်တယ်ဖြစ်သွားတာသူကကြည့်ပါများကြီးငွေရောကြီးငွေတဲ့ခါကျတော့ဗျာသူ့ကိုအပြည့်တယ်ပဲမြင်သွားတော့တာဗျာအပြည့်တယ်မြင်ရင်တော့နိဗ္ဗာန်တော့မြင်ပြီအဲ့တော့နိဗ္ဗာန်မြင်ဘူးကြီးဟောဖြစ်တော့တာဗျာဦးပြောလဲနိဗ္ဗာန်မရောက်ခဲ့ဘူးလားဟုတ်ကဲ့ပါအေးရောက်ခဲ့တာဗောအဲ့ဒါဒိဋ္ဌာဓမ္မနိဗ္ဗာန်ဗျာတော့ဒိဋ္ဌာဓမ္မနိဗ္ဗာန်ဆိုတာမိစ္ဆာဒိဋ္ဌိဗျာတော့မိစ္ဆာဒိဋ္ဌိ62ပါးကိုဟောထားတဲ့ပထမဆုံးသုတ်တန်နဲ့ပါဗျာတော့ဤကေရိ9ရက်တည်းကပထမဆုံးဤကေပထမဆုံးဤကေရဲ့အဲသုတ်တန်တွေ30လောက်ထဲရတယ်ပထမဆုံးသုတ်တန်ကဓမ္မဇာလသုတ်တန်အဲ့ဒီဓမ္မဇာလသုတ်တန်နဲ့မှာဆိုပဲဣတိဘော62ပါးကိုဗျာအဲ့ဒီတော့62ပါးကိုပြရတဲ့ခါကျတော့နောက်ဆုံးပိတ်ငါးပါးကြာသွားပြရတော့ဒိဋ္ဌဓမ္မဒီပါပြရတယ်သူတို့ဒီနေ့သူတို့ကဘာဗျာသူကနိဗ္ဗာန်မဲ့ကိုရရပါလို့ကြီးဗျာနိဗ္ဗာန်မဲ့ကိုရပါလို့ကြီးတယ်မတော်ဘူးလေရှိပါမလားဗျာရပါဘူးဗာနိဗ္ဗာန်လို့လို့ပြီးဒိဋ္ဌဓမ္မနိဗ္ဗာန်ပဲဗျာတော့ဟာကျောင်းပြသွားလိုက်တာလို့ပြောတယ်နော်အဲ့တော့အဲ့ဒီဒိဋ္ဌဓမ္မနိဗ္ဗာန်လဲကာမနဲ့လဲပဲသမုဒိနဲ့လဲဒိဋ္ဌဓမ္မနိဗ္ဗာန်ရှိတယ်သမုဒိလိုခိယမျိုးတွေကောင်းချက်ကောင်းဖြစ်အောင်လုပ်လို့ကုသိုလ်တွေပါလည်းလုပ်တယ်လို့ပါလို့ဆိုကာမကုသိုလ်ပေါ့ဗျာလုပ်လို့ရှင်လည်းပဲတကယ်ဆိုစိတ်ချမ်းသာကြပါတော့
အဲ့ဒါတော့ဒါမှလို့သမုဒိဒိဋ္ဌာရဘာနိဗ္ဗာန်လို့ပြောရပါတယ်နော်နောက်တခါယူပါယူပါလို့တရားတွေရှုပြီးဆိုရင်တော့ဒီလိုအာဂါသပေါ့ခြင်းပေါ့မယ်ဒီအာဂါသကိုပေါ့ပြီဆိုရင်တော့အာဂါသကိုသိနေတဲ့အတ္တိယအာဂါသအာယုကိုရှုပြီးလာသူရဲ့သိနေတဲ့ဝိညာဏကိုပြန်သိပြန်တော့သူသိနေတဲ့စိတ်ကိုပြန်သိရတယ်ကြာဩဝိညာဏလည်းပဲဒါနိဗ္ဗာန်ပဲနိဗ္ဗာန်ဆိုတာကစိတ်ဖြစ်လို့မရဘယ်လို့မရနိဗ္ဗာန်ဆိုတာနော်သူတို့ကအာဂါသဆိုဒီအာဂါသကြီးကိုဘယ်သူဖြစ်လို့ရဘူးဖြစ်နိုင်ဘူးဖြစ်လို့မရဘူးညာတော့အဲ့ဒါလိုပဲကုသိုလ်ကောင်းမှုလုပ်လို့ကောင်းနေတယ်လို့ဆိုရင်လည်းဒီကောင်းနေတာကိုလွယ်လွယ်ဘယ်သူမှဖြစ်လို့ရတယ်နော်အဲ့ကောင်းနေတဲ့ဟာကြီးကဖြစ်လို့မရဘူးလို့ဆိုဖြစ်လို့မရတာဆိုတော့အမတပဲအမတပေါ့ဗျာမတည်ပဲပေါ့ဗျာအမတဆိုတဲ့စကားကိုအမတည်လို့ဒီကနေ့ကိုကျန်တတ်ပါတယ်အမတည်ဆိုတာကမကြည့်ပြဘူးလို့ဆိုတာနော်ဥပမာလိုဂျိုးကြီးတွေအမတည်ဂျိုးကြီးတွေဥပ္ပိယအမတည်ဥပ္ပိယအသရှိတယ်လို့ပြောရတယ်ရှိတယ်ဗျာနော်ဒါအမတည်ဆိုတာဗျက်ကျူးလို့ဆိုတဲ့အဓိပ္ပာယ်အမတပဲအိပ်ပါအမတဆိုတာသူလည်းမတည်တော့ဘူးဆိုတဲ့အဓိပ္ပာယ်ချက်လို့မရတော့ဘူးဆိုတဲ့အဓိပ္ပာယ်တောင်းမှုလုပ်တာကြီးတကယ်ဆိုဒီမြက်ကရယ်ချက်လို့မရဘူးချက်လို့မရတဲ့အတွက်အဲ့ဒါကြီးကိုအိပ်ပါလို့ပြောတာဘုရားခဲနဲ့တွေ့လို့မောင်းနေတာတိပ္ပဏ္ဏခဲနဲ့တွေ့တာဗျာအဲ့ဒါဟုတ်နော်အဲ့အမတေကအဲ့ဒါအမတနိဗ္ဗာန်ပြတာအဲဒီထဲမှာတိုးပြီးတခါလာတရားထိုင်ပြီးလို့ဆိုရင်ဒါတော့တရားထိုင်တဲ့ပုဂ္ဂိုလ်ကတော့ယူပါတဲ့အာယူပါတွေကိုရောက်ပြီးဆိုရင်သူပြတ်တော့သူ့ကိုသူ့ရဲ့သူ့အပြတ်အထိမြင်ပြီးလို့ဆိုရင်သူ့အပြတ်မြင်တော့ဘာရှိဘူးဘာမှမရှိဘူးဘာမှမရှိတာကြီးမြင်ပြီးဆိုအာဂတအဲ့ဒီအာဂတအမြင်ကိုလည်းပဲဖြစ်လို့မရဖြစ်လို့မရတော့သူလည်းအမတပဲဗျာနော်ဒါကြောင့်မလို့အဲ့ဒါကိုနိဗ္ဗာန်ပြောတာဗျာအဲ့ဒါတွေကဒိဋ္ဌဓမ္မနိဗ္ဗာန်ဆိုတာတွေကမိစ္ဆာတိရှိတယ်ဟောအဲ့ဒါကြီးလည်းပြောလို့ဆိုတော့အဲ့ဒါဒီနိဗ္ဗာန်တွေကိုမိစ္ဆာဒိဋ္ဌိလို့ဆိုတာဘယ်သူပြောတော့လဲဘယ်သူမှပြောတာခင်ဗျာကြားဖို့မဖြစ်အောင်ဟုတ်နော်သူတို့လည်းယင်ကပြောတောင်းမပြောခဲ့ဘူးလို့ပြောခဲ့ဘူးလို့ပြောပါတော့နော်တကယ်တော့ဖြစ်လို့မရဘူးဆိုမှတော့အမတပဲဗျာမထီပဲပေါ့နော်ဖြစ်လို့မရအမတိပြီအမတိဖြစ်ပြီဆိုရင်တော့ဒါနိဗ္ဗာန်ပဲ။ဘာနိဗ္ဗာန်လဲလို့ဆိုရင်တော့သူကတော့ဒါဒိဋ္ဌိဒိဋ္ဌိဒိဋ္ဌိနိဗ္ဗာန်ဗျာ။ဟော။အေးအဲ့လိုဖြစ်တာဗျာ။အဲ့လိုပဲအာဃာတကိုကြီးမှကြီးမှများလာတဲ့ခါကျတော့နောက်ကျကြီးတဲ့စိတ်ကိုပြန်ကြီးအောင်ဖြစ်လာတယ်။အကြီးခံရတဲ့အာဃာတကိုကြီးအောင်အဲ့ဝိညာဏကလည်းအာသူလည်းပဲအဆုံးရှိအဲ့ဒါအပြည့်ကြည့်တယ်သူ့ရဲ့ဒီအာဃာတကြီးကြည့်နေတဲ့အခါကျကြည့်နေတဲ့စိတ်ကလည်းအာဃာတလိုပဲမပြတ်တော့ဘူးဖြစ်မှာဘူးမပြတ်တော့ဘူးဖြစ်ဟာသူကလည်းမပြတ်ဘူးဟာမဒီပဲပေါ့ဒါဆိုတော့ဝိညာဏအမဒီပေါ့ဗျာနော်အဲ့ဒီဝိညာဏကိုတခါထပ်ပြီးတော့အာကေစီညဆိုပြီးတော့ဘာမှမဟုတ်တယ်ဟာပဲနဲ့ပါတယ်ရှိနေတယ်အဲ့ဒါလည်းပဲပြန်ရှိတဲ့ခါကျအဲ့ဒါလည်းအမဒီပဲဗျာနော်အာဃာတအမဒီဝိညာဏအမဒီအာကေစီညအမဒီဒီကဘာတိုးပြီးလှုပ်လိုက်ရင်ဒီဝသဉာဏတဉာဏမရှိရောက်အဲဒီယုံနံရှုလိုက်တာကအမရေ၄ခုရတာပေါ့နော်အဲ့ဒီအမရေ၄ခုကနိဗ္ဗာန်ပဲဗျာနော်အဲ့ဒါဒိဋ္ဌဓမ္မနိဗ္ဗာန်၄ခုငင်းကုန်ညာနော်အဲ့ဒါကိုရောက်တဲ့သူကတော့ဘယ်လိုပဲသူကတော့သူ့ဟာမားတယ်လို့ပြောတော့ပြောလို့နဲ့ရက်စင်ခံသူပြောပါတော့နော်ပြုတ်ကိုတရားသွင်းမှုရာတောက်ကလာတောက်နေတော့ဟာရာကြီးဦးစိုးအောင်တို့ဦးစိုးကြီးတို့ဆွဲတူရတယ်ပြောဦးကြီးတယောက်ခေါ်လာသူတို့လည်းပဲတရားအသိမသိတတ်တယ်တဲ့ဦးကြီးတရားတွေကိုဦးကြီးကပြောလိုက်ရဲ့ဦးကြီးတရားပြန်ပြတ်သွားမလားမသိဘူးလို့ဆိုတဲ့ဟာမျိုးသူလည်းပဲလှုပ်ကြည့်တဲ့သဘောပေါ့ဗျာခေါ်လာတဲ့ခါကျသူကတော်တော်ကြီးကိုဒီခဲခဲပါပါကြီးပဲသူတို့စိုးစိုးပြတ်ပြတ်အမျိုးသမီးတော်ကိုချင်ထားပါအဲ့ဒါကျုပ်ကတော့သူ့မြင်နာနဲ့သိတယ်ဟုတ်တော့အတိရကကြပါပြောလဲဆိုတော့ခင်ဗျားကျုပ်နဲ့တရားစီရင်ဖို့ခေါ်လာတာအားရတယ်သူဟုတ်တယ်အဲ့လို့ဆိုရင်ကျုပ်နဲ့တရားစီရင်ရင်ခင်ဗျားပြင်နိုင်ပြီလားပေါ့ခင်ဗျားတရားအာပြင်နိုင်ပြင်နိုင်မှုပဲမပြင်နိုင်မှုဆိုရင်တော့လို့ခင်ဗျားနိုင်ကိုရပါပဲတကယ်လို့ခင်ဗျားကို
မားနေတယ်လို့ကျုပ်ကပြောတယ်မားကိုပြတာဘုရားဖေးထုတ်ပြောလည်းမပြစ်နိုင်ဘူးဘုရားတော့ဆက်မပြစ်နိုင်တော့ဘူးဒီတော့ဘာလို့ပြင်းနေတာလဲပြင်းနေရလကားပါဘူးဗျာလို့အဲ့လိုတော့ကြပါတော့ဘူးသူကအဲ့လိုလေးပြောပြလိုက်တယ်အဲ့တကယ်လည်းပဲအဲ့တော့ကြပါတော့ဘူးသူလည်းတော့ကြပါတော့ဘူးဟောတယ်ဘုရားသူပြောပြီးပြန်သွားတာပဲဗျာသူ့အောင်လို့လည်းပဲအဲ့ဒါသူကအဲ့လိုရဲ့ဒုနာမှာပဲဗျာဒုနာမှာတိုက်ခန်းကြည့်ရပြီးတော့အဲ့တိုက်ခန်းကလည်းပဲဟိုကိုရတာကိုရတိုင်းပဲအဲ့တိုက်ခန်းကိုဒီရောက်ပြီးတကယ်လားသူသွားတော့အဲ့ဒီမှာဆက်ခဲလေးရှိပါတယ်အဲ့သူ့အိမ်သွားကြည့်တယ်ခင်ဗျာလည်းဟုတ်ဟုတ်ဘူးလေအဲ့လိုပဲပေါ့ဗျာတော့ပြောတော့အဲ့သူ့လိုလားတော့ဖြင့်မပြစ်နိုင်တဲ့အကြောင်းကိုပြောတာပါဒီအဲ့ဒီဘာနိဗ္ဗာန်တွေကိုအဲ့ဒီဘာအပရိဒီကိုသူရောက်နေပြီမပြစ်နိုင်ဘူးအဘိဓိဖြစ်တိုင်းတော့ဖြစ်နေပါရောက်ပြီလို့ထားလိုက်တယ်လို့ဆိုတာပေါ့ဗျာနော်အဲ့လိုဆိုတော့အဲ့ဒီနိဗ္ဗာန်ကိုမသိကြဘူးအခုကျုပ်တို့ဘာမှပြရနိဗ္ဗာန်တနေကြတဲ့သူတွေရဲ့စိတ်ထဲမှာရှိတဲ့နိဗ္ဗာန်အဲ့ဒါအဲ့ဒါပဲအဲဒကမတယောက်နဲ့တော်တော်သောသောတော့အဲသိနေရတယ်သူကကျုပ်ရဲ့ရွှေပြည်တောင်ဝင်လာလို့အဲသူတရားထုတ်တဲ့အခါမှာလည်းနိဗ္ဗာန်ပဲသူအာရုံပြုနေလိုက်တာ။အဲနိဗ္ဗာန်ဘယ်လိုအောင်ပြုရလဲ။ပြောလို့မေးတာပါဗျာ။နိဗ္ဗာန်ကခင်ဗျားဘယ်လိုနေရအောင်လဲ။ဟိုအထက်။တက်တဲ့အထက်။အထက်နဲ့အထက်။သိပြန်လို့သုံးတဲ့နေရာရောက်အောင်အထက်ကိုဒီလူကတော့တရားထုတ်ကြတဲ့လူတွေကထိုင်နေတာနော်။အဲ့ဒီနဲ့အဲ့ဒီလေအာရုံပြု။ဟောဘူးလေ။အဲ့ဒီအမတပဲ။လို့ဟုတ်နော်။သူကတော့အာခတအမတပဲဗျာနော်။အဲအဲ့လိုမျိုးလို့ဖြစ်တယ်ပြောကြဆို။ဒါဟိုမှားတယ်မမှန်ဘူးလို့ဘယ်သူမှပြောနိုင်ကြဘူးကြာ။အဲ့ဒါဘာဖြစ်လို့လဲလို့ဆိုရှင်တော့အတ္တကိလေသာလုံးလို့။တကယ်လို့အဲ့ဒီလိုမျိုးလို့လုံးမဲ့ဆိုအတ္တကိလေသာဆိုတာဒါလည်းလေပါဠိတရားဖြစ်နေတော့ခင်ဗျားတို့ဒီနေ့နားသိနေပါပဲ။အတ္တဆိုတာမိမိကိုယ်ကိုပြောတာ။ကိလေသာဆိုတာကာသံမြောက်နေရာပေါ့နော်။အဲစိတ်ပျော်စရာကိုရှိဘူးလေသူက။အဘမမရှိတာကြီးတွေကိုရောက်သွားပြီလို့ထင်တော့စိတ်ကြီးပဲခါလဲမှန်းပြောတာပေါ့နော်အဲအဲ့ဒီအတ္တကြီးလည်းမထားဘူးမလုပ်ရဘူးလို့ဒီလိုညာပြောတာပေါ့နော်ဘာဘူးလို့မလုပ်ရပါဘူးလို့ထင်တော့ကိုကျင့်တဲ့ဟာကိုရကျင့်တယ်သူရဲ့ကိုကျင့်တာကိုရဖို့ရအတွက်ညာရီကဒီကိုယ်ကိုစိတ်ပန်းမှန်းနေအောင်လုပ်တဲ့ဟာကဒါအစွန်းနဲ့ကိုကျင့်တယ်အဲ့ဒါစိတ်တွေကိုအတင်းအပြောတော့ကိုကောက်ကောက်လိုက်ပြီးနေတာကလည်းပဲကာမတုခံလိုက်တာပြောတာဆိုအဆုံးတုံးဖြစ်တယ်ပေါ့စိတ်ပျော်ပြီးတော့နေတာလည်းမလုပ်ပါနဲ့ပေါ့နော်ဘုမာကျုပ်တို့ပြောရတဲ့တော့ဒီသေးတွေမှန်ပါဦးနော်အဲတော့ဒီသေးတွေကဘာသာရှင်တွေညာသာရှင်တွေဘယ်လိုသားတာဘယ်လိုကောင်းနေဆက်ရှိပြန်ဒီဟုတ်တယ်အေးဘာဖြစ်လို့အဲ့လိုသူပြောရတယ်လေပေါ့ဟုတ်နော်ကျုပ်တို့လည်းပဲကောင်းမသိပါနဲ့ကောင်းတာနော်ဘောက်တာလည်းမကောင်းမှကြည့်ပါလေအလားဘာဝါတို့လည်းပဲအဲဘယ်လိုလိမ့်ဆိုခေါ်လိုက်တာတို့ဘာလို့မလုပ်ဘူးဟုတ်နော်အဲကောင်းလိုက်တာလို့ဆိုတော့အပြောတော့ကိုလိုက်တာဗျာအပြောတော့လိုက်တယ်ဆိုတာဟိုဘူရီသမားတွေမှအပြောတော့လိုက်တယ်လို့ဆိုမှတယ်နော်အသာတော့အပြောလိုက်တာလည်းရှိတာပဲအသာပြောတော့ပေါ့နော်အခုအပြောတော့လိုက်တယ်လို့လည်းရှိတာပဲဟုတ်လားနော်အဲ့လိုပဲကိုယ်အနေထိုင်အကြီးဘယ်လိုအကြီးကိုထောက်ပြီးတော့ကိုယ်ဘယ်လိုဒီလိုက်ပဲဆိုတော့ဟောပြောပေါ့ဒါလည်းရှိတာပဲဗျာနော်အပြောတွေတော့အဲ့ဒါတွေပြောလို့ကျွန်တော်မပြောချင်ရသမ်းပါနဲ့ဟုတ်လားအဲ့ဒီကကိုယ်နေဖို့ရပြပဲနေမတိုက်အောင်နေမပူအောင်ဘုံဘုံမရအောင်ဘုံဘုံမမိအောင်ပေါ့ဗျာအဲ့ဒါဒါပဲဆိုတာအခုဆိုတာလည်းဒီတိုင်းပါပဲဗျာတော့အေးမပါအောင်ဘူးချအောင်ဘုရားသားဆိုရလေဒီတိုင်းပဲကိုကြောက်အောင်ဘာဖြစ်အောင်ဒါလေးပဲမဟုတ်လားအဲ့လိုမျိုးလို့ဟာမိနေပြီးသားလားဒါလေးငါဝှချင်လိုက်တာဒါလေးနဲ့တော့ငါစားချင်လိုက်တာအဲ့ဒီလိုလေးနဲ့တော့ငါနေချင်လိုက်တာဆိုရတာအပြောရပြောမလိုက်ပါနဲ့အပြောလိုက်လို့ရှိရင်တရားနဲ့တော့အဲဘုရားပြောတဲ့ဒီညှင်းချမ်းနေရတာဝေးသွားမယ်လို့ပြောရမယ်ကတော့အဲ့လိုပဲသူအစွန်းနှစ်လုံးကိုပြောရတယ်မှာဒီအစွန်းစီကျုပ်ကရောက်နေလို့မလို့ဘုရားတို့လည်းပဲအခုလေသားစီကျင်းလို့ပြောတယ်လို့မှတ်ပါဗျာနော်ဟုတ်ပြီအပျော်ဆုံးတော့ပြီးပါတယ်လူတိုင်းတခါဟိုမိမိကိုယ်ကိုအတ္တကိလေသာဆိုတော့အဲ့ကိလေသာအဆုံးမပြီးဘူးညာနော်
သူ့ကိုမှတပြေလောကကိလေသာဆုံးတဲ့မှာရောက်နေရတာကြာတော့အဲ့ဒီအပြော်တဲ့နေနိုင်ရင်နေနိုင်ရင်ကိလေသာနဲ့ရောက်တာပဲလားတော့ဘာဖြစ်လို့လို့ဆိုတော့ဒီဘုန်းကြီးတွေကပဲတရားဟောနေတာဟုတ်လား?တရားဟောနေတယ်ဆိုတံဝေကဆိုပြီးတော့တံဝေကဆိုတာကကြီးဝေတာဘယ်လိုမျိုးလဲစိတ်ပြတ်တာတံဝေကရဲ့အနက်ကိုအဲ့လိုပြေးကြတာကြာတော့ကျတော့တံဝေကဘယ်လိုများအနေနဲ့ပဲနောက်ထပ်ညာနေတယ်ဆိုရှင်ပြောရအောင်နော်တံဝေကကိုတံဝေကလို့ပဲဒီတံဝေကဆိုတော့ဘာကြီးဝေတာဘောစိတ်ပြတ်တာဘောလို့ဒါပြတ်ပဲမဟုတ်လားညာနော်တကယ်တော့တံဝေကဆိုတဲ့စကားကတံဝိဒဆိုတဲ့ဝိဒဆိုတဲ့စကားရဲ့တံဆိုတဲ့စကားရဲ့ဝိဒဆိုတာသိရတံဆိုတာကတော့အကုန်လုံးစိတ်ဖြာပြီးတော့သိရစိတ်စိတ်ဖြာဖြာသိရအောင်တံဝေကလို့ဒီလိုပြောတာပါနော်စိတ်စိတ်ဖြာဖြာသိတယ်လို့ဆိုတာသူကျော်လို့ကိုယ်မေ့သေးသွားတယ်ဘယ်လိုတရားဘာလို့တရားလဲစိတ်စိတ်ဖြာကြီးလိုက်ရင်တော့လေအထူးဝန်းနေပြန်ကြည့်ဘောနော်အဲ့ကောနတ်သမီးတွေသွားလဲဒီတိုင်းပဲဟောဘာကြောင့်တရားဘာကြောင့်တရားစိတ်စိတ်ဖြာဖြာသိရလို့ရှင်လည်းပဲဝန်းနေပြန်မရှိဘူးဟုတ်လားအဲ့ဒါလို့မဟုတ်ရင်တော့ငါသားလေးတည်ရဲ့တော့ငါအမေတည်ရဲ့လို့ဆိုရင်ငါဝန်းနေလို့လည်းမဆိုးဘူးဖြစ်တာပေါ့နော်အဲ့ခွဲခြားစိတ်ဖြာပြီးမကြည့်ဘူးခွဲခြားစိတ်ဖြာပြီးမကြည့်ဘူးအနေရာဖြစ်တာပေါ့လို့ပြောပါမယ်နော်အဲ့တော့တံဝေကဆိုတာကခွဲခြားစိတ်ဖြာပြီးပြီးအောင်တံဝေကလို့ပြောတယ်နော်ခွဲခြားစိတ်ဖြာပြီးလို့မတုံ့ဘူးဟုတ်နော်အဲ့လိုမတုံ့လောက်တာဖြစ်တယ်ဆိုတော့တံဝေကဆိုတာမတုံ့တော့မယ်ညာဒါတံဝေကဆိုတာဟုတ်ဘူးညာဒီကဖြစ်အဲ့ဒီလိုကြည့်ရတော့ဒီကြောက်စရာတွေလို့ဟုတ်နော်အဲခရဲစိတ်ဒုက္ခတရားတွေလို့စိတ်ညစ်နှံစရာတွေလို့အဲ့လိုမျိုးတံဝေကရတယ်တံဝေကရတယ်အဲဒီကတရားတွေကိုဟောကြတယ်ဆိုတော့သူတို့ဟောကြတာမလားအဲ့ဒါအတ္တကြီးလို့ထားကြအောင်ဗျာအဲ့ဒီအတ္တကြီးလို့ထားဘယ်ရတာလို့အဲ့ဒီအဘိဓမ္မာဘုရားတရားကိုမဟုတ်ဘူးဘုရားတရားကိုမဟုတ်ပေမဲ့လို့လည်းပဲဘုရားတရားတင်နိုင်တာတင်နေတာကြသူတင်နိုင်တာတော့ထည့်တယ်သက်သာသနာတော်လုံးကူကြီးတွေကတည်းကလက်ခံတယ်ဆိုတော့ခါရဲတဲ့တန်ခါရဲ့အတိအကျကိုလိုက်တာပါအလုပ်ကိုလဲလို့ပြင်တရားတွေကဘာမှလည်းဟုတ်တာလည်းမဟုတ်ဘူးနဲ့ပြင်တရားရဲ့ဟောထားခဲ့ချက်တွေကိုအဆုံးသတ်တယ်ဒါနဲ့အဆုံးသတ်တယ်ဒီအဖြစ်တစ်ပါးတွေနဲ့အဆုံးသတ်တယ်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဟောဒီအဖြစ်တစ်ပါးကိုလက်ခံရတယ်နော်အဲ့လိုလက်ခံလိုက်တဲ့အခါကျတော့တရားဟောထားတဲ့တရားတွေအကုန်ပြည့်တယ်တရားဟောထားတဲ့တရားတွေဘူးမှအလေးပထားတော့ဘူးကနော်အဲ့လိုအလေးပထားတော့ဘူးဆိုတော့ဘာလို့လဲဆိုရင်တော့ဟောမင်္ဂလသုတ်တံကိုမင်္ဂလာသုတ်တာလူတိုင်းသိနေတဲ့အရာဟုတ်ကဲ့မင်္ဂလာသုတ်တာကိုအလေးပြုတာကတကယ်တော့မင်္ဂလာသုတ်တာဆိုတာကအရိယာတို့ရဲ့မင်္ဂလာသိမြင်ပြောသုတ်တာဆိုတာသိမြင်မယ်မင်္ဂလာဆိုတာကတော့မင်္ဂလာပေါ့သာဘာဒီမင်္ဂလာဆောင်ကြတဲ့လူတွေရဲ့မင်္ဂလာမဟုတ်ဘူးအရိယာတို့ရဲ့မင်္ဂလာအာသူမာရွနဲ့သူတွေကိုလူပိုက်တွေကိုမပြီးွဲရဘူးအဲ့ဒါမင်္ဂလာဖြစ်တယ်အရိယာရဲ့ဒီမြင်ပြတော့အဲပညာရှိတဲ့သူတွေကိုပြီးွဲရမယ်အဲ့ဒါမင်္ဂလာဖြစ်တယ်ဆိုတော့ဒါလည်းအရိယာတွေရဲ့ဒီမြင်တယ်ပြတော့ဆိုတော့အဲ့ဒီဟာကိုအရိယာဒီမြင်လို့မဟုတ်ပဲနဲ့မင်္ဂလာရှိတော့ဒါလေးညွှတ်လိုက်ပြီးတော့ငါမှုတ်ချရလေးဖြစ်တယ်ပြီးကြတာဗျာဒီဘုရားဟောထားတဲ့ဒီမင်္ဂလာသုတ်တံတို့ဗိဒ္ဓသုတ်တံတို့သဘောသက်ကဘောဓနာသုတ်တံတို့အနတ္တလက္ခဏာသုတ်တံတို့အဋ္ဌကဒုဘာဒသုတ်တံတို့ဟုတ်လို့ရှိရင်တော့သုတ်တံအဲ့ဒီသုတ်တံတွေအကုန်လုံးကဘယ်သူမှမလုပ်ချင်တာဘူးသူတို့အပြင်ဗန္တန်ရုပ်ကိုရလောက်လို့အဒုဝိဝိသေအာတာဘဝိသိတေနာအနဒေဝိတဘာတဲ့ရွေးကြတော့ဗျာနော်ဒါလေးတွေနဲ့ဆက်တယ်မမှုတ်တာပဲဗျာနော်ရွေးဖတ်တာရွေးဖတ်တယ်တဲ့မမှုတ်တာပဲနော်အဲ့လိုမျိုးလောက်ပဲသုတ်တံကြတော့လေပြောကြတယ်နော်အဲ့ဒီတည်းကဘာပြောနေတာသူ့ကိုလိုလို့မှလို့ဆိုတဲ့ဟာဒီရတော့အဲ့ဒါဘာဖြစ်လို့လဲလို့မေးလို့ရှိရဲ့ခုကအပိဓမ္မာကြောင့်အပိဓမ္မာကလွှမ်းမိုးလိုက်တာဒီသဒ္ဒနာတော့လို့အကုန်လုံးသူတို့ကတည်ပြီးတော့သင်္ခါရနာတည်ပြီးတော့အဲ့ဒီအပိဓမ္မာကိုမတုတ်တန်ခအလုံးရဲ့တဏှိတဉ္ဇထဲနဲ့စီမင်းကြီးဆိုတဲ့သူကဒီပြလိုက်ဒီပြလိုက်တော့ဘုရားဟောထားတဲ့တရားတွေလည်းပါတယ်သုတ္တန်တွေကတော့ဘုရားဟောထားတဲ့တရားတွေပေါ့အပိဓမ္မာကတော့ဘုရားဟောထားတာတော့အဲ့တို့နောက်ထပ်ထည့်လိုက်တာအကုန်လုံးကညီညွတ်သွားပြီညီညခုညထားလို့တို့ကနိုင်ထားလို့မလို့တို့နိုင်ထားတဲ့ဟာကိုကဲဒီတရားတွေနဲ့
သုဒ္ဓတွေကိုနဲ့အိဗယ်ဖွဲ့ဖို့ဆိုလို့သိဖို့ဆိုတော့အတီးပြုလိုက်အဲ့လိုအတီးပြုတော့တန်ခါဟာဖြစ်သွားပြီတန်ခါဟာဖြစ်သွားပြီးတော့ဒီတိတ္တဝါသောကရှင်ပြည်ညာဘာလုံးလိုက်လဲဆိုတော့အေးဒါတန်ခါဟာဖြစ်သွားပြီပြီသူကတန်ခါဟာဖြစ်စီချင်တာဒီအပြီးပါတယ်သူကြိုက်တာဘလို့ကြိုက်တာတော့မဟုတ်ဘူးရှင်သူကဘာနဲ့တိုက်ပြီးကိုအုပ်ချုပ်ရမယ်လို့ policy ကိုသိဘယ်လို policy မျိုးနဲ့အဲ့ဒီကိုအုပ်ချုပ်ပါနေချမလဲပေါ့နိုင်တော့နိုင်နေပြီကွာသူကနိုင်နေတယ်သူ့ကိုပေါ့တရားနည်းပါးလောက်ကိုသူတတ်ပြီးအခါတိုက်ခိုက်တာတွေကိုပေါ့ပြီးတော့အဲ့လိုနိုင်နေပြီမလို့လည်းပဲအုပ်ချုပ်တဲ့အခါကျဘာနဲ့အုပ်ချုပ်ရမယ်လို့သူသိအဲ policy တို့လည်းသူစဉ်းစားနေတော့ကအဲ့ဒီတရားကိုဒီမှာတရားကိုနားမရဖြစ်ဒီတော့တရားနာမိတဲ့တော့ဟာအဲ့ဒီပေါ့ကောင်းတာပေါ့ဘာလို့လူရနှုံးသွားမှာမဟုတ်လားဒီပြီးတော့တရားရတယ်ဆိုနှုံးသွားပြီဆိုရင်သူ့ကိုဘယ်သူကနေတော်လာကျင်တာဖြစ်ပါ့မလို့ဆိုတော့ဟောတဲ့ပြည်ညီတက်တော့ပါဆိုတော့ဒီတိကျလူတဲ့ပြည်လည်းနှုံးနေတာပဲနော်အဲနှုံးနေတာဘာနဲ့လဲလို့ပြီးဟောဒီပြီးတော့ပါလေသူကအဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီတရားကိုမဖြစ်ဖြစ်အောင်သင်ခိုင်းတာတဲ့အဲ့ဒါတည်းတော့အကုန်လုံးသံဃာတွေကနေပြီးတော့အတည်ပြုပြီးသွားတဲ့ခါကျသူကနေပြီးတော့တတ်ဖြတ်ပြီးသားလားဒီသားချက်ထောက်အဲဒီတရားတွေကိုဒီသံဃာတွေအတည်ပြုထားတာဖြစ်ပါရဲ့နဲ့ဒီတရားတွေဖောက်ဖြစ်တဲ့လူတွေ့ရင်သူအေးအေးယူပါမယ်သူကနေပြီးတော့အာဟုတ်တယ်ကောင်းတယ်သူကဘုန်းကြီးကလည်းအဲ့ဒါကိုအတည်ပြုပေးလိုက်တယ်လက်ခံပေးလိုက်တယ်လက်ခံပေးလိုက်တော့ဟောတိရုဒ္ဒနာနဲ့အာနာဝင်သွားတယ်သူပြောပါတော့เนาะဒါကြတော့ဘာထိုင်လို့လဲပေါ့နော်မှားနေတာဖြစ်ရင်လည်းပဲပြန်မှန်ကြည့်ပါမယ်ဟောကြာလို့ရှိရင်ကတော့ဒီမှားလည်းပဲပြင်ရမှာပဲမဟုတ်လားသူ့ကပြင်လို့မရတော့သူကနေပြီးတော့လှုပ်လိုက်တယ်အတွက်တော့အဲသူ့နောက်ကရှင်ပြင်းနေရလဲအဲ့တိုင်းပဲသက်ခါသက်ခါပဲဒါလည်းသာသနာတော်သူတို့ဆောက်ရှောက်ပါမယ်ဟောတရားသာသနာဖြစ်သွားပြီပြောကြလို့ရနော်တရားသာသနာမဟုတ်တော့ဘူးအဲလိုပြောလို့ဖြစ်သွားတာအများနော်အဲဒီသာသနာပြုခြင်းပဲဗျာသူတို့ကလည်းပဲเนาะအဲသာသနာတော်သူတို့သောက်ချောက်တာဆိုတော့ဉာဏ်မင်းနေဖြစ်တာဆိုတော့အဲ့ဒါတရားသာသနာလို့ဖြစ်သွားတာပဲเนาะအဲ့ဒါလည်းပဲသူတို့ဒီဘိဓုံမင်းကြီးတို့ဒီဘောမင်းကြီးတို့ရောက်တဲ့အချိန်ကြီးတော့ဒါတရားဟိဝရောဘုံပေါ်နေရောပေါ့ဗျာเนาะသူတို့ဗမာပြည်တွေမှာပဲဗမာပြည်မရောက်ခင်ကလည်းအဲ့လိုပဲရှင်ပြည်နေရာသောက်ချောက်လာခဲ့တာဆိုတော့သူကြီးတွေကလေတွားမှမလုပ်ဘူးဒီဟာကိုဟုတ်ကဟုတ်ကပဲလို့ဆိုတဲ့အနေအထားမျိုးကိုနည်းနည်းမှမလုပ်ဘူး။ကျုပ်လိုက်ရဲ့အဲ့ဒီခေါင်းကြီးလည်းပဲဒီပြေကနေဆွတ်ချုပ်ပြီးပေါ့။အန်စီဆွတ်ချုပ်ပြလိုက်ပါတော့။အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီအာသာဒီထဲဝင်နေတော့တကယ်တော့ခေါင်းကြီးဖက်တာအုပ်ချုပ်တာဖက်ပေါ့ကူဗျာ။ခေါင်းကြီးဆိုတာတပနာကြီး။တပနာဆိုတဲ့စကားကဘာမှလို့ဆိုရင်ဘုရားတို့ကြည့်ကြတာဒီမှာအထီးကျန်နေတာဒီကျန်ဆိုတာကဒီဒီတဲ့ပြည်ကလူတွေ50လောက်ရှိတယ်ကျ50လောက်ကတော့ဒီတဲ့ပြည်ကအုပ်စုကြီးပေါ့အဲ့ဒီ50လောက်ရဲ့ဒီဘက်ကအထီးကျန်နေတဲ့ဟာအဲ့ဒါကိုအထီးကျန်လို့ပြောပါဗျာတော့အဲဘုန်းကြီးအဖွဲ့ကြီးကဒီ50လောက်ရဲ့အပြည့်ဘက်ကဒီဘက်ကအဲ့ကြောင့်သူ့ကိုအထီးကျန်လို့ပြောအထီးကျန်ဆိုတာတော့ဘာလို့ပေါ့တော့အဲ့ဒါကိုပါဠိလူကြီးပြောလိုက်တော့တမနာလို့ပြောတာပေါ့ဒီသမဏအဖွဲ့ဒီကိုသူ့ရဲ့ဒီရှင်ပြင်းကဘယ်လိုလုပ်အောင်ချုပ်လို့ရအောင်ဘုရားလက်ထက်တော့ဆိုရုပ်တို့ဘုရားလက်ထက်ကဘုရားကိုဘသူတွေကစော်ကားစော်ကားဘုရားဘသူမှမတိုင်ပါဘူးဘသူ့ကိုအကူအညီပေးပါဦးနဲ့လုပ်ပါများတော့ဥပဒေဝရကနေတူပြီးတော့အင်းကြီးနဲ့တိုက်တယ်သူ့ဟာသူဝဲရှင်းတာပဲဘုရားဒေဝရကနေကြောက်လို့ကြီးနဲ့လှိတ်ချတယ်လို့ပြောတယ်သူ့မှမတိုင်ပါဘူးတော့သူ့ကိုတခါလဲအမျိုးသမီးတယောက်ကဘာလို့လဲ။အော်သူ့ဟမ်။အော်ဒေသမာနာနေပြီးတော့သူ့ကိုတခါလဲကိုကြီးနဲ့ရောက်ဆောင်ပြီးတခါလာလာပြီးသွဲတယ်ကွာ။ကဲဘယ်သူ့ရဲ့ရေးယူပေးပါဦးလို့တိုင်ပေါ်ရတာ။သူ့ကူညီမှမတောင်းဘူးဟုတ်တော့။အဲ့ဒါလေးကိုကြည့်ပြီးခင်ဗျားတို့ကလည်းသိကြတော့။အော်ငါတို့အစိုးရဆိုတာငါတို့အကူအညီလိုလို့ရှိရင်တောင်းဖို့တက်ပဲလို့ဟုတ်လား။ဘိုးဘာကျွတ်တို့ဘူတော်ဝေဆိုတဲ့ဒီမင်္ဂလာထုတ်တဲ့အဲသူကကျွတ်တို့ဝင်းကိုနောက်တော့ဝရကားနဲ့လိုက်လို့ညာကျရင်တော့သူ့ရဲ့ခဏနားကြောက်အောင်သူခင်ဗျာပေါ့အ
ပြီးတော့မှဒီဘက်ကိုလိုက်ပို့ရမယ်ခင်ဗျာ။ဒါနဲ့သူ့အိမ်ကနားတယ်ခင်ဗျာတော့အဲသူအเจ้าရာတွေပြောတာပေါ့ဗျာသူ့အိမ်နဲ့တက်လိုက်ဆိုတော့ဥစ္စာကြီးကတော့သူ့ရဲတဲ့မိုက်တွေကိုသူ့လုံးနဲ့ကြည့်ပြစ်တာတဲ့။အဲသူ့ကဒီလဲချလိုက်လဲသူ့ထဲမိုက်တွေရောက်လာတာတဲ့။အဲ့ဒါဘယ်နဲ့လုံးရမလဲဦးနဲ့ပြောတာပေါ့နော်။တကယ်တော့သူတို့ fight တွေပြစ်တယ်လို့ဆိုတော့ fight တွေမပြစ်ပါနဲ့လို့တော့ပြောရမှာပေါ့လို့ဒါလည်းမရဘူးသူကပြစ်တယ်လို့ထင်တော့သူကနေပြီးတော့သူ့ကိုပြန်ပြီးတော့ရံမလုပ်နဲ့လို့ညီလေးတစ်ခါနဲ့အနေကိုတော့မဟုတ်ဘူးပေါ့လို့အဲ့ဘယ်နဲ့လို့ရမှာလို့ထင်လို့ခေင်းဖုံးရှိဘူးအဲ့လိုခေင်းမှာတစ်ခေါင်းကတော့ရှိရပါလေကြာလို့အဲ့ဒီခေင်းခေါင်းဆိုတာခင်ဗျားတို့ရဲ့ပြဿနာကိုခင်ဗျားတို့ရှင်းလို့မရဘူးဆိုရင်အဲ့ဒီခေင်းခေါင်းကရှင်းပေးဖို့ရတယ်သူ့ကိုကနေခတ်တာခင်ဗျာအစိမ်းကောင်းတယ်မရဘူးသူရိုင်းမှုကြီးပါဗျာလို့ရိုင်းမှုဆိုတာလည်းပဲသူ့တို့ပြဿနာရှင်းပြမှုရတဲ့ပဲလို့အဲ့ဒီရိုင်းမှုဟေးငါတို့အိမ်မှာအဲ့လိုပဲတစ်ခါတည်းဖိုက်နေဖြစ်နေတယ်အဲ့ဒါမျိုးပြောပြပါဦးခါဘူးအဲရိုင်းမှုကမရဘူးလို့ဆိုလို့ရှင်လည်းပဲဒါမျိုးနဲ့မှုကြီးသွားလို့မျိုးနဲ့မှုကတော့သူ့မှာအာဏာရှိပါပြီလို့တနတ်တွေပါရှိတယ်ရဲတွေပါတူပိုင်းနေပြီလေเออลุสเรกันจ้ะเหรอโหตู้ผ่านไปไล่มาบ่เนาะผ่านไปไล่เนี่ยตู้ก็တော့บ่รู้วะเนาะว่าฉันน่ะบ่รู้ตัวว่าอยู่อย่างมาคิดออกมาบ่เนาะไอ้หลุမျိုးหลุอะป้าก็ตู้อ่ะสุดาตู้ต้องชะบ่อย่างด้วยตู้ก็นี่ภิยค่าท่าล่ะอย่าเนาะเออค่าท่าล่ะဖြစ်တယ်ด้วยโอ้พุทธะค่าได้แท้มาดิตมนะหลุสุดะอธิญาณตู้เนี่ยป่ามาก็บ่เว้ยเออไอ้ตู้ปิดาริก็တော့ปัสสัมเพบีค่าล่ะเนาะตัวนี้ภิรก็เบลูคอมเบ้ส่วนคอมเบ้ย่ะเนาะพวกเราคู่บริษัทต่างมาอุติเลนนี่ซุรุษิเอตรุเยบอลูวีลุซุรุษิโหตรุเตียปะพูด้วยเอเทไซด์ตะเคบีอ่ะตะบัดเตียย่ะเรติตะบัดเฉยๆคือบีอ่ะดีเบ้เตียย่ะเรติดีเบ้เฉยๆคือบีอ่ะเนาะเอสรวยမျိုးปะมาส่วนเนาะวีเตียย่ะไปส่วนเนาะวีเตเซบีอ่ะเนาะအဲ့ဟုတ်တော့ဘေးရဘာလို့ဆိုဒါသူတို့အုပ်ချုပ်နေအောင်လို့နော်အဲအဲ့ဒီလိုမျိုးလို့သူတို့လုပ်ခဲ့တာသူတို့ကဘာမှမရှိဘူးဟုတ်ပါတော့ဒီသဘနာတွေပါပေါ့နော်သဘနာတွေမှာဘာမှမရှိဘူးလို့ဆိုဘာမှသူအကူကြီးမတောင်းအခုတော့တိတိတပတ်တော့ကလုံးလိုက်တာကဟုတ်ဗျာသူကလည်းပဲခေါင်းကြီးတွေကိုကြောင်းဟော8400ဆောက်ပြီးတယ်နော်အဲရေတွင်းရေကမောင်းကလည်း8400ဆောက်ပြီးတယ်ဘုရားစီရီဘောင်းကလည်း8400ဆောက်ပြီးဒီတော့လည်းဘုရားစီရီလည်းရှိနေပါဘူးကြာဒီဒီမှာတော့ကမတိုက်ခင်ရသေးဘူးဒီလိုဘုရားပရိနိဗ္ဗာန်သာနာလေးအသေးမှဖြစ်နေဥက္ကူပေါ်ရတော့အဲစီရီလေးတစ်စုရှိရပါတော့ဒါပဲဒီလိုဘုရားပါလာပြီဒီဒီတပါတော့ကလက်ထက်ရောက်တဲ့အခါကျတော့ဟောကျုပ်တို့ဟောလောက်တာများဟုတ်ကဲ့နော်ဒီအဘိဓမ္မာကိုထောင်းတဲ့ဘုန်းကြီးကနော်သူတို့ကနေတော့ဘုရားမသိဘူးလေဗျာဘုရားမသိတဲ့အခါကျတော့စီရီတိရှုံးတိရှုံးတိရှောက်တယ်အခုလည်းမတည်ကြဘူးလားတည်ကြတာပဲနော်เออไอ้ตัวเวรกันทีนี้เลยชอบเนี่ยทีนี้ตัวดอกก็คือทีวอกู8400ขึ้นเลยเนาะโอ้เนาะทุกနိုင်ငံบลาเจรุเลยเปียเนาะอินเดียดีไซน์ลงดาวป่ามาไม่รู้ป่าวเปียเนาะจุรุနိုင်ငံนู้นสรวีอ่ะป่าวอยู่เปียเนาะだใบจุรุနိုင်ငံเนี่ยดาวมาทีนี้ตัวดอกก็เตยเลยทีนี้สุรชื่อเลยเปียเนาะย่ําเปียมาแล้วชื่อดาวจุรุราดิแล้วชื่อดาวไปก่อนเนาะถูกต้องถูกป่าวถูกป่าวครับเปียเออทีนี้ตัวดอกก็เตยเลยลูกก็ပြောออกมาเปียสุราป่าวเนาะเออไอ้หลุမျိုးหลุตรุอ่ะเตะไปแล้วนะคะเนี่ยเออลุกดอล่ะครับเนี่ย तू อ่ะทีวีตาตาเรากู तू อาตาเนี่ยซ้อมๆเกลือဆိုတာမျိုးย่าหุยันด้วยดีตาตาเรากู तू อ่ะคนไปอ่ะเราเนาะเออเจ้านี่ชอบเลยเออยีด้วยนี่หลุอ่ะเตะสู้ตู้ไปเลยยีกันนี่หลุอ่ะเตะสีแล้วตู้ไปเลยไอ้หลุไอ้สีดีปะโทนี่หลุอ่ะเตะสู้แล้วชอบไปเลยรู้สึกนะจ๊ะ तू อ่ะนี่คนเดียวแท้ไปนี่ပြည့်တဲ့အခါကျတော့ဒီသာသနာတော်ကြီးကသူ့အောက်ရောက်သွားတယ်။အာဒီဘာသာသာသနာဆိုတဲ့ဟာအာဏာအောက်ရောက်သွားပြီ။ပြည့်လက်တကချင်းလုံးဝမရောက်ခင်းနဲ့သွားသူနေတယ်ဗျာနော်။အဲ့လိုလွတ်လပ်ရနေပြီးတော့အခုလိုမျိုးလို့မလွတ်မလပ်ဖြစ်တဲ့အခါကျအမားကြီးနဲ့ဖြစ်နေလဲသိလို့မရ။တကယ်လို့သာအဲ့ဒီခုနအာဏာနဲ့အာဏာကနေပြီးတော့ဒီဘာသာသာသနာတွေကိုမဝင်ဘူးလို့ဆိုလို့ရှိရင်အမှားကြီးဆိုလို့ရှိရင်လည်းပဲရှင်းရင်းကျင်းတဲ့မှာအမှန်ကိုတိတိသွားမှာတော့တိတိသွားလို့ရှိရင်အမှန်သိတဲ့သူကနေတော့အမှားကိုပြင်မှာပဲဗျာတော့အခုမပြုံးဘူးဒီလိုပုံကြီးလေး
ဘယ်လောက်ကြာလဲဆိုရင်ပေါ့ 2400 လောက်ကြာပြီကြာကဲဘယ်သူမှမပြောဘူးဗျာဟုတ်ပြီတော့ဒီဘယ်လိုပေါ့နော်အတ္တကိလမထလုပ်ငန်းကနေပြောဘူးမှမဆုံးဘူးဆိုပြောကြတော့ဒါလို့ဆိုရင်အတ္တကိလမထဆိုရင်အစွန်မှာအစွန်တစ်ခုတည်းကတစ်ခုမှာရောက်နေတယ်ဆိုရင်ဒီပုဂ္ဂိုလ်ကလည်းပဲတရားရလို့ရပါဘူးရပါတော့ဩသဗ္ဗစီဒေနနတေဝိတ္တပါလို့ပြောတယ်သဗ္ဗစီဒေနတရားကျင့်နေတဲ့သူအနေနဲ့နတ်တိတ္တပါမပြောရဘူးလို့ပြောတာဟုတ်တယ်ဗောဒီဝဲတော့သွားပြီပေါ့နော်အဲ့ဒါဘာပြောလဲဆိုသူကအဲ့ဒီဓမ္မစကဘောဓနာသုတ်တံဏိဒံပြောနေတာဗျာနော်ဘာလို့ဏိဒံပြောလဲဆိုသူကဓမ္မစကဘောဓနာကဓမ္မစကဆိုတာတရားဆက်လို့ပြောတာတရားလည်ပါဘူးတရားဆက်ခေါ်တာပေါ့နော်ဘောဓနာဆိုတာဖြစ်ပွားဖို့ပေါ့တရားဆက်တရားဖြစ်ပွားဖို့ပေါ့နော်တရားလည်တာဖြစ်ပွားဖို့ပေါ့တရားလေတာဖြစ်သွားလို့ဆိုတရားတည်ချာပြတော့ဟုတ်လားတရားပြောလို့ဆိုရင်ဒါဖြင့်အဲ့ဒီအစွန်းတစ်ခုကိုရှောင်လိုက်လို့ရှိရင်အဲအလေရောက်သွားမယ်ပေါ့ဒီအလေကဘာတုံးလို့မေးလိုက်ခကြတော့အဲမိစ္ဆာပတိဝဒါဟုတ်ဒီအလေကဘာတုံးလို့ဆိုတဲ့ကိစ္စကမာဒိဋ္ဌိသမာသင်္ကပ္ပသမာဝါစာသဘာကမ္မဋ္ဌာသမာသုဝတ္တရှိချက်ဆိုပြအဲ့ရှိချက်ပြောပြဖို့ရန်အတွက်ခုနအစွန်းတစ်ခုပြောတာနော်ဒါကြောင့်မလို့ဒီအစွန်းနှစ်ခုဆိုတာတွေကတော့တကယ်ကိုကိုမှားရင်းနေတဲ့အမြင်နှစ်ခုလို့ပြောရမှာပေါ့နော်။အဲမှားရင်းနေတဲ့အမြင်နှစ်ခုဖြစ်တဲ့အတွက်ဟောအဲ့ဒါကိုအခြေခံလိုက်တဲ့အခါကျတော့သူကနေပြီးတော့တခါလေအလေလောက်ကိုကောင်းပေါ်နိုင်တော့တာပေါ့နော်။အဲအလေလောက်ကိုကောင်းပေါ်နိုင်တယ်ဆိုတာနေပြီးကြောက်လား။အဲအလေလောက်ကိုကောင်းပေါ်လိုက်တဲ့အခါကျတော့ဒီအလေလောက်လည်းပဲမပေါ်ဘူးညာတော့။သမာဓိဋ္ဌိလို့ပြောတယ်သမာဓိဋ္ဌိကအမြင်မှန်ပေါ့ဒီနေ့သိကြတာသမာဓိတိကိုဘယ်လိုပြောအမြင်မှန်လို့ပဲသိရတယ်နော်ဘယ်လိုမှန်တာတို့ဘယ်လိုမြင်လို့မှန်တာပြောတာတို့သမာသင်္ကပ္ပဆိုအတွေးမှန်ပေါ့ဘယ်လိုတွေးလို့တွေးမှန်တော့သမာဝါစာဆိုပြောမှန်ပေါ့ဘယ်လိုပြောလို့ပြောမှန်ခေါ်တာတို့သိဘူးညာနော်ကြည့်ရတကယ်ကိုအစွန်းနှစ်ရက်ကိုဒီချာပြောခဲ့ပြီလားဆိုတဲ့ခါကျတော့ကြည့်ရအစွန်းနှစ်ရက်ကဒီအမှန်ရဲ့ဒီပဲဘေးရတော့ပြောပြရတဲ့သောဒီအမှန်ရဲ့ဘေးတစ်ဖက်တစ်ချက်ကိုသုံးလို့ပြောတာဗျာနော်အဲ့ဒီအမှန်ဆိုတာကတော့အပြောတင်းလို့လို့ရှင်းလိုက်ပဲဟုတ်ပါလားတခါမှန်မှန်လေးပြောရင်ပြောတင်းတင်းတင်းသဘောသုံးဖြစ်ပါတယ်လို့မှန်မှန်လေးပြောရင်ပြောအဲ့ဒီမှန်မှန်ပြောတာကအပြောတင်းပြောတာဆိုလို့ရှင်းသူဟာသမာဝါစာမဖြစ်ဘူးတကယ်လို့အပြည့်နဲ့ပြောတာဆိုရင်လည်းပဲသမာဝါစာမဖြစ်ဘူးအဲ့အပြည့်အစွန်းလည်းမပါဘူးအပြောအစွန်းလည်းမပါဘူးအဲ့လိုသုံးမပါပဲနဲ့တကယ်ကိုကိုခါတဲ့ဓာတုအရှိတိုင်းထွားတယ်ပြောတာတော့ဒီဓာတုသမဝါစာလို့သူပြောမှာပေါ့နော်အဲ့လိုမျိုးလို့ဒီသမဝါစာသမကမ္မန္တသမာဓိဝဆိုတဲ့အရင်ဘယ်သူမှမသိဘူးညာဘယ်သူမှမသိဘူးလို့ဆိုတာအကုန်လုံးရှောက်ပြီးတော့ဖွင့်သွားဘူးလို့လားသွားဘူးအောင်ကြားကြားဘူးလို့လားမကြားဘူးအောင်ဒါပေမဲ့သူတို့ရဲ့ရေမူရပြောထားတဲ့အရာတွေကသူတို့ကိုသူတို့ကြီးချူလို့မရဘူးပေါ့လားအဲ့လိုဆိုတော့အာလို့ဒါတွေဟာတကယ်ကိုကိုတရားမသိတဲ့သူပဲပေါ့ဒီသမာဓိတ္တိသမာတ္တပသမာဝါစာသမာကမ္မတာသမာသီဝသမာဝါယမသမာတ္တိသမာသမာဓိလို့ဆိုရင်အချက်ရှိချက်ဟာတရားရှိချက်ဒီတရားရှိချက်ဖြစ်ပါရဲ့နဲ့ဒါကိုမှန်အောင်ကိုမပြောနိုင်ဘူးလို့ဆိုတော့သမာဆိုတာဘာလို့ပြေတော့မသိနိုင်အောင်ဖြစ်နေတယ်ဗျာနော်သမာဆိုတဲ့စကားရဲ့အ낵ကကုသင်းလို့တည်းဗျာတမ္မာဆိုတာကိုကျွတ်တမ္မာလို့ပဲတည်ရပဲနော်သူပြေဘယ်ဟုတ်ကြီးမှတမ္မာကိုအ내ရှာကြည့်မယ်မထင်ဘူးကျွတ်တော့ဒီတမ္မာဆိုရက်ခါနဲ့ကြည့်လို့ဆိုတာပြိတ္တနေရှာကြည့်ကုသင်းကုသင်းဆိုတာကုသင်းလို့လဲသူရက်ကတော့ခေါ်တယ်ဗျာဟောမွားဆန်းတဲ့တဘိုးပါအဲဒီဘက်ကတိုက်တိုင်းဆိုင်ဒီဘက်ကတိုက်တိုင်းဆိုင်တာသူဆိုတော့ဒီဘက်ကအကျဉ်းသူထားမဲ့နေရာနဲ့မရွေ့တော့ဘူးလေဘူဂျင်းလားအဲ့လိုမျိုးလိုပဲသူတရားဟုတ်လည်းပဲဒီဘက်ကတိုက်ဆိုင်ဒီဘက်ကတိုက်ဆိုင်ဒီဘက်ကအပြောတွေနဲ့မလုပ်နဲ့ပြောတယ်ဒီဘက်ကလည်းပဲအပြည့်တွေနဲ့မပြောနဲ့သူကအဲ့လိုမျိုးလိုလုပ်ပြတာဆိုတော့သူကပြောတာသူကျုပ်တို့ကစားကပြောတာလေးပဲခင်ဗျားတို့ကြားဘူးကြားမှာပဲလို့သူပြောကြတာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ပါအာလို့တရားကိုသိလို့ရခင်းရတာပဲလို့ပြောရပါတယ်နော်အဲ့တော့
ที่ที่มาสักการบูชาตัวนั้นตัวใหญ่ขึ้นนั่นเราไม่ได้ชิวที่เราคุยอยู่ที่มาสักการยาอะไรตัวนั้นข้าเชื่อใจหนึ่งว่าเนี่ยที่เราเลี้ยงเงินว่าสิที่มาสักการกูมองตรงนี้เปล่าที่มาสักการหัวเรือลุกตัวนั้นหาเงินไปผมมาที่วัดตาดาไม่ต้องตาวิโตเนี่ยไปยาวขึ้นเลยบอกนะนั่นเดียร์หนีไปดีกว่าละมีจีนนั่นเดียร์หนีไปดีกว่าละดีนี่เราที่มาสักการหัววิที่มาสักการหัววิเนี่ยจีนจะชาเลยตัวอุ้ยนี่นั่นเดียร์มีต้องนั่นที่สุดเลยหาเรือบอก ไอ้มีเจ้าหน้าที่ช่วยเหลือเขาได้รู้บ่ไอ้มีเจ้าหน้าที่ช่วยเหลือเขาได้รู้ว่าเนี่ยช่วยเหลือเขาเกิดไอ้นี่ที่มันจะจะห้อยที่มันจะห้อยเนี่ยแต่ถ้าไอ้หน้าดีอะไรวะที่นี่ที่มันจะห้อยที่มันจะห้อยเนี่ยที่เจ้าชะลาเลยบูมาที่วัดตาดาไม่ต้องตาวิโตที่วัดราชิกาที่วัดตาดาไม่ต้องตาวิโตเนี่ยหมดเนาะอะไรเราพูดเนี่ยมาอุปการุจิรุขเลยไอ้นักอายุขเลยเนี่ยทำอยู่ ไอ้ดีจริงเจ้าดอกเจ้าดอกไว้เนี่ยพี่อาเนี่ยพี่ดีกันแล้วนะที่เชี่ยยาจะเส้นเชี่ยกูมาพี่อ่อนเนี่ยดีด้วยนะเดี๋ยวที่วิวสามีนู้พี่อู้จะลาเนี่ยคุ้มอันนี้เชี่ยยาจะเส้นเชี่ยกูที่วิวสามีนู้พี่ลาเนี่ยไอ้ดูพี่ไล่ด่าเลยอะไรนะเดี๋ยวสู้กันเลยไอ้ดีที่เวจูเพียงเจ้าเข็มวายเอาเนี่ยจ่าเลยขนาดเราบ้ามันลุกเสียวเกี่ยวว่าเดี๋ยวจะจ่าเลยเจ้าว่าสู้ กูรู้เจ้าแล้วเนาะแต่เล็กน้อยดูกันเลยเจ้าเราวิจิตรดูแลเงี้ยเราไอ้ยาเราคงรู้ยาอยู่แล้วเลยไม่ยาวอ่ะกูเกิดเรื่องไม่ได้ดูกันเลยไม่ได้ดูกันเราไปยาเราแล้วเนาะแกบอกว่าวิจิตรดูแลเจ้าว่าสิไอ้เราลีเวทแทบไม่ได้เลยเจ้าเราเนาะไอ้เราไอ้เจ้ามาจูบเลยตาเรียกกูยาวกูแบบพี่ตัวอะไรชิบิวออกมาแบบเนาะไอ้สุรารอบีที่เขาโกงไปมาเรียกชิบิวออกมาแบบเนาะเขาจะเจ้า ผู้นี้เลยไม่ยากหรอกผู้นี้เลยเราไม่อยากพูดถึงกันโอ้ยังเนี้ยก็มาลีจ้าเราไม่ลีย่าเนี่ยจ้าเราเนี่ยไม่มาลีเลยไม่ยากเนี่ยจะดูสกายเนี่ยก็ดูเจ๊แต่ว่าจะจ้าคือบัวยี่กันดีกว่าเจ้าหน้าอย่างเนาะเออเขมรว่าสกายเนี่ยก็หูยาวเนาะเออเขมรว่าสกายเนี่ยก็ดูเลยครับ อะไรกูไม่รู้เรื่องแต่มันจะจำไม่ได้ตัวลูกที่เจ้าหน้าที่เขาเรียกมาพูดคือรู้แล้วไอ้สาวเราไม่เอาลูกสาวไอ้สาวเนี่ยที่เนี่ยที่เป็นผู้ยังไม่เห็นพูดเนาะวิจารณ์เลยเราจะจัดตัวเนาะไอ้รู้อะไรรู้วิจารณ์เนาะคุณอาอยู่นั่นนี่ไปเชียร์อยู่ไอ้ดูวิจิโออาราบนาวิจิโอดูดีวิจิโอเนี่ยไอ้วิจิโอเนี่ยนี่เนาะคิดอะไรอยู่เนาะ ไอ้คิดอะไรโอ้อาภาพที่พี่คือจะว่าดูอารามนาบิเชียก็ยินเสียงพี่เด็กอะไรอายุยินเสียงที่อายุงานนี้ก็ยินดูอยู่ไหนรู้แต่แกรู้ว่ายินดูมันอยู่ยินเสียงเขาพอรู้จะยินเสียงก็ต้องมาดูที่อาภูฮะยินเสียงอายุงานนี้ก็ยินเสียงสวยหาเนี่ยใครบอกอะไรรู้ได้เลยรู้ยินเสียงสวยหาเนี่ย เด็กสาวลูกที่มาตัวดูสีเนี่ยผมว่าเบี้ยจีเว่บอกแล้วเนาะอ๋อเอลูมิโอเบี้ยจีเบี้ยจีเบี้ยเนี่ยขนาดเราห้องผู้ชีลาเลยมีเด็กสาวเลยสีเลยยาเด็กสาวเลยสีเลยแล้วก็ถ้าสมมติว่ามีเด็กที่ยาเด็กที่อาเบี้ยเด็กลูกสาวเนี่ยผู้เลวเบี้ยเพียบดาวเลยอ๋ออาจารย์กี่เลวชาเนาะอาจารย์สาวกูอาจารย์กี่เลวมาท่าสาวเราเงินน้อยเบี้ยโตเนาะยูเอ๋ก็รู้แล้วเนาะ ไอ้ยาได้กี่เล่มท่าฮะไอ้ยาได้กี่เล่มท่าฮะเดี๋ยวจินเนี่ยปุ๊บเนี่ยสิอ๋อเลี้ยงเอาไปมันรวยอ่ะปุ๊บเนี่ยปัจจุบันส่งโฮเลียร์มาปุ๊บโฮเกะฮะเนี่ยปัจจุบันส่งโฮเลียร์ตัวกูเสียเงินไปเนาะกูจินรวยอะไรฮะกูรวยกูเปลี่ยนจินไรด้าสุดแล้วตัวมีเนี่ยรวยไรด้าเนี่ยเนาะเปลี่ยนจินไรด้าทุกปีเปลี่ยนอะไรฮะเนี่ยเนาะที่กูลีเนี่ยเดี๋ยวเสียกับบ่เนาะ ที่ขาเลี้ยงเบี้ยนี่จำโอ้ที่สี่นี่เรียนที่สี่นี่เรียนตู้เศรษฐีเขาเบี้ยอะไรลูกเรียนได้ตรงเบี้ยอะไรเด็กๆเอ้ยเดี๋ยวมันจะเรียนได้ตรงเบี้ยอะไรฮะยี่อะโอ้ตามยันนี่เลยขาจารุโอ้ถ้ามาดีดีอะไรอะถ้ามาดีแบบชิวเองล่ะเลยถ้าดีแบบชิวไม่ได้เลยถ้าดีแบบชิวเอาไปเนาะเอ้ยไม่ได้เนี่ยเมื่อลาตาลาลูกเมย์ไม่ต้องจำมาถ้ามาดีแบบชิวเอ้ยต้องจำสุดเลยสักกู เอาเดี๋ยวเรียนจะดอกเบี้ยเรื่องอะไรวะต้องจำดีวะต้องจำดีดี
ီးတော့ပါပါတို့တို့ကဒီနဲ့တဲ့ရာလို့ထင်တာမဟုတ်လားဗျာနော်အဲဒီသုတ္တန်နေပါလို့ဆိုရင်ကိုယ်သုတ္တန်ဆိုရင်ကိုယ်တို့ကမသာချတဲ့သုတ္တန်နဲ့ခန္ဓာကြီးလို့ပြည့်နေကြတာဒါနော်ဘာမှဒီလိုမရှိပါဘူးလားသုတ္တန်နေပါဘယ်လိုမျိုးလို့ပြောတာနော်ပြုလို့ငယ်တော့ဇာတင်နေတော့လည်းပဲပြုလို့ရတာဇာတင်နေတာတရားဆွေးနေတဲ့လူကသုံးသုံးညာဆွေးနေကြတာမဟုတ်လားအာဦးဇင်းဦးဇင်းပြောရင်သုတ္တန်နေကြောင်းပါပါဒီလိုပြောလို့ကျွတ်တို့လည်းပြောတာပဲနော်ကျွတ်တို့လည်းကုတ်နေရတာပဲသူတို့ကဘာမှမဟုတ်ဘူးတုတ်တန်ကိုအဲတုတ်တန်ဆိုတာဟာကြားနေပြီးကြလားအဟောတရားကျုံလို့ကျုံလို့ကိုဟောတာဆိုတော့ဘူးပေါ့ဗျာစိတ်အသေးစိတ်ရှိတယ်လို့ချင်းဒါကြတော့ပါဠိကိုအနေအထိပဲလည်းပဲသိကြည့်မကြည့်ဘူးပေါ့ဗျာသင်ကတော့ကြည့်ပြီပေါ့တုတ်တန်ဆိုတာဘာလို့ဒီတော့ဒီတရားတင်တဲ့အခါတော့ဟိုပေါ့ဗျာအဲတရားမှာသုတ်တဆိုသုတ်တကိုသုတ်ဖို့ရောက်ပါတယ်လို့ပြောတော့650နဲ့နှစ်သုတ်ပါဒါအကျဉ်းကြီးမှာပေါ့နော်အဲ650နှစ်သုတ်ကသုတ်တိုင်းသုတ်တိုင်းဟာတရားရဲ့ကြီးတယ်အဲဒီတရားတစ်လုံးရှိနေရှစ်တရားကိုဖြတ်ပြီးတကလားအဲရှစ်ကအဲ့အဲဒီဟိုနောက်တရားကိုကတ်လိုက်ကဲအဲ့လိုဆိုလို့ရှိရင်တော့ပြင်အဲတရားပြောရတာပို့ပြီးတော့ကောက်ပါတယ်လုတ်ပြေတယ်ဗျာတရားတရေလောပါသုတ်တာဆိုရနော်ဟောဒီသုတ်တာတကယ်ကိုအဲတရားပြောတိုင်းပြောတိုင်းဟောအဲ့ဒါမျိုးတရားတစ်လုံးပါနေတာသိဖြစ်လိုက်ဟောအဲ့လိုပေါ့ဗျာအဲ့လိုတွေသုတ်တွေရောသုတ်တာဆိုတာစီးမြင်တယ်ဟာအဲစီးမြင်ဆိုတဲ့ခါကျတော့ဒီစီးမြင်ကိုသူကတကယ်တော့အပြာမင်္ဂလာကြီးမြင့်ပြခဲ့တယ်မေတ္တာကြီးမြင့်ပြခဲ့တယ်မေတ္တာထားခြင်းဟောဒီကြီးမြင့်တယ်ပဲဟာမင်္ဂလာရှိခြင်းတယ်ဆိုဟောဒီကြီးမြင့်တယ်ပဲရှိတယ်ဘုရားလဲတာပြခြင်းတယ်ဆိုဟောဒီကြီးမြင့်တယ်ပဲလေဟောသတ်ရှိရဲ့အဲ့ဒါတွေကိုသွားနေပြီးတော့အဲသွားနေပြီးကြီးမြင့်နေဟောခဲ့တာပေါ့ဘုဒ္ဓံဆိုတာကြီးမြင့်တယ်သုတ္တဆိုတာကျိုးပဲကျိုးဆိုတာဘာလို့တာဆိုရင်းချတယ်ကျိုးမြင့်ကြတဲ့ကျိုးဆိုတာကျိုးကိုဥပဒေတွေတုတ်ပြီးတော့စတဲ့ပဲလူကစစ်သားတုံးပေါ်ပါတခါတဲ့ဥထိတ်တိတ်ကနေတွဲပြီးတော့ဒီတိုင်းတိုက်ပဲလို့ဆိုရှင်တော့ကျိုးကိုတင်းနေတဲ့ချိန်မှာပါတရားနေတော့ကျိုးကိုမရပြီးဖတ်ဆွေးချလိုက်လို့ရှင်ကျိုးကရှိနေတဲ့ဘဲရောက်နေတာဒီစစ်သားတုံးပေါ်မှာသင်ကြနေတာဆိုမြင်းကျိုးဆိုတာမြင်းတော်ဖြစ်နေတာပဲအဲ့ဒီရာကိုအမြင့်ကြတဲ့ကျိုးဖြစ်တဲ့အတွက်ဟောကလည်းသုတ်တာဆိုတာလည်းအမြင့်ကြတဲ့ကျိုးဆိုတဲ့အဓိပ္ပာယ်ဒီမြေပေါ်လေးရတာတော့အဲ့ဒီကဘာလဲ။ဟောကောင်းတယ်ဟောကောင်းတယ်ဒီကအဲ့ဒါဒီတကယ်ချင်းလုံးလာမှာဟောဖြေပြီးတော့ပြီးလမှာကိုရှေ့ပြန်လိုက်ဟုတ်တယ်ဟုတ်တယ်ပြီးလမှာကိုရှေ့ပြန်လိုက်လို့ကျန်တဲ့ဟာရသူကဘာမှမဟုတ်တာဖြစ်ကုန်တော့ပေါ့နော်။အမိုးရှိမှမသိလို့ထောင်ဝင်ထားကြတာပေါ့။အဲ့ဘယ်လိုကျူးစားမယ်လို့မှမသိတာပါ။ဘယ်လိုကျူးစားမယ်လို့မသိဘူးလေ။ကဲသူတိကသုံးဖို့ကြီးကိုနှုတ်မဆောင်နေတယ်။ဒီကောတိပိတကတရားဆရာတော်ကြီး။သူ့ကိုရန်ကုန်မှာအရှင်လေးလောကလာရောက်တဲ့အခါကျစတဲ့နဲ့ပြည်သားလို့လူတစ်ထောင်ချင်းကြောက်လောက်ပြေးသွားတဲ့အခါကျတော့ဒီလူတွေကနေပြောဘယ်လောက်လူတတ်တဲ့စိတ်ဓာတ်ဆိုပြီးတော့ဘုံဝီကလာနေကြတဲ့အခါကျတော့ဟောရကာကာကာချုပ်ကြီးဖြစ်တဲ့မရောက်နိုင်ဟုတ်ပါလေသွားပါဘူးသွားပါနေပြီးကြလားကဲတို့တော့ဖြစ်ဒီလူကနေမုန်းနေတယ်ကဒီလူတဲ့မတို့နဲ့မတို့ကပြီးသူ့ကိုဟုတ်ချော်ပါအဲ့လိုဆိုရင်တော့ဖြစ်မှာမဟုတ်ဘူးအဲ့တော့မေတ္တာဆက်ကဲမေတ္တာပို့ခဲအောင်ဆိုရအဲ့တိတ်တော်ဓာကြီးနဲ့မင်းကသွားပြီးတော့မေတ္တာပို့ပေးပါလို့ပြောတာပဲနော်ပို့ပေးလိုက်တဲ့မေတ္တာပါလို့ဆိုတော့ဒီရန်ခတ်သိရိညာပါသေးကျောင်းကြခတ်သိရိညာပါသေးနဲ့နော်ဒီတော့ကတော့အဲ့ဒီအဲ့လိုမျိုးလို့လုပ်တယ်အဲ့ဒါပဲသူတို့ကဒီခုပြလိုက်တာဆိုတော့ဒါဘာလို့ဆိုတော့တကယ်မေတ္တာသုတ်တာကိုကြည့်ရတာပေါ့မေတ္တာသုတ်တာကမေတ္တာချက်15ချက်ရှိတယ်တက်ကောသောကတမန်နဲ့ဆောင်ရွက်ပေးရမယ်ဥစုချောင်းချောင်းမှန်မှန်ပြောဆိုတာနဲ့ပြည့်စုံတာတွေလုပ်ရမယ်ဥစုချောင်းမှန်မှန်စိတ်နေနေထားလည်းလုပ်ရမယ်ဥဝစတကယ်ကိုသူတို့ပြောတဲ့ဟာကိုနားထောင်ရမယ်ချက်ပေါင်း15ချက်ရှိတယ်။တကယ်လို့ပြန်အဲ့ဒီ15ချက်ကိုသူဟောလိုက်လို့ရှိရင်သူ့ဟောလို့ခံလာတဲ့ဒိဋ္ဌိကြီးကိုဒီခုန
多忙活，人家来说大舅舅，大舅子啊，都按他的天拜你的，这边天朝拜你有没有忙活呢？都要干那边哦，啊，都得我，都要那边哦，这边都爱在今年家里边来一些，不可能不要忙活啦。都要干不就的来不要门，都要干父母的来不要门，都要干父亲的来不要门，都要干大家的来不要门，其他的来不要门，这样弄。今天弄不到呗，今天这才弄不到耶。哦，今天哪里啊？这结果哎，就是表嘞，他来拿出来，就是他表嘞，出出门面表嘞，就是那屁股嘞，这结果漂漂亮亮屁股嘞，哎，有些大耶。你这台机啊，比如我们老板打开打开，这结果比如这样的表啊，这高一点，高一点的，所以，这屁股大不了的，他没得啥路哦。我没打他，我来边没打他的，知道不？哎，这路呢，一节比较多了，我讲。哎，路啊，路偏不啦？我讲，对眼看对眼一下，哪个是那边的前面偏的路比较那个呀？喏，哎，哎，老路，比赛的比赛的这把也难，好不咯？比赛的这把怕都吃不完嘛，把路是吧？哎，路偏的都吃的不了，这个是啊，我讲。哎，都不吃的打了呗。啊，不要乱说。不然的话，为什么那个？你按照你那么查，一点的还有，我那个查的嘛，为什么把我变了？为什么我这个这老奶奶不要话说？为什么你变了啊？变的又怎样？好不咯？他老是一般是在家里娃娃里的，他变的又怎样？那叫我了，那我把你那都弄丢了，丢了钱。Paramalu sura, paramasura liya, kalau ni memang macam ni. Paramasura, auto di dalam awal paramasura, awal. Paramari di di paramawa. Nauchan tu, kalau macam, param nauchan tu, kalau lucian, jadi dia lucian atau paramamu. Tuan nauchan kalau macam raw, nauchan kalau macam raw kira tu, ini dia awal paramalu.你莫话喏，哎，路没有路，不然嘛，我哎，多安那边哦，多安那边几家子嘛，路出来看见了哦，哎，不然嘛，把回来，进来就先别的不怎么样，不然嘛，几家好，哎，不然嘛，我不看路边那谁的地方，好路子呢，都啊，反正嘛，包他了嘛，都啊，都有点谁，哎，你谁的有包来也嘛，住起了，哎，你住家了怎么地？住的我的目的有没有啊？咱们大路啊，啥嘞呗？阿楼住的啊，你在那里住的你啊？我咱们大路没有啊？哦，哎，咱们大是啦，住，哎，我的妈是啦，对，黑棉、素棉，哦，那不稀罕的。然后再看木棉是不是？木棉啊，都好几种材料的，干棉、木棉是比较多。但是啊，都主要比如说来干嘞。我陪路走来打头，路面呐你他家陪路你来打头，但是说哎那里有面呐我咯，下面路就叫木面包喏，下面都没有起来，木面、素面、这些面包喏都没有起来的，哎路都没有起来起来对，哦不是嘛，这一面有面没有出来他家哦，陪路路个地都占的，他不差嘛，够喏。都在那边表的明哪里了呗？啊，咱不看。我哎爷，都在那边明哪里啊？木棉，木棉的是啥个？哦，就买个，哎，我买回来耶，就买个白鹭的东海冰啊，啥西棉？我喽木料棉嘛，我喏。人家西湖我买回来就写明哪里写的，人家西啊古白鹭还给妈妈妈，好了吧？喏，哎那里哦，我那边木棉的，我都耶。人家写也木，你买也木，那个木的有名哪里啊？哦，木棉的多呢。但是罗毛款呢，这一名家罗，你买出来能修，人家写出来能修，这里也修，那里也这里有，原来的个家，阿罗的七遍的，对吧？遍的面难好了啊，不然慢，遍，那罗没有叫九个人叫他遍喏。啊，就这边，这边有名的台面，就这边嘛，模糊。对对，不知道把它带进来，电瓶，一般你来电瓶啊，会丢的来电瓶，好不咯？哎，一般你说丢的都是啥的呀？
တကယ်တော့ဘယ်လိုနေကြတော့ပြင်တုပ်တွေလို့ရှိရင်တော့တဲ့မှာနိုင်သူတွေနဲ့မားလို့ပါလို့ပြောကြတာတော့ဘာလို့သူတို့ကအပြည့်အမြင်နေဆိုတော့သူတို့အပြည့်ပဲသူတို့ကကြည့်ပြီးနေကြတာပါတိတ်ကြည့်တော့အဲ့လိုဖြစ်တာဗျအဲ့တော့အပြည့်အမြင်မြင်တဲ့သူကအဲခုနကပြောခဲ့တဲ့ဒါပရမအဲ့ပရမအမြင်မြင်ပြီလို့ဆိုရင်တော့ပရမအမြင်ကိုပဲအလေးထားပြီးတော့ကြည့်ပြီးဆိုရင်ဘယ်စားတွေဖတ်တော့ဘယ်လိုအသေးပဲရှိမလဲဘယ်လိုအသေးပဲမရှိတော့ဒါပါပြောတာဒါပဲဒီရောက်တာလို့ဆိုရင်မင်္ဂလာမင်္ဂလာဆိုတာဘယ်ဟာတွေတို့မေတ္တာဆိုတာဘယ်ဟာတွေတို့ဓမ္မစကြာဆိုတာဘယ်ဟာတွေတို့ဓမ္မစကြာဆိုဓမ္မစကြာတွေရွတ်ဖို့ပဲအမေတ္တာဆိုမေတ္တာတုတ်တာတွေရွတ်ဖို့ပဲမင်္ဂလာဆိုလို့ရှိရင်မင်္ဂလာတုတ်တာတွေရွတ်ဖို့ပဲဒါပဲအသုံးချကြတာပေါ့လားဒီလိုလိုပေါ့လားအဲ့ဒါဘာဖြစ်လို့ဆိုသူတို့ကသူတို့ကအမှုမြင်မမြင်အစိတ်မြင်မမြင်ဟုတ်နော်အဲအစိတ်မြင်မမြင်တာဖြစ်တဲ့အတွက်မန်းစရာမဟုတ်တရားလောက်လို့မင်္ဂလာတုတ်တာနဲ့ဝိဒါတုတ်တာကိုမြင်တာပေါ့နော်အဲအကြောင်းဘို့လို့အဲ့ဒီတုတ်တွေကိုသုံးချအဲဓမ္မစက်ကဘောဓနာတုတ်တာဆိုဆိုရှင်တယ်ဓမ္မစက်ကသုံးသုံးဘောဓနဲ့တုတ်တာပေါ့ပထမဆုံးမြတ်စွာဘုရားသူရတဲ့တရားကိုလူတွေကပြေးလို့ရတယ်အစဆုံးဟောခဲ့တဲ့တရားဆိုတာတကယ်ဆိုကိုယ်တန်ကြီးလို့ပြောရမှာပေါ့နော်အစဆုံးသူရတဲ့ဟာကိုထုတ်ပြတဲ့ပုံရာဆိုတဲ့ခါကျတော့နော်အလွန်အရေးကြီးတဲ့ရာပေါ့ဒါပေမဲ့ရတောင်းရကြအောင်ပုံကြီးလို့နော်အမမုတ်ဆရာတော်ကမလုပ်ကြဘူးပေါ့နော်ဒီမှာဆက်ကြအောင်အနည်းပါးတော့ပဲကြားကြတယ်လို့ပြောကြတယ်နော်သူတို့လည်းမရခဲ့ပါဘူးမရတဲ့ထင်မှာပါတယ်ပေါ့နော်စိတ်စိတ်ထောင်နဲ့ရောက်တဲ့အခါကျမှပဲအထူးထိရပြီတော့လေလို့သူပြောကြသူကနော်အားနေအောင်အားနေတော့အားလည်းမဖတ်ရဘူးအဲတော့တက္ကသီးလောက်ကြပါအဲစာအုပ်ကိုအဲဘုရားစာအုပ်တွေကိုနည်းနည်းသွေးခွင့်ပေးလို့ဆိုသွေးပြီးဖတ်တာပေါ့နော်အဲလိုပေါ့သူရာတော့ကြည်ဘာဘက်ကိုတုတ်တာမျိုးအသုံးချဟုတ်လားသုံးချဘာလို့ဆိုတော့အလုံးအဖြစ်ပြန်တရားတို့တွေရတော့အရက်တို့ရသားတွေဆိုတဲ့တရားတို့လည်းဓာရီပဲဟောတာကိုနားနေရဓာရီပဲဟောတာကိုနားနေရတယ်ကြည်တရားတို့လည်းပဲအပြည့်အမြင်ပဲဟုတ်ကဲ့တကယ်ကိုပဲအမှုအမြင်ကိုဘုရားတို့မမြင်ဘူးအဆုအမြင်တော့နည်းနည်းမြင်တာပေါ့အာဘာလို့ရင်တော့ဘယ်ဟာတွေဖြစ်လာတဲ့အဲဒီခါလေးဘယ်လိုနေရီတက်လိုက်ရင်တော့နေရီဖြစ်လာတဲ့ဘယ်လိုကုန်ဒီကြလိုက်ရင်တော့ဘယ်လိုတွေမြတ်လာမယ်သတ်ရှိပြီဘယ်လိုတွေရှုံသားမယ်ဖားလို့ရှုံတာတကယ်တော့မှန်ပြီဖိနှော့မြတ်လာတယ်ဟုတ်လို့လားတော့စိုက်တာမတော်လို့ဘူးလို့ဒါအပင်ကရတာစိုက်တာတွေကတော်လာပြီဆိုရင်အပင်ကလည်းဖြစ်လာပြီလေအပြည့်ရောပြည့်ရောရှိတာပေါ့နော်ဒါသမှုကြည့်ဒါအစုအမြင်နော်လေဆိုင်လို့စဘာပဲနေလေတဲ့မှာပေါက်ပြီးနေနေတဲ့အပိုင်းဆရာတွေဆိုတာအစုအမြင်ပေါ့နော်အဲ့လိုကကိုပူးပြီးလို့ရှိနေတာကိုပစ္စည်းတွေရောင်းလိုက်တဲ့အတွက်ကိုပဲဆက်ဘလောက်ရတယ်ဘလောက်မြတ်တယ်ဒါဘယ်ဟာတော့ဖြစ်ဘယ်လိုရှုံးသွားတယ်လို့ဆိုရင်ရှုံးမြင်ရောအမြတ်မြင်ရောသူမြင်ပြီးဆိုတာတော့ပေါ့နော်အစုအမြင်ရဲ့ဒါအမှုအမြင်ရဲ့ဟုတ်ကဲ့နော်အစိတ်အမြင်ရဲ့ဆိုတော့ခုနတရားရဲ့လို့နားလိုက်ပြီးဆိုတော့အစိတ်အမြင်ပဲဟုတ်တော့ဒါတော့ကိုမရှိတဲ့နေရာကြီးဒီရောက်ပို့လိုက်တာလေစိတ်ကလည်းမြင်ပြီးဆိုရင်ပြက်ပြီမို့လားပြက်ပြီဆိုရင်ဘာမှမရှိတော့ဘူးဆိုတဲ့အကြောင်းဟောအဲ့ဒါဆိုတော့အဲ့ဒီကတော့ဘာမှမရှိတာကြီးဆိုတာဒါနေပါပဲဆိုတော့သူ့ဘာအပြတ်ဆုံးလူလိုလို့သူ့ကိုသူဖြစ်သွားရတာတော့ဖြစ်သွားတဲ့အခါကျတော့ဟောသူကမြတ်ကြီးလက်ပြီးတော့ကျေရတာဟောလို့သူပြောတော့တော့အဲ့တော့အစိတ်အမြင်မြင်တာကြီးဟာပြုလို့ဘုရားဘာသာတိုက်ပြီးဒီရဲ့မြင်မယ်။ဘာပြခုံးကြီးတွေဆိုရင်လည်းလူတွေ့ချင်မှတွေ့မယ်။အဲသူ့ဘာသာသူတခါတည်းမြင်မယ်။သူ့ကိုဘာပြခုံးကြီးကိုသိသိတဲ့အခါမှာရေခဲရေတွေနဲ့လောင်းလာတယ်။အဲနှစ်ရက်လောက်လားတစ်ရက်လောက်လားမသိဘူးရေခဲရေတွေလောင်းလာတယ်။သူကအဲ့ဒါကိုလည်းခံနိုင်နေပေါ့ဗျာ။ဘာလို့လဲဆိုတော့သူအပြည့်အမြင်မြင်ပြီးသွားပြီဖြစ်တဲ့အတွက်သူ့အနေနဲ့မတုံ့ဘူး။ဒါလေးလည်းပဲတော်သားတော်ပါလေးတို့ဆက်လိုက်ရတယ်ပြောတည်တယ်တည်တော့ဒီဘုန်းကြီးဆိုတာလွယ်တာမဟုတ်ဘူးပေါ့အဲ့လောက်ထိခံနိုင်သွားပြီဆိုကအဲ့ဒီကကျွန်တော်မင်းဖြစ်သွားဒီဘုန်းကြီးဖြစ်သွားမှသူကလည်းပဲတခါလဲအဲသူကိုယ်တိုင်ကြောင်းတယ်သူကိုယ်တိုင်စေးကြိုက်တယ်ပေါ့ဗျာအဲသူတေးကြိုက်ကိုလာပြီးတော့ပြုတ်ကြတဲ့သူတွေကဘိုက်ခံနေလေရပါတော့အဲအဲ့လိုတွေသူကဒီလိုသူကြီးဝနေတာလို့ပြောကြတယ်ဆိုသူကသတိရရှိတယ်ဓာတ်တူရရှိတယ်ဟုတ်တော့အဲတွေ့ရတယ်တော့ပါတယ်ပါအဲ့တော့သူလိုတာတော့ပြင်တကယ်ကိုဘာယာနာရဲ့ဒါအမြင်ပေါ့နော်အဲ့လိုဆိုတော့အစိတ်အမြင်ပဲသူလိုတယ်ဘာယာနာလည်းအစိတ်အမြင်ပဲသီရဝါဒတွေလည်းအစိတ်အမြင်ပဲ
ဟုတ်နော်ပြုတ်တယ်ဆိုလို့ရှိရင်တကယ်ကိုပဲမဟာနာတွေပဲအဲ့လိုပဲအစိတ်အမြင်တွေပဲသူတို့ကလည်းနော်ဘာဘကူပဲတခါလဲသူတို့ချက်ပြင်းနေတဲ့လူကြီးတခုသားတွေကိုသွားကြတဲ့ခါမှာပြုတ်ခုကြီးတစ်ပါးရှိတယ်ဘာမှမရှိဘူးအယူကြီးကိုထားတယ်လို့ပြောလို့ထားတာအဲစားစရာလည်းပဲအဲလေးငါဟိုနေရစာလောက်သူကအဲ့လိုပဲဒါစားနေတယ်ပေါ့ဗျာတော့သူလိုတာတော့ပြင်အစိတ်မြင်မြင်ထားဆိုတော့မျက်မြင်မြင်ပြီးလို့ဆိုတဲ့အခါကျတော့သူလည်းဘာမှမမှုတော့ဘူးတော့အဲ့တော့ဒီကနေ့ပြောမယ်လို့သိကူးတာလည်းဒါလေးပဲရောက်လာတာပါဗျာတော့ညာတို့လို့အမြင်မြင်ရတဲ့အခါမှာဟုတ်ပြီနော်အစိတ်မြင်များတော့ရှင်ပြည့်မြင်နေဖြစ်တဲ့အတွက်ဘုရားလက်မခံရပါနဲ့ပေါ့နော်ထေရဝါဒကိုမကြိုက်ဘူးလို့ခင်ဗျားတို့ပြောဘူးလို့ထေရဝါဒဘုရားကိုရှိဖို့ဘူးလို့ခင်ဗျားတို့ပြောဘူးလို့ဟုတ်တော့ဟောရှိဖို့တဲ့ဆိုတာနှုတ်ခက်တာပါပဲဗျာတော့အော်သူကဒီလိုမျိုးလို့နှုတ်ခက်ရင်တော့လေအဲကိုလည်းနှုတ်ခက်လိုက်ပေါ့နော်ဘာလို့ဆိုတော့ကျုပ်တို့ယဟန်အဲဆက်နဝါလောက်ဒီမှာနေဘယ်လိုရောက်သွားတယ်ခါရောက်ပါဒီနေ့ရောက်တာညကျတော့ရောက်တယ်ဆိုပဲဒါကတူကူကားလုံးဘာမှရှိအောင်စိတ်တွေပေါ့ဗျာအဲတကူကူကားလုံးဘာမှရှိတဲ့ခါကျသူ့ရဲ့တော်တော်ကြီးဘုန်းကြီးကသူ့ဥပဒေလေးလည်းအဲ1900လောက်တော့ပါပါပေါ့ဗျာ1900ကလည်းသူ့စီသိန်းဝပြတော့ပါလို့ပြောပါဗျာတော့အဲသူလည်းစိတ်ပြက်ပြီးကလည်းသက္ကတော်ကိုပြောနိုင်မှဖြစ်ပြီးနေနေတာဗျာတော့နောက်ဆုံးကျတော့သူ့ရဲ့တခါတယောက်ကသူကဥကျော်ကြီးဆိုရရကွာအဲဥကျော်ကြီးကိုထုတ်ဆက်လိုက်တယ်ထုတ်ဆက်လိုက်တဲ့ကျတော့ဥကျော်ကြီးကနေပြီးတော့သူ့ရဲ့ပါတီရလူတယောက်ကိုလွှတ်လိုက်တာပေါ့ဗျာနော်အဲဒီဘုန်းကြီးကိုပြီးတော့သူပြေးလိုက်ဆက်ကြတော့ဘက်ဆက်400ပေးလိုက်အဲ့ဒီပါပေါ့နော်အဲသူလိုလာတော့ဘက်ဆက်400ပေးတာပေးတာကိုပြောချင်တာမဟုတ်ပါဘူးသူကတပြောကျုပ်တို့စကားပြောတဲ့ခါကျတော့ရှင်ပြားရဲ့တပည့်တော်ရဲ့နဲ့ပြောတာမဟုတ်ဘူးဆရာရဲ့ကျွန်တော်ရဲ့နဲ့ပြောတာပေါ့ဗျာနော်သူပြောကြတာဒီထဲမှာအတမျိုးကခံမမခံဘူးလားပဲခင်ဗျားရဲ့ကျွန်တော်ရဲ့နေကျုပ်တို့ကိုပြောတာလည်းပဲသူကမခံဘူးလေသူကတော့အဲ့လိုပဲပြောတာရထိုင်မှုရနော်အဲခိုင်းဆိုတော့အဲ့လိုပြောသူကလားလဲကလားလားမပြောတော့ပါဘူးရနော်အဲ့ဒီပါတီတော့ဒီအဲတစ်တွေကတော့အုံချဖြစ်တဲ့အတွက်သူပြောလိုက်တာပေါ့နော်အဲ့လိုဖြစ်တာပေါ့သူတို့ကတော့ကျုပ်တို့ကိုအဲရှင်ပြားရဲ့တပည့်တော်ရဲ့နဲ့ပဲပြောတာကိုကြားရတာဒီလိုဆရာရဲ့ကျွန်တော်ရဲ့နဲ့ပြောတယ်လေသူတို့ဟုတ်တယ်ဗျာနော်အဲလိုပဲဆရာတို့ကလည်းဒိဋ္ဌဝါဒတွေကိုတော့ကြားကျုပ်ကိုလို့ဆိုရင်သူတို့ကတုံ့လို့ပုံပါရနော်ဒီခင်ဗျားရဲ့ကျွန်တော်ရဲ့နဲ့ပြောလိုက်ရင်လည်းတုံ့လို့ပါဗျာနော်ပြောပါရှင်ပြားကပဲတပည့်တော်ကပဲလို့ပေါ့နော်အဲရှင်ကိုပါပေါ့နော်သူတို့ကတော့ဖြင့်သူတို့ပုဂ္ဂိုလ်ကြီးဘာမှကျွန်တော်ကနေပြီးတော့ပြစ်ပယ်ဖို့မလိုပါဘူးဗျာနော်သူတို့ပုဂ္ဂိုလ်ကိုပြစ်ပယ်ရမှာသူရဲ့အမှုကိုပြပြရတာနော်အဲသူရဲ့အမှုကမဟုတ်နေတာဖြစ်တဲ့အတွက်ကတော့မဟုတ်နေတာဆိုလို့ရှိရင်တော့လည်းကိုယ်ကလက်မခံနဲ့လေအဲလိုရှိရမှာပေါ့နော်အဲအမှုလက်မခံနဲ့ဆိုတော့ခုနပြောခဲ့တယ်အဲအစိတ်တွေကိုပဲကြည့်တယ်လေထားမျိုးတော့လက်မခံတယ်ဒါအပြက်လုပ်ငန်းကြီးတယ်လို့တခါတည်းကိုတမ်းမြင်ပါဒီအပြက်လုပ်ငန်းကြီးကဘာလို့မှတော့ပေါ့နော်အဲလူလောကဘယ်လိုမှမတိုးတက်နိုင်ဘူးလို့သူတို့မြင်ရပါတယ်နော်သမန်ရသားရည်ဆိုတော့အမှုမြင်မြင်တာပေါ့နော်အဲအစုမြင်မြင်တာပေါ့ဗျာနော်ဟောဗျာဘယ်ဟာလှုပ်ရင်တော့ရှုံးတာဘယ်ဟာလှုပ်ရင်တော့မြတ်မားနေပေါ့သူဉာဏ်ရှိတဲ့သူရဲ့အစုမြင်နဲ့မြင်တယ်ပေါ့နော်အဲတော့အစိတ်မြင်ဟာဘုရားဝါဒတရားလားဆိုမဟုတ်ဘူးအစုမြင်ကရောဘုရားဝါဒတရားလားဆိုမဟုတ်ဘူးအစုမြင်ဆိုတာပြောကြပဲဗျာဟုတ်လားခုနအဲကာမဒုက္ခလိကနိရောဓဖြစ်တာပေါ့ဗျာအစုမြင်ကလေအစိမြင်ကတော့အတ္တကိလေသာညောကဖြစ်တယ်ဗျာနော်အစိုးရောက်တဲ့အမြင်တစ်မျိုးပဲနော်အစိမြင်ဆိုတာကတော့ခုနဒီယုတ်ဉာဏ်တွေရဲ့ဒါကြည့်လိုက်တဲ့ခါကျအပြက်တွေမြင်တော့အော်ဒီအပြက်တွေကငါလည်းဖြစ်နေတာပဲလို့ဆိုတော့ငါလည်းအပြက်ပါပဲလားလို့လူမြင်သားတော့အတ္တကိလေသာဖြစ်ပြီပေါ့နော်ခုနတော့အစိမြင်မြင်တာကြရဲ့နော်အာငါဒါရရတာတော့မြတ်ပြီဟာပြောတာပဲဟာပေါ့နော်အဲလိုပေါ့ဗျာအဲ့လိုနဲ့ညာငါထားတော့ရှုပ်သွားပြန်ဆိုငါပေါ်ရှော်တာပါပဲဟာငါရှုပ်တာပဲဒါရဲ့တော့ဒီငါစာယူပြီးတော့ပေါ့နော်နောက်တော့ဒီလိုပြောဖြစ်အောင်လောပါပဲဒါကာမတုခလကညောကအမြင်ရနော်အဲ့တော့ကာမတုခလကညောကအမြင်အတ္တကိလေသာညောကဒီအမြင်နှစ်မြင်ကိုရရနေပြီးတော့ဒီလိုတရားကိုရကျင်နေစီနော်ဖြင့်အဲ့ဒီတရားမြင်တာနဲ့လမ်းလွဲပြီးတာလား
ये में ना मिल रहा है वो ना ले जाओ मैं मिल गया बुलो तो तुम्हारे तो यारे दिया हो वो यारे कहना बोले तो कहा जाओ ऐ तो और तू ले जाओ मैं में ना मिल रहा है ओ में मैं बोल जावा रहा हूँ ना ले जाओ मैं में ना मिल रहा है तू में ऐसे में लो आवरे ना बोल भी वो ना ऐ तू में ऐसे में तो ऐसे में जी रहा है ผู้มีชีวะอยู่เปียวตามตัวเนาะดิเปียวหน้ากูไล่กันตัวเนาะไอ้หิงเลียตาลก้องให้กันฮะเวลุลิกูเช็ดซะแล้วเมเนี่ยชื่อเราเนี่ยเนาะชื่อจ้ะเนาะเจ้าหนีเนี่ยจ้ะเนาะอ่าเฮียก้องหน้าโหดูที่กระซ่าหมดกูฮะตะเกเตซินเนาะดูอาหายผิดตาวะซ่ามาบ่เออดูโตเมี้ยๆอ่ะเฮียนี่กูเปล่าจ่ายเลยเว้ยก้องหน้าเว้ยที่กระเปล่าจ่ายละเนาะล่ะรู้ป่ะเนี่ยก้องหน้าเนาะ อดีตนี่น่ะเลี้ยงก้องเลยนะโหยเนาะเอจุรุเลยก้องน่ะเว้ยที่หาเว้ยเปียเนาะก้องน่ะเว้ยที่หาคือแก่กูเปียเนาะเออก้องน่ะตะเกจจ้ะรอมันทุยนี่ซ่าว่ะดิทุยนี่เต้ขึ้นมาเต้เนาะเออทีนี้นี่ซ่าว่ะดิทีนี้เนี่ยแหละเต้ขึ้นมาเต้ขาแล้วซ่าลูกก็แก่ลงก้องเนี่ยโหลงน่ะก้องไปเบลุเลยเว้ยดูตลอดอาหารขึ้นเนาะเดี๋ยวว่าสินเนาะซื้อนี่อยู่เว้ยอัดนี่อยู่เว้ยเนี่ยทีนี้นี่แหละใส่ไปขึ้นได้หาครับเนาะโหลี เออลูกเห็นเนาะงาเลยจอกกระดอกขึ้นมาซวยงาเลยทีนี้ที่แจ้งไปเมื่อแล้วตัวว่าพี่เนี่ยโยลูกค้าเหรอวะเนาะอติเนี่ยไปจ้าเหรอวะเนาะไอ้เหรอตุลุลาเหรอพี่อสุอมิงโหมันมีไปจ้าวะอสุอมิงโหละตัดในเนี่ยที่ชาวจ้าวะเนาะอสุอมิงชาวเหยตาพี่บาหลุมาโหมู่อมิงเนี่ยมั้ยงาซ้าเหยบาขึ้นมาโหลตัวซ้าเหยบาขึ้นมาโหลถ้าอู้เหยบาขึ้นมาโหล ยี่เข้าอยู่ในนี้มาขึ้นมาแล้วตั้งชื่อเลยพ่อหนอกาอู้มีขึ้นมาตัวบาพี่มาแล้วบาพี่มาแล้วบาเข้าเยอะมาแล้วบาจูบีมาแล้วอีไปไปจี้อะไรนะอู้กันหมดละเอ้ยเจ้าว่าอภิเษกเนี่ยยอดตาละบ่อภิเษกยอดตาละด้วยเงินเนี่ยเปลี่ยนจากยูเรียลูกชิ้นนี้เนี่ยดีไหมทำไมผมจี้เราเนี่ยเลยไม่จี้เราพ่อหนอทำไมในนี้เนี่ยเราดูได้จี้ไปเลยนะเลยทำไมในนี้เนี่ยเราไม่มาบ้าเนี่ย โอ้เดี๋ยวเสร็จนี่เลยไอ้ใจเมียมาบ้าเนี่ยลูกก็จี้เลยสุดที่ลูกฮะกูว่าเนี่ยจี้เลยค่ะมาไอ้ใจเมียเนี่ยจี้มาเสียทำไมเราลูกจี้ไอ้ใจเมียเนี่ยจี้มาอ๋อแต่เราเจ้าเนี่ยเราไอ้ใจเมียเนี่ยจี้กันเราโมโมนี่มาบ้าเนี่ยเนาะไอ้ใจเมียเนี่ยจี้อยู่เสร็จเราเจ้าเนี่ยเราไม่ใช่เว้ยเนาะไอ้ใจเมียเนี่ยจี้เลยค่ะเจ้ามึงโกงไม่มาแต่ว่าไอ้จี้เมียเนี่ยลูกมาบ้าเนาะไม่อะไรอะไรไอ้ใจเมียเนี่ยเรา
Saya mian ni faham cina, tak suka no ada ni lembah. Siapa lembah? Kau dah dekat rumah mana? Siapa lembah? Bawa. Kalau dekat saya mian ni mesti aye, suh mian ni cina lah. Ah, kami mah naik ha. Saya jadi bawa no. Kami mah berulah lah. Kalau dia berulah lah ni. Ludiak bumi na no. Kita ada suh mian ya. Eh, ini lara le tu juga bumi lah, tapi okay. No, ho no. Eh, lu sini tu, suh mian ni lembah mesti aye. ลูกเดียวกันลูกเดียวกูจีเอาไปวะเนาะแต่เรียนเนี่ยไม่ยากเลยไม่ได้ลูกเดียวอะไรเดี๋ยวลูกมึงก็บ้านเนี่ยเนาะแต่เนี่ยเป้าหน้าเลยลูกเดียวลูกเดียวไว้กว่าเนี่ยพี่อ๋อคุณเป้าหน้าเราไปดูตู้เต็มเนี่ยจีบีก้าวมาละตู้เนี่ยจีบีก้าวมาละตู้เนี่ยเนี่ยไปจีบีก้าวเข้าไปเนาะลูกเดียวลูกเป้าหน้าเนี่ยที่แกจะต้องเนี่ยเอาเยาว์ไปเนาะคุณรู้แล้วเหรอที่ไม่ทราบแล้วเหรอว่าจะรู้อะไรเหรอพี่แม่เต็มเนี่ยเยาว์ก้าวมาเ
ตัวเนี่ยเดี๋ยวอ่ะติดเป็นโหเนี่ยนะครับเจ้ากูเลยไม่ได้นะครับเจ้าซ่าเลยไม่ได้นะครับเจ้าเดี๋ยวอ่ะลูกยิงลูกเขาเนี่ยขังอ่ะเดี๋ยวกูไม่ได้ยินเลยว่าไม่ได้ยินเราตีอย่างบ่เนาะลูกยิงลูกกูว่าเนี่ยไม่ได้ตู้อะไรไม่เจ้าเอาไม่เอาอะไรไปเถอะเขาตัวไม่เจ้าอย่างเนาะกูไม่เจ้าเอาไม่เอาอะไรแล้วกูไม่เจ้าอย่างเนี่ยกูว่าตัวเนี่ยไม่เจ้าเอาอะไรไปเถอะตัวเนี่ยอะไรไม่เจ้าอย่างเนี่ยแต่ตัวเ
ยาวเนี่ยเดียวปุ๊บนี่ก็ขับเสียวแล้วก็โอ้ไม่เตียะหรือเปล่าบ่เนาะไอ้တော့ไอ้ไม่เตียะเนี่ยเดียวเนี่ยสรุปเตียะผิดไปบ่เนาะอ๋อตูเนี่ยกูเนี่ยอ่ะตูแลหลูกูแลหลูกูแลแต่ก็แต่แค่ตัวหลูเจ้าหลูหาเบลูว่าปฏิบัติขับไม่เสียวเนี่ยมาหาบ่เบลูว่าปฏิบัติขับไม่เสียวนี่สรุปบาเนี่ยเนี่ยมาแล้วทีเนาะอมีเนี่ยเนี่ยมาอมีเนี่ยนี่มั้ยทีเนาะไอ้อมีเนี่ยนี่ไม่อยาก
သူ့အမြင်နဲ့နေလို့မရဘူးသူ့အမြင်နဲ့ဒီရဲ့ဓမ္မသုခာလေးကနေအစိတ်အမြင်နဲ့နေလို့ရှိရင်အာတာကိလေသာနေဟုတ်ကဲ့နော်အဲ့တော့ငယ်တုံးရွယ်တုံးရွယ်တွေကတော့အသူ့အမြင်နဲ့ပဲမြင်ကြတာပေါ့နော်အာသူကတော့လှတယ်ဟာသူကတော့ဘယ်လိုဖြစ်နေဟာအာသားရောက်ပြီကဘယ်လိုနေနေဟာတယ်ပေါ့နော်မြို့မြို့ဒါသူ့အမြင်နဲ့မြင်တာအဲ့လိုဟိုတဲ့တရားသမားတယောက်ဖြစ်လာပြီဆိုတော့အစိတ်အမြင်နဲ့ဟာဖြစ်ပြက်ပဲသူလည်းဖြစ်ပြက်ပါပဲသူကလည်းဖြစ်ပြက်ပါပဲနဲ့ဟုတ်ကဲ့နော်ကိုယ်လည်းလူကြီးဆရာမရှိပါဘူးဘာကြတဲ့ဆရာမျိုးလိုပါလဲသူမယူလို့မရှိရလို့ယူရတဲ့ဆရာမျိုးမပေါ့လို့ရှိလို့သာပေါ့ရတဲ့ဆရာမျိုးလိုနဲ့မျိုးအဲ့ဒါတွေကဒါတွေကပြောလို့ရှိရင်တရားအမြင်နဲ့သင်တာတွေပေါ့နော်တရားအမြင်ဆိုတာပရမတ်တရားကိုပြောတာတော့တကယ်တရားမဟုတ်ဘူးနော်တကယ်တရားအမြင်နဲ့ညီကြတော့အမှုအမြင်နဲ့ညီရအမှုအမြင်ဆိုတာသူကဘာလုပ်တယ်လဲသူ့ကိုဘယ်လိုသုံးချမလဲကိုကဘာလုပ်တယ်လဲအဲငါလုပ်တဲ့ဟာသူ့ညာသိချင်းရသားမလားသူလုပ်တဲ့ဟာလည်းငါသိချင်းရသားမလားဆက်ရှိပဲသိချင်းရသားမှသိမှာသူ့ကိုပြင်ကွာလေဆက်ရှိတော့သိနေနေရတော့ပါတော့အဲ့လိုပဲကွာလဲသူ့ကိုတော့ပြင်ဘယ်လိုမှသူအဲပြောမြို့နေတယ်သူ့သိချင်းရအောင်တော့ဒီလိုမရဘူးပေါ့လူတွေပေါ့ဗျာနော်အမှုမြင်အဲ့ဒီအမှုမြင်တဲ့နေမှအဲ့ဒါဟာကံမြင်တဲ့နေရာပြောကြတယ်ကံမြင်နေကံမြင်နေသူတို့ကံမြင်ကိုပြောကြတယ်ကြတော့အာကုသကဘယ်လိုကဘကုသကဘယ်လိုနဲ့ပြောကြတာတွေပေါ့နော်တကယ်လုံးတွေပဲပြောကြတာဟုတ်ကြနော်တကယ်အမှုအမြင်တကယ်လူပေါ်မှာဖြစ်နေတဲ့ကံတွေရဲ့အမြင်နဲ့တော့ပြင်ခဲ့တာလို့သူပြောကြဆိုတော့နော်လူပေါ်မှာဖြစ်နေတဲ့အမှုတွေကိုအာဒါတော့ဖြင့်အဲကံအကုသကပဲရောက်တယ်ဒါတော့ဖြင့်ကာမကုသကပဲရောက်တယ်ဟုတ်နော်ဒါတော့ဖြင့်ယူပကုသကပဲရောက်တယ်နဲ့အာယူပကုသကပဲရောက်တယ်နဲ့သောအနပြောခဲ့တဲ့ဒိဋ္ဌဓမ္မနိဗ္ဗာန်ဆိုပြီးဒါလားအာဂါဒာကြီးကြည့်နေတယ်လို့ဝိညာဏကိုကြည့်နေတယ်လို့သုံးချီဘူးမပြတ်တော့ဘူးသူကမထေချနေတယ်။သူကအဲ့ဒါနိဗ္ဗာန်လို့ဖြစ်နေတော့နော်။အဲ့ဒါပြောလို့ဆိုရင်တော့ဒါအစိတ်အမြင်ကနေပြောဒီဘက်နဲ့အာယုဘဆိုတာအစိတ်တွေ။အဲသမုဒိလို့ဆိုတာကတော့ဓမ္မတွေလို့သမုဒိတွေလို့ဆိုတာရတာဒါပဲနော်။အဲအစုအမြင်ပေါ့။အဲ့တော့အစုအမြင်နဲ့အစိတ်အမြင်ကပုံသုံးပါပဲ။သိမြင်ကဒီယူပါနဲ့အာယူပါအစုမြင်ကတော့ဓမ္မလို့ပြောတာပါတော့အဲကာမလို့ဆိုတော့မဟုတ်ကျင်လည်းမဟုတ်ပဲချစ်ချင်လည်းချစ်တယ်ချစ်တာနဲ့မဟုတ်တာနဲ့ဖြစ်နေတာတော့ကဲကာမပေါ့နော်ဟိုကကျတော့ချစ်တာလည်းမဖြစ်ဘူးမဟုတ်တာလည်းမဖြစ်ဘူးလို့ဆိုတဲ့အခါကျတော့သူကတော့အစိတ်မြင်နေတာဖြစ်သွားအစိတ်မြင်တဲ့နေကိုလည်းမဟုတ်ဘူးယူပါအာယူပါဖြစ်သွားလိမ့်မယ်အစုမြင်တဲ့နေကိုလည်းမဟုတ်ဘူးသူတို့ကအမှုမြင်နေတယ်အမှုမြင်နေရပါကသူပါလောက်တာတော့သူပါလောက်တာဘလောက်ဟုတ်လို့လဲမဟုတ်ဘူးသူလည်းသူတော့ဒါမဟုတ်နေဘူးလို့ဆိုတဲ့အကြောင်းတော့နေပြည့်ပြီးတော့ပြောဆိုပေးရပါပေါ့ဗျာနော်အဲအဲ့ဒီလိုမျိုးလိုပြောဆိုပေးတာကိုနားမလည်ဘူးဆိုရင်တော့လည်းပဲသူကနေပြောတတ်အောင်ပြောနိုင်ရင်တော့ပြောပေးပြောတတ်အောင်မပြောနိုင်ရင်တော့လည်းကဲငြိမ့်နေလိုက်တော့ပေါ့နော်အဲအဲ့လိုဖြစ်ရမှာပေါ့အဲ့ဒါကိုကျုပ်တို့ကအဲ့ဒီအပိုင်းဆိုင်ရာတော့ပြင်အလုံးကိုလေ့ကျင့်တာနည်းလာတယ်အနေထားလို့ပြောကြတယ်အလုံးကိုလေ့ကျင့်တာနည်းလာတယ်ဆိုတာသူပြောပြောတာတော့တကားပဲရှိတယ်ဆိုတာဟုတ်ဘူးနော်ဒီလိုတကားမျိုးပြောသူတော့မရှိဘူးလို့ပြောတာပါတော့အခုအပြင်နဲ့လူတို့တို့တို့ပေါင်းတဲ့အခါမှာအမှုကြည့်တော့မှာလို့ဆိုတာရှိတယ်လို့ပဲဗျာနော်ရှိလို့မရှိတာတကယ်တော့အမှုပဲကြည့်တော့အဲသူကျော်ကကိုသားတပီကလေးငွေထားတယ်ကိုကတို့ဘောကမမရွေးနေပေါင်းခဲ့တာဖြစ်တယ်ဆိုတော့ကိုဘောကမကြည့်ဘူးဆိုတော့ဒီလိုလေအော်ငါသူ့ကိုမားလို့ပြင်ပြရခင်ဗျာအေးလို့ဆိုတော့သူ့ပြန်မှန်အောင်ငါတော့ငါကပြပြရတော့မှာပဲဆိုပြီးတကယ်လို့လောမှာပေါ့နော်သူနားမလဲနားလဲတဲ့အချိန်ကိုကြောက်အောင်ဒီကိုတောင်းပြီးတော့ပြပြရမှာပဲအဲပြပြရတော့တကယ်ပဲအမှုပြင်ကိုကိုကနေပြီးတော့မှန်ကန်လေးမြင်ပြသွားလို့သူလည်းမြင်သွားပြီဆိုရင်တော့သူလည်းကိုယ့်ကိုအမှုမြင်နေပဲတောင်းတော့မှာပဲပေါ့နော်အဲကိုကလည်းသူ့ကိုအမှုမြင်နေပဲတောင်းပြီးရဆိုရင်တော့ဟောဒီချက်နဲ့ခင်ဗျာဒီလိုရောက်တာတွေပြောကြတော့เนาะအဲ့ဒီဉာဏ်တဲ့အဖြစ်ဆိုတာလေးကနိဗ္ဗာန်ဆိုတာဒီထိတော့ပြောရရင်နည်းနည်းခင်တာပေါ့เนาะအဲ့ဒီဘိုက်ဆက်ကတော့တရားပေါ်ကနောက်ဆုံးနဘောသုံးဘယ်လောက်လူကြီးလို့ပြောရတယ်ခင်ဗျာเนาะအဲ့လိုလို့ပါပဲရလို့ရှိတယ်။ဒါကဘုရားဘုရားအဲ့လိုမရဘူးခင်ဗျာတို့လို့ဆိုသုံးပါလို့မရလို့ရှိရင်တိတ်ကောခုတကံမကောင်းဘူး။ဒီလိုပဲလို့ဟုတ်တယ်အဲ့ဒီဘိုက်ဆက်ကြီးကတော့တကယ်သူပဲကိုယ့်ကိုယ်ပြရတာဘူးဗျာကိုယ့်ကိုယ်ပြရတယ်ဆိုတာကိုယ်လည်းပဲကိုတခါတည်းမကြည်နှက်ဆရာလောက်ကြလို့ရှင်ကိုကလည်းဘောက်ပြီးတော့တောက်တောက်သူကလည်းပြုံးလိုက်တာဟုတ်လားလောက်ပြရှိလို့သူကဆိုလုတ်လိုက်ကြဟုတ်လားအဲ့လိုလုတ်ပြလိုက်တဲ့အခါကျတော့ကိုကမှားနေကိုကမှားနေသိဘူးကွာ
မှားနေတော့ကဲမှားတယ်ကဲငါပြောပြီပြန်ငါတော့ပြောလို့ပြောတာပဲခဏလေးပဲပေါ့သူကအခုထိတော့မရှိနေသေးသလားတကယ်တော့ပြောတဲ့ဝိဘက်ကြီးကကိုယ်ကြီးမတင်တယ်သူဝိဘက်ကြီးကြံခဲ့တယ်ဆိုတော့ဘာလို့ဆိုရင်တော့ပြောတာတတ်တည်ပါတယ်ဟုတ်ပါတော့ဥမာရက်တော့မယ်ဆိုရင်ရက်ကလည်းပဲတတ်တည်ပါရက်ကလူဝိုးစိတ်တွေကိုတခါတယ်လူစိတ်ကနေပြီးတော့ဆက်ခေါ်ပြီးတော့သူချင်းရာဒီကိုအိုးတော့ကိုလှုပ်လှုပ်ကြရဆက်ကြတော့ဟိုအရက်သက်ကြီးရှိတာပေါ့ကဲအဲ့ဒီအရက်အမှုပြေသွားပြီအမှုပြေသွားပြီဆိုတော့တရက်လဲကြာကြာပြီနှစ်ရက်လဲကြာကြာပြီဟုတ်ကဲ့နော်အဲအဲ့ဒီသတ္တိကရှိနေတယ်အဲ့ဒီသူ့မှာအရက်တောက်တတ်တဲ့သတ္တိပါဗျာအဲ့ဒီသတ္တိကရှိနေဆိုတော့အဲ့ကြဝူးတဲ့ဖြစ်သွားတယ်ဟိုအရုံးကတော့ဉာဏ်သတ္တိပေါ့နော်ဉာဏ်သတ္တိကနေပြီးတော့ဟိုဝူးတဲ့သတ္တိရောက်တော့ဝူးတဲ့သတ္တိကတော့ပြီးတော့အဲ့ဒါအခက်ဆုံးကအဲ့ဒါပဲဥဒ္ဓကူမသိတဲ့အတွက်ဥဒ္ဓရှိတယ်လို့ကိုသိသူ့ကိုလူသိုးလို့ပြောရင်ကသူကနားနေတော့တယ်ပေါ့နော်။ဟုတ်လို့ဆိုတော့သူသိုးတာကိုသူသိဘူး။အဲ့လိုဖြစ်တယ်သူ့မှာမရှိပါဘူးကသိုးတာမရှိပါဘူး။အဲ့လိုမျိုးလို့မှတ်တယ်ကနော်။အဲအဲကြောင့်မို့လို့ဟောဒီဝိဘက်ကတော့သူတို့ဘုရားတပါးတဲ့ထွန်နေခဲ့တာ။ဘယ်သူမှဒီဝိဘက်ကိုမပေါ်ခဲ့။ဒီဝိဘက်ဟာသတ္တိပဲ။သတ္တိဆိုတာကမတော်တရားပစ္စည်းမဟုတ်ဘူးဟုတ်တော့တတိယတရားပစ္စည်းလည်းကိုပစ္စည်းလို့ပြောကြတယ်အဲ့ကိုပစ္စည်းဆိုတော့ကဲမမြင်ရတော့ဘူးကွာကဲသူကျွားကဘောကသူများပစ္စည်းကိုခိုးမှကြတော့ခိုးတော့ခိုးတာခိုးပြီးနောက်ပိုင်းကျတော့လည်းသူကခိုးရတဲ့တတိယကိုရှိတယ်ခိုးရတဲ့တတိယဘယ်မှာရှိတာတုံးလို့ဆိုရင်ဒီလူမှာရှိနေတာတစ်သက်မှမမြင်ဘူးတစ်သက်မှမမြင်ဘူးဆိုတော့ဘာလို့အဲ့အဲ့တတိယကိုမမြင်ဘူးအဲ့ဒါနောက်တစ်ခုရလေးကိုမြင်လိုက်ပြီဆိုတော့အဲ့ဒီအာယုံကနေပြီးတော့အဲ့ဒီအိတ်ကြီးရဲ့သတ္တိကိုသိုးလိုက်ရင်တော့ခုကျင်တဲ့စိတ်ထလာခုကျင်တဲ့စိတ်ထလာပြီဆိုတဲ့အခါဟောကိုယ်ကမနေနိုင်တော့ဘူးဒါထပ်ပြီးကိုယ်ပြန်ပြီးတော့အားရတော့အဲ့ကြတော့တစ်ခါကပြန်လုတ်တယ်ကြမ်းကြောင်ဉာဏ်ရဲ့သတ္တိကဘူးပြဖြစ်တယ်ဘူးပဲလည်းဖြစ်နေရောမသိတော့ရှိမှန်းမသိတော့အဲ့ဒီရှိမှန်းမသိတဲ့ဘာကြီးရှိတော့ရှိတယ်ကြည့်နေတာကိုတော့အဲ့ဒီအာယုံမျိုးကနေပြီးသူ့ကိုမျက်တိတဲ့အဖြစ်ဝင်လာလားရှိပြီနားရဝင်လာတာဖြစ်ဝင်လာလို့ရှိရင်အဲ့ဒီအိတ်နေတဲ့သတ္တိကိုတွိုးလိုက်တယ်တွိုးလိုက်ပြီးဆိုရင်အဲ့သတ္တိကထလာထလာပြီးဆိုရင်တော့သူကဒါကိလေသာဖြစ်လာအဲငါတော့ဒါတော့လုံကိုလုံမှာဖြစ်မှာခုခုကိုကျင်နေတယ်သူကလည်းဖြစ်ကုန်ပြီလေဩအဲ့ဒီခါကျရင်တော့ဒါကထပြီးတော့တွိုးတော့တာပေါ့နော်အဲ့ကံပြဖြစ်သွားပြန်တယ်အဲ့တော့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့လို့ဆိုဒီလိုကလဲတာကိုသိဘူးဘောမလဲနေတာကိုသိဘူးအဲဒါကြောင့်မလို့သံတရားလဲနေသံတရားလဲနေတယ်ပြောရဲဆိုရင်ဦးလီကဘွားနေဒီဘွားရောက်လာလားဒီဘွားနေပြီးတော့နောက်ဘွားသွားမှာသံတရားကိုအဲ့လိုသိနေမှာလားအကုန်လုံးအဲ့လိုသိရတော့ဟုတ်နော်သူတို့ဘုရားဘာသာတွေကသံတရားလဲနေဆိုတာအဲ့လိုလဲတာမဟုတ်ဘူးလို့ဘယ်သူမှသိအဲ့လိုလဲတာပဲသိနေကဲဒါဆိုလို့ရှိရင်တော့သူတို့ဘုရားဘာသာဟုတ်သေးတော့ဘူးလားဟုတ်ပါဘူးဟုတ်တော့အဲ့တော့ဩတကယ်ဘုရားဖျားရတော့ဖြင့်သူတန်ပြလေတာကိုဘယ်လိုပြောလို့ဆိုတော့မိကဇာတိတသရံတထဝိသံအနိပိတံသူပြောတယ်အဆသုံးဉာဏ်လောက်တာနော်သူတရားတော့ရသွားပြီညဒိဋ္ဌိတော့တရားရတရားရပြီမတက်ကြတဲ့ခါကျတော့သူအဲ့ဒါရွတ်သူကတော့ကြ냐ပေါ်လာတာပေါ့ဗျာမိကဇာတိတသရံဒါရီကတဝင်အေကဇာတိအနေကဆိုတာအများကြီးဖြစ်တယ်ဇာတိဆိုဇာတိပေါ့ဗျာသန္တာရာအဲ့ဒီဇာတိလေးတန္တာဝိသံအနိဗ္ဗာန်နဲ့ငါတည်းရဲ့ဖြစ်တယ်ရှိမှကုန်ပြီဇာတိကြီးလေမန်းကုန်ပြီပေါ့ဗျာအေကဇာတိသန္တာရာတန္တာဝိသံအနိဗ္ဗာန်ခန္ဓာရံကဝိသံတော့အဲ့ဒါနဲ့မလို့အဲ့ဒီတန်ပြာကြီးကဘာဖြစ်လို့လဲတာတော့ရှာတာတဲ့ကဝိသံတော့ဒုက္ခဇာတိကုဏပေါ့ဖြတ်ပြီးတော့ဒုက္ခပဲရောက်တာပဲဒုက္ခဇာတိပဲလဲရတယ်ကဲအဲ့လိုမျိုးလိုဖြစ်တာအဲ့ဒါနဲ့ဂဟကာရကဒိဋ္ဌောတိနောက်အဲ့လိုဆိုင်ဆိုင်တယ်ကြောက်သူသိပါတယ်သူရဲ့ဒီတတရားဆောက်တဲ့ဟာကိုသိပါတယ်တတရားဆောက်တဲ့အပြည့်ကဂဟကာရကဒိဋ္ဌောတိကုဏကေဟာနာကာတိနောက်ကြတော့အဲ့တတရားဖြစ်တဲ့ဇာတိဟာမပေါ်တော့ကဲသူကအဲ့လိုမျိုးလိုဒီလူဘောမှာလေပုံလေးကိုအစတော့ဥဒ္ဒံစကားဖြစ်နေပြုသွားတဲ့မြတ်စွာဘုရားရဲ့စကားဗျာတော့အဲ့ဒါကဘုန်းကြီးတိုင်းလို့လို့ရပါတယ်ဗျာအနေကစားတင်တယ်ဆိုရင်ဘုန်းကြီးတွေဒါအစရွတ်ကြတာပဲမဟုတ်လားဗျာနော်အ
သူအနေသာတင်တဲ့ကာထာလို့ပဲပြီးတော့တာတော့တခြားပြန်ပြီးအောင်မဟုတ်ဘူးလို့သူတို့ပြောပါတယ်နော်အဲတကယ်ကြတော့ဓာတိမသိပါဘူးရဲ့သူတို့နော်ဓာတိဆိုတာကသူ့လူထဲမှာဖြစ်တော့ဖြစ်နေဖြစ်နေပဲလို့လေအဲ့ဖြစ်နေတာကိုသူတို့မသိဘူးရှိတယ်လို့ကိုမသိဘူးသူ့လူကိုယ်ထဲမှာရှိတယ်လို့ကိုမသိဘူးရာနော်အဲ့ရှိတယ်လို့ကိုမသိဘူးလို့ဆိုတာကိုတကယ်ပဲကြီးပန်းကြီးပါများရတော့ဘုရားတော်ကသူကြီးပန်းကြီးပါအတော်ကြီးကြီးတဲ့အခါကျမှနော်နောက်ဆုံးဝိကြတော့ဂဟကာရကအဲ့ဒီဓာတိကိုထောက်တဲ့ဟာကိုသူသိပါတယ်ဒါပြောလို့သူပြောတာဟုတ်ရဲ့ဓာကာရကဒိဋ္ဌောတိပုရကေယနာကာရီနောက်ကျရင်တော့ဓာတိကိုသူထောက်တော့ဘောဗျာနော်အဲ့လိုသူ့ရဲ့ဒီထောက်တဲ့ဟာကိုသိတဲ့ခါကျတော့အဲ့ထောက်တဲ့သူရဲ့လက်သမားရဲ့အနေကရိယာတွေကိုတွေးလိုက်တဲ့ခါကျတော့ထောက်လို့မရတော့ဘောဗျာအဲ့ဒါလိုပြောလို့အဲ့ဆိုဗျာတော့တကယ်လူရောမတန်တရားလေတဲ့အကြောင်းပြောရလို့တက်မှတန်တရားဆိုတာလူရောလေတာမဟုတ်ဘူးဒီလိုပုံရပြောရတယ်နော်အဲအဲ့လိုဆိုတော့အဲ့ဒီဘုန်းကြီးတွေကိုတို့တို့ကနေပြီးတကယ်လားလေးစားပြီးတော့မြန်လို့ပြီးတော့နေနေရတယ်ဆိုတော့ကောင်းပါလားဗျာနော်အေးလေးစားပြီးမြန်လို့ပြီးမနေလို့ရှင်ကူကတော့မနေနိုင်နဲ့နော်ဟုတ်နော်အဲခေါ်ရင်လည်းဘုရားလို့မသူကတော့မနေနိုင်နဲ့နော်ဘုရားတော့ဗျာဒါတိမသိရတယ်ကံလုံးကြည့်ပါတော့ဟောဒါတိကိုဆောက်တာကံဆောက်တာဒီမှာဗျာကံဆောက်တာဆိုတော့ကံကိုမတွေ့တော့ဒါတိကိုမသိရဘူးဒီမှာအကံနဲ့ဇာတိနဲ့ဆက်ဆက်တာကိုသူမသိဘူးဇာတိကိုမမြင်တဲ့အခါကျမသိရတော့ဘူးအဲဒါကြောင့်မလို့သံဃာရာကိုမသိပါဘူးလို့ဆိုတော့ကျုပ်တို့ကိုယ်ထဲမှာလဲနေတာအဲဒီလိုလဲနေတာဖြစ်တဲ့အတွက်ကျုပ်တို့တွေဒုက္ခရောက်ဟုတ်အဲလိုဒုက္ခရောက်နေတာကိုဘယ်လိုလုပ်ပြီးဇာတိကဒုက္ခစရာဒုက္ခရိယတိသစရာဓိတော့ဒုက္ခရိယတိသစရာဝိဘက်ဆိုပြောဇာတိစရာဝိဘက်ပဲလို့ဆိုတဲ့ဝိဘက်ဖြစ်နေဝိဘက်ကပြုံးအဲ့ဒီကတော့တည်ဦးပြန်တော့ဝိကမြုပ်နေအဲ့ဒီတော့မတည်တဲ့ခါကျတော့ဝိကမတည်တော့အဲ့တို့တော့ဝါကြပါဖြစ်မှာတော့ဝါကြပါဖြစ်မှာနဲ့ဟောဖြစ်ကြတယ်ဟုတ်လားဗျာအေးအဲ့ဒါကူကမိစ္ဆာဒိဋ္ဌိဖြစ်သွားရောတော့ဘုရားရှိတယ်လို့ယူပြီးရဲ့မိစ္ဆာဒိဋ္ဌိကိုပြီးတော့တော့ဘုရားယူလို့ဘုမိစ္ဆာဒိဋ္ဌိဖြစ်တယ်လို့ပြောတာဘုရားအမြင်သားကြီးမြင်လို့ဘုမိစ္ဆာဒိဋ္ဌိတော့ဘုရားမှာတရားလုတဲ့ကံရဲ့အကျိုးဝိကကြီးကသွားဖြစ်တယ်ခွေးလုလုပ်ငန်းလုပ်လို့ရှင်ခွေးသွားဖြစ်တယ်လို့ပြောတော့အဲ့ခွေးသားဖြစ်တယ်ဆိုတဲ့ဟာကြီးကသူမြင်တယ်နော်သူ့ရဲ့အတွေ့အမှန်မြင်တယ်သူ့အတွေ့အထဲမှာမြင်တာအမှန်မြင်တာလားဆိုတော့အမှန်မြင်တာမဟုတ်ဘူးအမှားကြီးကိုမြင်တာအဲကြောင့်မလို့အမှားကိုတော့ဗိဿာမြင်တာကျတော့ဒိဋ္ဌိအမှားမြင်တာဖြစ်တာနော်တကယ်လည်းပဲသွားဖြစ်တာလည်းမဟုတ်ခဲနဲ့အဲဖြစ်တယ်လို့သူဒီလိုမြင်တာပေါ့နော်အဲဒီကနေအကောင့်နေလှုပ်လို့မလို့သူသိသားရဲ့နတ်ဖြစ်တယ်လို့ဝိဘကနတ်ဖြစ်တယ်လို့နော်အဲဆိုနတ်ကသူမြင်တယ်အဲ့ဒီပဲနော်။နတ်ပြည်တယ်လို့သာသူမြင်တယ်။အဲတကယ်ဆိုတော့အဲ့ဒါကြီးကမှန်လို့လားလို့ပဲ။တကယ်မှန်တာလည်းမဟုတ်တော့မိစ္ဆာ။ဟောအဲ့ဒါကိုမိစ္ဆာဒိဋ္ဌိလို့ပြောတာနော်။အဲနောက်ဘဝမြင်နေဆိုတာမိစ္ဆာဒိဋ္ဌိအမြင်တွေကိုမြင်တာလို့ပြောတယ်ဆိုရင်။ပြီးတော့နောက်ဘဝကိုမိစ္ဆာဒိဋ္ဌိဆိုတာဘယ်ဟုတ်လို့လဲကွာ။ဘယ်လိုလဲဘာတိလို့လဲဘာညာလဲဆိုတာပြီးတော့လည်းသင်္ခန်းလမ်းပြီးမြင်တာခေါ်တာတွေခံရတာပေါ့နော်။တကယ်တော့မိစ္ဆာဒိဋ္ဌိကအဲ့ဒါပဲဗျာနော်။အဲ့လိုအဲ့လိုမျိုးလို့အဲနောက်ဘဝတွေမြင်တာတွေဟာမိစ္ဆာဒိဋ္ဌိကြည့်ကြလားလို့ပြောပါတော့နော်။အဲ့လိုမိစ္ဆာဒိဋ္ဌိကြတော့ဒီမှာမြင်တာမကြည့်ရဘူး။ဒီမှာလည်းဘယ်လိုလုပ်ကြည့်ပါမလဲလို့ပြောပါတော့နော်။အဲ့လိုဆိုတော့ तू ကအဲ့ဒီနေမှာတော့ကိုယ်ဘယ်လုပ်ကြည့်။ညာနဲ့ဓာတ်ထုတ်ပြီးပိုက်ချပြီးကြည့်ပါသိပြီပါဗျာနော်။ပိုက်ချပြီးလို့ဆိုငါဒီကံလုပ်တယ်ကံလုပ်ပြီးနောက်ကံလုပ်တဲ့တတ္တိငါဒီမှာရှိပြီးနေတာငါမသိဘူး။အစီအပြေပဲလို့လည်းပဲနောက်ထပ်ကံလုတ်ဆရာတကူအာယုန်နဲ့တွေ့လို့ရှိရင်အဲ့ဒီတတ္တိကလိုးလာလိုးလာတဲ့ကြထလာထပြီးတော့ဟာကလုတ်ရှင်တယ်ပါတာလုတ်ရှင်တယ်အဲ့ဒီလိုးရတာကိုငါတော့လုတ်ကိုလူလာတယ်နဲ့ကဖြစ်တဲ့ခါကျတော့ဟောလုတ်ဖြစ်ပြန်ရောအဲ့လိုပဲလုတ်တာရဲ့အဲလုတ်ရှင်တာရဲ့ဒီနှစ်ခုကဘယ်ကဖြစ်တာလို့ဆိုတော့ဟောဒီတတ္တိကြောင့်ဖြစ်တာလေ။ဒါပိုက်ချကြည့်တာလို့ပြောကြဆိုတော့အတိုင်းချပြီးကြည့်လိုက်တဲ့အခါကျထောက်ထပြီးကြည့်လိုက်တဲ့အခါကျတော့ဒီဟုတ်ဘူးရပဲလို့ပြောတယ်။အဲ့တော့ဗျာစသိရပါဗျာ။အဲ့တော့ဗျာစသိရဖြစ်တဲ့အတွက်ကျုပ်တို့သူ့တပည့်တွေကလည်းအဲ့လိုကြည့်ကိုရတယ်ပြောတာ။ဒီအမြင်ကခက်တယ်။ဒီအမြင်ကကျုပ်တို့ကဝိဝတ်အမြင်ကခက်တယ်။ဝိဝတ်အမြင်ကခက်နေတဲ့အခါကျခံနေဝဲကျုပ်တို့ကမြင်ရအောင်နော်။ခံရတော့ပေါ်လင်းတာဟုတ်။အဲ့တော့ဒီလိုသိမသိထားပြီးတော့ပြောပြီးရိုက်လိုက်တယ်လို့ဆိုရင်ရိုက်တာကြီးမြင်ရတာ။အဲ့ဒီပြဿနာတခါဆဲပလိုက်တယ်လို့ဆိုတယ်ဆဲလိုက်ရလကြားနေရတာပေါ့လားအဲ့ဒါကြီးကတော့ပြိနေရတာဖြစ်တဲ့အတွက်ဒီအမှုတော့ဖြစ်အာတတိမကောင်းတဲ့အမှုကြီးဒီအမှုကြီးတော့တတိဖြစ်
ตัตติสราတော့ทิชาเนี่ยทิชาနေတယ်လို့ဆိုတာလည်းပဲတကယ်ကြတော့သူ့ကိုယ်တည်းကရက်ကမရှိဘူးတရားမရှိပဲနဲ့သူ့အတိတဲမှာကိုทิชาနေတာပေါ့เนาะအဲ့လိုမျိုးလို့ဒီတာကိုပဲအဲ့သတ္တိကိုရှိတယ်လို့ဆိုတာကိုရှိတာကိုပါဠိလိုလေးပြောလိုက်တော့ဝန်တုရေတိကိုတာပေါ့เนาะဝတ္တဆိုတာဝါလို့အဓိပ္ပာယ်လည်းရတယ်သတ္တဝါလို့ပြောတာသတ္တဝါဆိုတာတัตติရှိတာလို့ပြောတာတော့ ตัตตะวาโรตัตตะตัตติยะนี่ละเนี่ยครับตัตติสราการลงตัวโคเรซินโคเรตัตติไอ้โคเรตัตติอ่ะโคปีนอกตะละจาจินจาตุบาก็โคเรตัตตะวาผิดเลยไอ้โคเรตัตติရှိနေတယ်လို့ပြောတာပါဆက်နေရတော့အဲ့လိုပဲဘိသားတဲ့လူတယောက်ဟာသူဘိမသားတာတတိကြပြီသားဟုတ်တော့အဲသူ့အနေနဲ့ဘိသားတဲ့တတိကြတော့သူဒီမှာရှိနေတယ်ဆိုတော့သူလည်းပဲဘိသားတဲ့တတ္တဝါလို့ပြောပါဘူးလား ตัตติยะเป็ดไปตัวตัวดูเปี่ยวตัวได้เลยสิบ่มีอ่ะเป็ดเปี่ยวได้ด้วยตัววุฑุเปติวาซะแล้วเลยสิเลยโหลไอ้เหี้ยเอาดาบ่ตัวไอ้ตัตติตัวสิมีเลยบ่เนาะเอ้ไอ้หลูမျိုးตัตตวะล่ะตัตตวะแล้วจุดว่าแล้วไม่ติไล่จ๋าก็ผิดชินอ่ะเหรอเนี่ยโหเนาะตัตตวะสรว่าคุยรู้นัวรู้ตริษันกอบลองนี้ฤดูไอ้เหี้ยว่าจุดว่าตัตตวะรู้ขึ้นน่ะตะเกเรอคุยเลยจีบ่รู้นัวแล้วจีบ่รู้จุดว่าหลูเย็นหลูเย็นเดียวได้ล่ะอีจ
ตัดวาลุรู้ขึ้นมาเปียเนาะรู้ว่าดิษฐ์ทําผิดนี่แหละพี่อ่ะโอ้ก็เนาะเออไอ้เราตัดวาลุไม่ติดอยู่อ่ะเนาะเออตัดวาสรเอาตัดติชื่อเอาเดี๋ยวล่ะเอาล่ะตัดติชื่อเลยสรตัดติอ่ะไปอ่ะเราก็เลิกตัวอ่ะผิดเลิกดาจังอูยะเนาะเลิกพี่เนี่ยต่อไปจ้ะเนาะไอ้ชื่อเนี่ยตัดติอ่ะไอ้ตัวไปเลยเนาะตัดติชื่อมันไม่ติดตัดติชื่อมันไม่ติดแล้วกูก็ตัดวาผิดมาแล้วไม่ติดอยู่เนาะไอ้ตัวเปียๆอ่ะเยอะตะมาโหลไป
ဒီနားလည်းမင်းများလို့ရှိရင်နေနိုင်ဦးဖြစ်နေရတာလည်းရှိတာပဲကနော်။အဲအဲ့လိုမျိုးလို့ဖြစ်ကြတာ။ဟာ။ဒါပေါ်လွင်တဲ့ရဲသမားတဲ့ပြိသားပြောလိုက်တာပါ။လူတိုင်းလူတိုင်းကိုယ်လှုပ်တာတွေကဒီတိုင်းကြီးတယ်ပဲလို့ကိုယ်ပြောကြပါလို့ရတော့။ကိုယ်လှုပ်တာရှိတဲ့ဟာမျိုးကိုလှုပ်ကိုလှုပ်ချင်တာ။ဟုတ်တော့အဲ့ဒါတတ္တဝါဖြစ်နေတာပဲကနော်။အဲနိဗ္ဗာန်ရောက်တဲ့နိဗ္ဗာန်ရောက်တဲ့ဆိုအဲ့တတ္တဝါတွေညိတ်သွားတာ။အဲ့တတ္တဝါတွေကတတိယညိတ်သွားတာ။အဲ့တတိယဝိပဿနာလို့သူကပြောတယ်ပေါ့။အမှန်ပါ။အဲ့ဒီဝိပဿနာဉာဏ်ကအဲ့ဒီဝိပဿနာဉာဏ်တော်မှနိဗ္ဗာန်ပြောတာ။အဲ့ဒီဝိပဿနာကိုသိမှမသိတာဆိုတော့အဲ့ဒီဝိပဿနာဉာဏ်ကလည်းသိပါမလားကြာ။သိပါဘူးလား။မသိတော့နိဗ္ဗာန်လည်းမသိကြတာကြာ။နော်။အဲ့တော့ခုနကတတဝါရဲ့တတိရဲ့ဟိုသူတို့ကနေပြီးတော့သိသွားပြီလို့ဆိုတော့ဩဒီလောက်တော့ကတတိဟာလောက်ပြီးတော့လည်းဒီတတိကရှိနေတာ။ဟုတ်ပါလား။အဲဥမျိုးကျော်တို့ပြေးလိုက်ခင်ကတော့မိတ်တိဘိုင်ကန်လေးနည်းနည်းရှိုံရတယ်ကတော့ဥမျိုးကျော်ရဲ့အကူလည်းအဲ့တိုင်းပဲဒီကရွှေဘူကတခါကြီးဖြစ်ခါဟုတ်လားချာချာဆိုတော့အဲသူတို့ခေကလည်းပဲနေအေးလို့ရင်ကနေပါနောက်ပါလို့ခါဆိုတော့သူကဘယ်လိုလဲဘိနာမြတ်တာကဘိနာဌာနဟောရဲ့ရုပ်ကိုပြန်တော့ဘယ်တော့ရွာရဲ့ရုပ်ကိုဆိုတာကတော့အဲရုပ်ကိုသာတူပြီးရလည်းပဲရာရှိပဲတော့တော့ဟုတ်တော့လားနော်အဲ့လိုဆိုတော့အဲဘယ်လိုလဲဒါနဲ့တော့လာမရှင်နဲ့ဆိုတော့ဘာမှတည်ရလို့ဆိုပဲနဲ့သူချပြစ်တာပေါ့နော်တတိရှိတာလို့ပြောကြတယ်နော်အဲ့ဒီတတိကဟောတတဝါပဲဗျအဲ့ဒီတတိကတတဝါပဲနော်အဲ့ဒီတတိကိုရှိတယ်လို့လည်းမထင်ပါဘူးဗျကိုယ်ဒီမှာလေနော်လောက်ရဲတော့လောက်ရဲနေတာအဲ့လောက်ရဲတာကိုတော့တတိဆိုတော့ဒါမျိုးလို့ရှိတယ်အဲ့ရှိနေတာကိုမသိတဲ့ခါကျဒါကိုငြင်းအောင်ဘယ်လိုလုပ်ငြင်းရမလဲဒါကိုဘယ်လိုလုပ်ငြင်းရမလဲအဲ့ဒါကိုကိုမရှိတော့ဘူးလို့ဆိုတော့ဒါတော့တင်းသွားပြီဘယ်လိုပဲကိုမရှိတော့ဥစ္စာအဲ့ဒါနိဗ္ဗာန်ပဲဗျာအဲအဲ့ဒီနိဗ္ဗာန်ကိုမသိရဘူးဗျာတော့အပြောကလည်းတော်တော်ခက်တာလို့ပြောကြလို့တော့ခုနကတော့ဒုက္ခမှပြောင်းမပြောနိုင်ရင်ဒုက္ခချုပ်တာကိုပြောနိုင်ဘူးလေခုနတတိရှိနေတာဒုက္ခပဲတော့ခုနတတိရှိအောင်လှုပ်လိုက်တဲ့ဟာကကြမဲ့ပေါ့လားအဲ့ဒါလှုပ်လိုက်လို့သူ့ဒီတတိကရှိနေတာသတ္တဝါဖြစ်နေတာဟုတ်တော့ဥပါဒုမဲ့အဲ့ကြောင်ပြန်နေပါလေတည်ထားတယ်ဆိုတော့ဗျာတိုင်းမျိုးကတည်ထားရင်တိုင်းမျိုးကတတ်နေပေါ့နော်တိုင်းမျိုးကတတ်နေရဆိုလို့ရှိရင်တိုင်းမျိုးကတတ်တဲ့လူကဘယ်သူနဲ့ရဖြစ်မလဲလာခဲ့ဘယ်နဲ့ကတည်းကအချပဲပေါ့တော့ဟုတ်လို့လားကြောက်ဘူးကွာသူကတတ်သိရှိတယ်ဆိုတော့သူကတိုင်းပြောပြန်တတ်နေတာဦးဗျာတော့ဩအဲ့ဒါနည်းနည်းတော်သေးတယ်ပြောကြလို့တတ်သိရှိတာလေ
အတိပြရတော့မဟုတ်ဘူးသူတိုင်ပြောပြန်ကိုကြည့်ရပါတော့နော်အဲအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့အာယုကသူဘယ်လိုလုပ်ဖြောက်လဲဗျာအဲမဖြောက်နိုင်ဘူးဖြစ်နေပါတော့နော်အဲ့တော့ဟောဒါကြီးကမဟုတ်တဲ့ဟာကြီးပဲလို့ညီးငွေသွားရင်တော့ဖြောက်ပါပေါ့နော်အဲအဲ့လိုနဲ့ဖြောက်တာတကယ်လို့ပြောက်သွားပြီတတိကိုမရှိတော့ဘူးသတ္တဝါအဖြစ်နဲ့မရှိတော့ဘူးလို့ဆိုချင်တော့သူတို့ဖြင့်30ကိုခဏညွတ်သွားတာလို့ပြောကြပါသေးတယ်အဲအဲ့ဒီသတ္တဝါရဲ့ဘုရားမျိုးမျိုးပေါ့ဗိမသတ္တဝါလည်းဖြစ်ဖြစ်ပဲဒေဝသတ္တဝါလည်းဖြစ်ဖြစ်ပဲအဲဒိဋ္ဌိသတ္တဝါသတ္တဝါလည်းဖြစ်ဖြစ်ပဲဝိဒသတ္တဝါလည်းဖြစ်ဖြစ်ပဲဒိရိယသတ္တဝါလည်းဖြစ်ဖြစ်ပဲဟုတ်လားနော်အဲ့ဒီသူ့ရဲ့တတ္တိရဲ့အဲဘိုးရီရဲ့အနေအမြင့်နေပေါ့နော်အဲ့ဒီအနေအမြင့်နေဖြစ်တဲ့အဲတတ္တိအကုန်လုံးကိုဒါရီကမဟုတ်တဲ့ဟာတွေဟာဆိုတော့အကုန်လုံးကိုဖျက်ပြလိုက်နိုင်နေစေနော်သူကဒုလဲ့တဲ့ဘုံကနေကျွတ်သွားတယ်အဲ့30တဘုံကကျွတ်တာကိုနိဗ္ဗာန်ရောက်တယ်သူပြောတာတော့အဲ့တော့နိဗ္ဗာန်ဆိုတာသိဖို့ရန်ကတော့တို့တို့ကိုခဲရင်လို့ပြောရလိမ့်မယ်ဗျာနော်အဲ့ဒါကြောင့်တို့တို့ကိုခဲရင်ဖြစ်တဲ့အတွက်လည်းဒါကြီးကတို့လုံးဝမဟုတ်ဘူးလုံးရှိပါဘူးညောဒီလိုလည်းနေရတယ်လည်းရှိရပါလားပိုးကြီးတွေဆိုပိုးရှိသေးရဗာရမှာမှမဟုတ်တာကြီးဆိုတော့နော်အဲ့လိုရှိတယ်ဗျာအဲ့တော့ခင်ဗျားတို့ဟိုပြောမှာတော့အမြင်3မျိုးနော်အမြင်3မျိုးကအစိတ်အမြင်ရဲ့အခုမြင်ရဲ့အခုမြင်ရဲ့ဒီအခုမြင်ဒီချာချာရှိတာပါဗျာတော့လူတည်ရှိပါတော့ဆိုတော့လူလေးကြီးရှိပါမှာเนาะဟုတ်တော့ကိုကိုကိုလည်းကြည့်ရမယ်ပေါ့เนาะကိုလည်းလူပဲလို့ဆိုတော့ဟောငါကဘယ်လိုအမှုတွေလုပ်လိုက်ပြီတော့ဟာငါ့ကိုဘယ်လိုအမှုလုပ်တာများခံရတဲ့တော့ဟာလူချင်းလူပါလဲပဲပေါ့ဗျာเนาะအဲ့တော့တကယ်ကိုလူချင်းလူကတော့သီးသီးချာချာကိုကြည့်ရမယ်ဗျာအမှုကိုပေါ့ဗျာဟုတ်တော့အမှုနဲ့ဆက်ဆံနေကြတာဗျာเนาะแกดูเฉพาะดูเจอเลยดูสนิมอนน่ะสนิมอนน่ะขึ้นล่ะอะหมู่เนี่ยเว้ยถูกต้องล่ะเออตัวไม้มาง่าหยอกจ้าฮะเออตัวละง่าอยู่ล่ะหยอกจ้าหมู่อยู่ล่ะฮะเออตัวง่าอยู่ล่ะแล้วไม้มาหมู่อยู่ล่ะอะหมู่เนี่ยเนาะเออไอ้หลุอะหมู่เนี่ยอ๋อดีอะหมู่เนี่ยฮะถูกเหรอล่ะถูกล่ะอัตชื่อด้วยป่ะเนาะอะหมู่เนี่ยโหเมียนเนี่ยพี่เนาะถ้าไม่ต่อได้อะหมู่คือจะช้าဒီကောင်မွန်မှန်ကန်တဲ့အမှုဆိုလို့ရှိရင်အဲဆက်လက်ပြီးခလာတာခေါ်ရတော့ပဲပေါ့နော်အဲ့လိုလူတွေကိုတကယ်ကိုအမှုနဲ့ယူရစဉ်းစားပါလို့ပြောအောင်ပေါ့နော်ကိုသားသမီးလေးကိုကိုချစ်တယ်ဆိုလည်းအမှုနဲ့ပဲချစ်ပါကိုသားသမီးကိုကိုတော့ဖြစ်မချစ်တော့ဘူးဆိုရင်လည်းအမှုနဲ့ပဲမချစ်ပါဟုတ်ပါနော်အမှုကတော်တော်ကိုမကောင်းနေဘူးညစ်ပါဖြေးနေတယ်ဆိုတော့ဒါကြီးတော့ပြန်ဒီမှုရှိရလူကြီးတော့ပြန်ငါလက်ဆောင်ပါမယ်ဆိုပြီးရှောင်းပါပေါ့နော်အဲ့တော့အခုပဲကြည့်ပြီးတော့ပဲလူတွေကိုဆက်ဆံကြပါလို့ဒီလိုပြောရမှာပေါ့နော်သူတို့တိုင်းပြည်ကြီးပြက်နေတာကတော့အသိအမြင်နဲ့လူတွေကိုဆက်ဆံလို့ပါဗျာအဲဒီတဲ့တိုးပြီးတော့ဆိုတော့အသူအမြင်နဲ့ဆက်ဆံလို့ပဲဗျာနော်အသူအမြင်နဲ့ဆက်ဆံတော့လည်းပဲတိုင်းပြည်ကြီးပြက်တာပဲဗျာနော်အာငါတို့ရဲ့တိတ္တအစုကဘယ်လိုဟာသူတို့ရဲ့ပြည်ခုအစုကတို့ဘောပါလှမ်းနေတယ်ဆိုတော့သူကလည်းခံလို့ဖြစ်ပါဘူးလားဟာတို့ကလက်နဲ့ရှိတဲ့လူတွေပဲနဲ့ဟောဖြစ်ကုန်ကြပြီအဲသူတို့သူတို့လည်းမမြင်လဲရဘူးကိုယ်လည်းဘိုင်းနဲ့ဆိုတဲ့ခါတဲ့မိုင်းဆွဲတဲ့ခါကျတော့ဟောကိုလူလေးလည်းဆယောက်ကဒေသွားတယ်ကြည့်ကဲဒီနားရွာမိရှုဟာဆိုရှုတော့တာပဲဟုတ်လားနော်ကဲအမှုတွေပဲနော်တန်းအမှုမားတစ်ခုကနေတော့အမှုမားတစ်ခုနောက်ထပ်ရောက်ဒီနေ့နောက်ထပ်အမှုမားတွေရောက်နေဆိုတော့အဲ့လိုအမှုမမြင်တဲ့အတွက်သူတို့ရောက်ကြတာနော်သူတို့ကဘာမြင်တာလို့ဆိုတော့အမှုပဲမြင်တာဟုတ်ဘူးဗျာအဲအဲ့လိုမျိုးလို့သူတို့ကလူချင်းလူကြည့်တဲ့အခါမှာလုံးဝအတူအမြင်နဲ့မကြည့်ပါနဲ့ဗျာတော့အစိတ်အမြင်နဲ့ကတော့ဝေလာဝေးမကြည့်ပါနဲ့ဗျာတရားသွားထိုင်တဲ့သူရဲ့မြင်ကြီးကမျိုးလို့မြင်ရပါတယ်လို့သူပြောတာပေါ့နော်အဲ့တော့အမှုအမြင်နဲ့မြင်အောင်ကြိုးစားကြပါလို့သူပြောရတယ်နော်အဲ့ဒီအမှုအမြင်နဲ့မြင်တာဟာတကယ်ကိုပဲလောကကိုမှန်ကန်တိုင်းတရားကျင့်တာပါဗျာအမှုအမြင်ဆိုတာဝါစာကမ္မတအာဇီဝတခါပြောတာလည်းအမှုပဲဗျာနော်တခါပြောတဲ့အမှုပေါ့နော်အပြုမှုလည်းပြုမှုမှုပေါ့နော်အမျက်နှာအနေထားလဲမျက်နှာအနေထားပြမှုပေါ့အမှုပါပဲဗျာနော်အဲ့ဒီအမှုတွေကိုကြည့်ပါလို့ပြောကြသူဝါစာကမ္မန္တအာဇီဝဆိုရင်သမာဖြစ်သွားပြီဆိုသမာဝါစာသမာကမ္မန္တသမာအာဇီဝလာဖြစ်သွားပြီဆိုရင်ဟိုတကယ်ကိုလမ်းပေါက်သွားပြီပြောကြသူနော်အဲ့လိုဖြစ်တဲ့အတွက်အဲ့ဒီဝါစာကမ္မန္တအာဇီဝနေဆိုဝါယာမတတိသမာတိတွေအရလဲဆိုလောက်ကြအောင်တော့မှာနော်ဘာလို့ဆိုတော့ဓာတိအမှုတွေကိုမှန်ကန်တဲ့အမှုတွေကိုတော့ငါကျင့်နေတယ်သမာဝါစာသံဃာနဲ့စကားတွေကိုသမာဖြစ်တဲ့စကားတွေကိုငါပြောနေတယ်သမာဖြစ်တဲ့အပြုငွေပြုနေသမာဖြစ်တဲ့အနေတိုင်းတွေကိုနေနေတယ်လို့ဆိုတဲ့အခါကျတော့ဒါအမှုတွေပဲပေါ့နော်နေနေပေမဲ့ဒါအပြင်အပြောတွေအပြုတွေအနေတွေကတော့မှန်ကန်အောင်တော့နေပါရဲ့
ဒါကြီးဘလို့လည်းပဲအဲငါစိတ်ထဲမှာရှိတဲ့အတိုင်းကတော့ပြောလိုက်ရှင်တယ်ငါစိတ်ထဲတည်းရှိတဲ့အတိုင်းကတော့လှုပ်လိုက်ရှင်တယ်နဲ့အဲငါစိတ်ရှိတဲ့အတိုင်းမျက်နှာလည်းငါထားပြလိုက်ရှင်တယ်လို့ဆိုတာလို့စိတ်ကတော့ထားတယ်နော်အဲ့ဒီအမှုကတော့မှန်းနေတယ်အမှုကမှန်းနေပြီဘလို့လည်းပဲစိတ်ကတော့ထားတယ်ထားတဲ့စိတ်ကထိမ့်ပါထားတဲ့စိတ်ထိမ့်ပြီဆိုတော့ဟောဝါယမလည်းမိခဝါယမမရှိတော့ဘူးညတော့သမဝါယမဖြစ်သွားမယ်ဟုတ်ပြီမထတော့ဘူးဆိုလဲခဏခဏတော့တတိယတရားရတော့ဖြစ်နေပေါ့ဗျာငါဒါလေးတော့ပြန်လို့လာပြန်ပြီပြန်ထချင်ပြန်ပြီ ਨੇ အဲအဲ့လိုမျိုးလာဆိုတော့မိစ္ဆာတတိဖြစ်နေတာဗျာနော်အမိစ္ဆာတတိဖြစ်နေတယ်ဆိုရင်သူ့ကြည့်ထားလို့ရှိရင်အဲမိစ္ဆာဝါယမပြန်ဖြစ်သွားမှာပဲမိစ္ဆာဝါယမပြည့်ထားလို့ရှိရင်လဲသာမဝါသဓမ္မတအာဇီဝရပြက်ကုန်တော့ပါပဲမိစ္ဆာဝါသဓမ္မတအာဇီဝရဖြစ်ပါပဲပေါ့လားအဲ့လိုဆိုရင်တော့တတိရထားဗျာနော်တတိလည်းပဲမိစ္ဆာဝါမိစ္ဆာတတိလို့ဖြစ်အောင်အဲ့လိုမိစ္ဆာတတိလည်းပဲဖြစ်တော်မူတာပါတတိဖြစ်နေပြီဆိုရင်သူ့ဘွားတော့အမှန်တိုင်းပြောတာတွေပြုတာတွေနေရာတွေဟာအဖားကိုပြောရင်ပြုရင်နေဘာဖြစ်မှာမို့လဲပြန်ပြီးတော့တခါဝူဖန်တာပေါ့နော်အဲဝိပိစ္ဆာလုံးတယ်လို့ခေါ်တာပေါ့ပြန်ပြီးဝေဂာမိလို့ဆိုရင်တော့အဲပြန်အဲ့လိုမျိုးလို့ဘာကြောက်ပြီးမှားတယ်အားနေဖဲနေရတော့အမားတွေဖဲနေရတာတုံးလို့ဆိုကြတော့သူ့ကိုကိုသိမတွေးချင်သူ့စိတ်ကအဲ့ဒီပေါ်အဲ့ဒီအာယုံကိုအတက်ချင်အတက်ချင်တော့ကစားမဝင်ဘူးလို့ခေါ်ရတာပေါ့နော်အဲကျူးစားပြီးတော့တင်မယ်တစ်ခါတင်နှစ်ခါတင်အချင်းချင်းတင်ပြီးဆိုရင်တော့ဆက်သွားပြီဆိုဇာဝင်သွားပြီအဲ့လိုမျိုးလို့ဇာဝင်သွားပြီဟိုမှလောက်ကလောက်တာဖြစ်သွားပြီပဲနောက်ဆိုရင်တော့ဟောဒါတွေကတော့ global ကိုတခါတယ်ပေါ်လာတာကြည်လာပါတော့နော်အဲ့ဒါသာမဒိဋ္ဌိလို့သာပါအဲ့ဒီသာမကြည်လာပါတော့နော်ကဲအဲ့လိုမျိုးလို့ကြည်လာအောင်ပဲလုပ်ပြီးလို့ဆိုရင်ဒါတရားပေါ်ရောက်ပါတယ်တရားပေါ်ရောက်သွားပြီဆိုရင်တော့ဒီလူကြီးကတော့ပြတ်တော့ဒီတရားပေါ်ကတကယ်ရောက်ပြီဒါသိရမယ်ပဲဗျာနော်ကဲအဲ့ဒီအဖြစ်ကိုရောက်နိုင်ဖို့ရန်အတွက်အမြင်မျိုးယူခြင်းလူကြည့်တဲ့အခါမှာအမြင်၃မျိုးတည်းဟာအာရုံနဲ့အမြင်နဲ့မျိုးဖြစ်တဲ့အကြိုက်မြင်ဟုတ်ကဲ့ဘောပြောမြင်ဟုတ်ကဲ့ပြက်မြင်အဲဒီဟာတွေနဲ့ကျုပ်တို့မမြင်ရပါနဲ့ပေါ့အမှုမြင်နဲ့ပဲကြည့်ရပါပေါ့အဲအမှုမြင်နဲ့ကြည့်လို့ရှင်ကတော့ဒီတရားပေါ်ကိုရောက်မှာပါပေါ့ဒီတရားပေါ်ရောက်ပြီလို့ဆိုရင်တော့လည်းပဲဒီတရားပေါ်ရောက်နေတယ်ဆိုတော့ပြင်တကယ်ပဲသူကငြိမ်းချမ်းနဲ့လွတ်လပ်တယ်ရောက်တဲ့တရားကဘယ်လိုမှမတိဝတ်သမရှိတဲ့လူတယောက်ဖြစ်ကြပါလိမ့်မယ်လို့သူပြောပါတယ်ဟုတ်ကဲ့ဒီနေ့တရားပွဲရတော့ဒါလေးပဲဒီအမြင်၃မျိုးတည်းကသူ့ကြီးကွားမဲ့အမြင်ဟာဒါပဲဖြစ်တယ်လို့ဆိုတာကိုပြောလိုက်တယ်လို့ဆိုတာလေဒါတရားတို့ကြားရပြီလေကွာဝါသာတဲ့အချိန်မှလည်းဝါသာနိုင်ရတဲ့ဆိုဒါလေး၃ချိန်လောက်ဒါတို့ခေါ်ပြီးတော့ပဲဒီလိုဆုကြအောင်ဗျာ